အားလုံးပဲမင်္ဂလာပါရှင်။ Oreo Boss မြန်မာ Channel ကနေကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့စာရေးဆရာနှွဲရွာမိုးရဲ့ဝါးရီဇလံအစအဆုံးကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။စာရေးဆရာနှွဲရွာမိုးကိုလည်းလေးစားစွာကာရဝပြုလိုက်ပါတယ်ရှင်။အင်္ဂါနေ့မှာတမင်တကာမေ့သွားတဲ့ကောင်မလေးကတောက်ကြံနေ့မှာနောက်တစ်ခါထချင်းနေ။အဲ့ဒီနေ့လဲရောက်မလာဘူး။မောင်ရေဗုဒ္ဓဟူးနေတဲ့ကျုပ်တော်ယူတော်မယ်တကယ်လာမိနေဖဲနေလဲလို့သွားမေးကောင်လေးတင်းနဲ့တွဲနေလို့ဆွဲပြီးနရင်အုပ်ပစ်လိုက်တယ်ကျုပ်လဲကရင်ဘော်ကနေဘုတ်ခနေကြအိမ်မက်ကလန်နိုးလာခဲ့မြမင်းအစော်ရင်နိုးနေပြီးပြန်အိတ်လို့လဲမရအိတ်တန်းစင်းငှက်တွေကလဲတစည်းစည်းဖိုက်ထဲမှလဲတကွီကွီမြည်နေ၍ထကမျက်မှတ်ကောက်တက်ပြီးရေအိမ်ဝင်ခဲ့သည်သူရေအင်ကဆင်းတော့ခိုင်းရင်ငန်းကကိုဆိုင်တို့လာပြီးရေအင်ရှိမှစစ်လိုက်တတို့နှင့်ငုတ်တုတ်ထိုင်နေလေသည်ကိုဆိုင်အစောကြီးပါလားအေးကွာညဟိုကောင်တွေအမိကအစောကြီးထတုန်နေလို့ကွကျွတ်ကျွတ်ဂွီညောအင်းကဲနောက်မှပြောငါဝင်မှဖြစ်တော့မယ်ကိုဆိုင်စကားဖြတ်ပြီးရေအင်ပေါ်တလှမ်းတဲ့နှင့်ခုန်တက်သွား၏သူသည်မျက်နှာတည်ရန်ရေကန်ဘက်ခြေဦးလှည့်လိုက်သည်အဲသွားတိုက်စေဟာတည့်ရလေးပဲကွာရပါတယ်နောက်ပြီးသွားတိုက်စေမပါတော့မျက်နှာတည်ခြင်းအဖြစ်ခက်မြန်မြန်ခက်လွယ်လွယ်ပင်ပြီးစေကအခဲနဲ့ပြန်ဝင်၍အနောက်ဘက်ထွက်သောတကားပေါက်ပါစိတ်ပိတ်ခဲ့တော်သည်ဝိုင်းရေဖြို့အော်အေးမင်းတို့နေပြီလားဆိုင်သွားမယ်လေကွာဟုတ်ကိုဆော့ခဏလေးပြဘာလဲမင်းမျက်မှန်ပြောင်းနေပြန်ပြီလားမဟုတ်ဘူးကိုပဲပြုတ်အိုလီမီးပိတ်ခဲ့မလို့သူလှမ်းပြောရင်ပဲပြုတ်ထားသောပောင်းပလက်ကိုဖြုတ်ခါချရလိုက်သည်ထို့နောက်အခန်းထဲမေမေရော်ရော်ဖြစ်နိုင်စရာရှိသည်များကြံမကြံလှဲ့ပဲ့ကြည့်သည်အဲ့ရကတော့ပြန်မှပဲတိမ့်တော်မီသူမြင်နိုင်ဆွဲရှိသလောက်စိတ်ချသွားမှအရှိကန်းတကားဖွင့်ကထွက်လေသည်ကိုစောမင်းဝေဝရဏောင်မှီရဲ့နေရာမှထွက်ခွာလိုက်ပြီးဘလောက်ပြင်ပြင်းမင်းပုံစံထားပါပဲကွာဝါကြီးอ่ะမြမင်းပြောရင်အခန်းတကားတော့ခတ်လိုက်သည်ထို့နောက်တော့ရဲခါကြထိုး၍ခေါင်းဝစပင်းကိုလက်နက်ဖက်နှင့်နောက်လန်ထိုးတက်ပြီးမျက်မှန်ကိုပါအနှဲငယ်ပင့်မာ၍စင်းချံလန်းအတိုင်းကိုစောပြီးမှလိုက်လျှောက်လာခဲ့၏ညဘိုးဆိုင်တို့အုပ်စုဒီဘက်ခန်းထဲတောင်းညက်နေလို့မင်းအိမ်မရပဲဒီမနက်အတော်နှိုးရမယ်မှတ်တာကျွန်တော်အိတ်လို့ရပါတယ်ဟေးကိုစောမင်းဝေမယုံတလို့လှဲ့ကြည့်သဖြင့်မြင်မင်းကသူတို့ဝိုင်းဖွဲ့တော့ပြီးဆူလောင်နေရတော့အမှန်ပဲအကိုရ။ဒါ ਉਹ ဆူရလို့ကျွန်တော်စိတ်ကလက်ခံလိုက်ရင်အိတ်လို့မရမှသိကြတယ်။ဆူရာကိုကျွန်တော်ကသူတို့ဘာသာဆူပွက်နေတာငါနဲ့မဆိုင်ဘူး။ထရန်တစ်ချက်တောင်ချားနေသေးရလို့ယုံကြည်လိုက်တော့အိတ်လို့ရသွားတယ်။ဟာငါအိတ်လို့မရဘူးဝါကြီးာ။သူတို့အတန်တွေပျောက်သွားတော့နှစ်နာရီကျော်ပြီ။အဲ့ဒီမတိုင်ခင်လေးငါခေါင်းတွေခိုက်လာလို့ဆေးတောက်ရင်ကော်ဖီတစ်ခွက်ဖြော်တောက်လိုက်တယ်။ငါမျက်စိကြောင်မီအိမ်မရတော့ဘူး။ဒါနဲ့ရေးလက်ဆစီစေးကားလေးလက်ဆတက်ရင်မွန်းလင်းပိုင်းမှာတမေးဝင်မေးလိုက်တယ်။ဘာပဲဖြစ်ဖြစ်ဘိုးဆိုင်တို့နည်းနည်းလွန်နေကွာ။ကိုဆိုင်တယောက်တကယ်လွန်မှန်းသည့်တော့လေသူထိုကိစ္စအတွက်စိတ်แท้မရှိသလိုပြုံးယုံတာပြုံးနေလိုက်သည်ကိုစောမင်းဝေအတွက်တော့အတိုင်းထက်ကိုလွန်ပါ रे အခန်းဆယ်ခန်းတိတိရှိသောသူတို့လူပြိုဆောင်မှာဖះကြောင်းဆောင်ရှိသောအခန်းနှင့်နင်းညဖះဝတ်တက်တန်ကြရသောအခန်းမှာကိုစောမင်းဝေနေသောအခန်းသာဖြစ်လေသည်ကိုစောမင်းဝေကဘာသာရေးကရှာမီအတောက်အစာအပျော်ပါကင်သောလူပြိုကြီးပကြီးဆရာတယောက်ဖြစ်သည်ပကြီးကားတကားဈေးကောင်းနှင့်ရောင်းရသည့်အခါတိုင်းဆယ်ရက်တရားစခန်းဝင်တော်သူထို့ပြင်တစ်နှစ်ကို၄-၅ကားလောက်အနည်းဆုံးရောင်းနေရကနေ့စဉ်တရားစခန်း၄-၅ချိန်ဝင်ဖြစ်နေ၍သူဒီလိုကောင်းသောအလုပ်ကိုလုပ်ခြင်းကြောင့်ကောင်းကျိုးခံစားရတာဟုယုံကြည်ကသူကဘာလေးနှစ်သူအဆင်ပြေနေတော်သူဖြစ်သည်ပြတနာကသူကဘာလေးရတ္တိယာနေရာဌာနကပတိယူပဒေတာဝါသောစမဖြစ်ခြင်းမေစာတင်ဆောင်ဤတဆောင်လိုအခန်းဖွဲ့ထားသောသူတို့လူပြိုဆောင်အခန်းဆယ်ခန်းအနက်ကိုစောမင်းဝေကအခန်းနံပါတ်6သူဤအခန်းကအခန်း၄သူနှင့်ကိုစောမင်းဝေကြားအခန်းများမှာကိုဆိုင်နေလေသည်ကိုဆိုင်လဲပကြီးဆရာဖြစ်ပြီးကိုစောတင်မာနှင့်အလုဌာဏတူကြသည်ပြပအမှုပညာကုမ္ပဏီတစ်ခုမှစပွန်ဆာပေးထားသောမြမအလှကုမ္ပဏီမှ
သူတို့ရေးဆွဲပြီးတော့ပကြီးကားများအားတစ်လတစ်ချိန်သွားရောက်အနှံချရသည်ထို့သောပကြီးကားများအားတစ်လတစ်ချိန်သွားရောက်အနှံချရသည်ထို့သောပကြီးကားအရင်ကုမ္ပဏီမှသူတို့တစ်လလိုအပ်သောအသုံးစရိတ်ကိုထုတ်ယူချလေသည်ထို့ကုမ္ပဏီမှတဆင့်စပွန်ဆာပေးထားသောပြပကုမ္ပဏီတို့ပကြီးကားများအားစုဆောင်ပို့ပေးပြီးပြပပကြီးအယောင်ပြကန်းမှာတင်ခွင့်ရခြင်းဖြစ်သည်တနည်းရောင်းချရသောပကြီးကားများအနက်မိမိပကြီးကားကဘဏ္ဍာကားရှိမည်နီဆိုပါစို့တနည်းစာ10ကားရောင်းရလျင်ထိုရောင်းရသောငွေထဲမှသူတို့တနည်းလုံးကုမ္ပဏီမှထုတ်ယူသုံးစွဲထားသောငွေကိုပြန်တင်ပြီးပိုရှန်လျင်ထပ်မံရကြသည်လိုသေးလျင်နောက်နှစ်ရောင်းမိကားမှနှုတ်ရန်သုံးစွဲလက်ခံနဲ့ဆက်ပေါင်းထားလိုက်သည်ဤနည်းဖြင့်မြမအလှကုမ္ပဏီအဖွဲ့ဝင်ပကြီးဆရာများအသက်ရှင်နေထိုင်ကြရခြင်းဖြစ်လေသည်ထိုသူများတဲ့ကိုစောမင်းဝေနှင့်ကိုဆိုင်အပါအဝင်ဖြစ်ကနှစ်ယောက်စလုံးလူပြိုကြီးများလည်းဖြစ်၍ဘဝတဟာရလူပြိုဆောင်တွင်လာရောက်ဆောင်စည်းဖြစ်ကြတော်သည်ပြောခြင်းသည်မှာလူဟာအသက်ရှူရာချင်းတူတော်လဲကံအကျိုးပေးမတူခြင်းပင်ကိုစောနှင့်ကိုဆိုင်လုပ်ငန်းတူပြီးအကျိုးရှိပုံချင်းမတူကိုစောကတစ်နှစ်ကိုပကြီးကား၅ကားလောက်ပုံမှန်ရောင်းနေရ၍အသက်ရှူချောင်းကအဆင်ပြေတော်လဲကိုဆိုင်ကတစ်နှစ်၂ကားလောက်သာရောင်းရသဖြင့်အဆင်မပြေပဲကုမ္ပဏီမှကြွေးကြံအတော်ဝင်များနေလိမ့်မည်ထို့ကြောင့်ညလုံးလုံးကတောက်ဖြစ်သည်ပထမတော့တယောက်ထဲကိုခန်းထဲတောက်ခါတယောက်ထဲကြည်ခွဲသည်နောက်ပိုင်းသူနှစ်ဘဝတူမန်ပါများဖြစ်သောတိန့်ရွှေကြည်တို့ယူနော်တို့နှစ်ဆုံးမိကဆိုင်မှာတောက်ကြသည်ဆိုင်မှာတောက်ရင်းနှင့်ဝိဇာတို့သဲဇာတို့နှင့်ပေါင်းစည်းမိသွားပြီးတောက်လုံးတောက်ဝိုင်းကြီးများဖွဲ့ပြီးပောက်ကွဲတန်စင်များပုံမှန်လိုလိုဖန်သည်ဖြစ်တော်သည်ထိုပောက်ကွဲမှုဟာတောက်နေကြဆိုင်မှာပောက်ကွဲတာသိပ္ပတနာမရှိတဟာယလူပြိုဆောင်ဤကိုဆိုင်နေထိုင်ရာအခန်းထဲထိုအုပ်စုကြီးနှင့်လာရဖောက်ခွဲသောအခါကက်လျက်ချေရင်ကမ်းမှဖရာတရားသမားကိုစောပါပောက်ကွဲလာတော်သည်လက်ဖက်ရည်မှာပြီးကမှကိုစောမျက်စိမျက်နှာပြက်စွာဖြင့်မင်းမြက်ကိုတီတိုလှမ်းမိသည်ဝါဤမင်းပစံပါသေးလားပါရဲ့ကိုစောအာတော်ပါသေးရဲ့ငါအိတ်ချေမှုလူနဲ့ပတ်စံမိလာလို့ကမင်းဆိုင်ထားလိုက်ငါအဆောင်ရောက်မှပြန်ပေးမယ်ဟာရပါတယ်ဒီမနေ့ကျွန်တော်တိုက်ပါမယ်ဟဲဟဲငါကောင်ကြီးရှန်နေရထင်တယ်ဆိုပါတော့မနေ့ကမှအိမ်ကထပ်ဖို့လိုက်တာလေဖုန်းနဲ့လဲတေချာမှသေးတယ်ဟုတ်လားဗားရဲလေဟာနောက်ဆုံးပဲတဲ့ဟေးမှားသားသောလဖေးရလာချပေး၍မင်းမြတ်တငုံယူတော့ခါပကံပြန်ချရင်ပင့်သက်ပပချမိသည်ကိုစောကတော့မတောက်ဖဲပြန်ပေးရမလို့ဖြစ်နေသည်အဖေတို့မမှလဲရန်ကုန်မှာအလုရှာတာဒီတခါနောက်ဆုံးပဲလို့ကျွန်တော်ဘာသာဆုံးဖြတ်ပြီးသားပါကျောင်းတက်နေတုန်းကမှဟုတ်သည်အခုကျောင်းပြီးလို့အလုရှာမယ်ဆိုကမှကုန်ကျစရိတ်ကနှစ်ဆလောက်ပို့ပေးနေရတဲ့အဖေတို့ကိုလည်းအနာလှပါပြီကိုစောရဒါနဲ့မင်းဟိုတယ်လောက်ရှောက်ထားတဲ့ကုမ္ပဏီကအစမ်းခက်ဆယ်ယောက်ထဲမှာမင်းပါလာတယ်ဆိုဟုတ်တယ်လူတရာလျှောက်တာဆယ်ယောက်ပဲအရေးခံရတယ်အဲ့ဒီထဲမှာကျွန်တော်ပါတယ်အစမ်းခက်ကာလတက်လာမှာကျွန်တော်ငါးရက်ပဲအလုပ်တက်ခွင့်ရပြီးပြုတ်သွားတယ်ဟမ်ဘာလို့လဲပထမတစ်ရက်ကတန့်စင်ငယ်နဲ့မျက်နှာဝင်သိရင်ခဏချွတ်ထားသောမျက်မှန်ကိုပြန်ရှာတာနေတဝက်ကုန်သွားလို့ရမှတ်20မှာနှုတ်မှတ်15မှတ်ထီသွားတယ်ဒုတိယရက်မှာကုမ္ပဏီရဲ့တထင်းမကိုစရင်မမှတ်လို့အယိုအသိမပြုတ်ခရီးဥကြုံမပြုတ်မိလို့တမှတ်မှမရလိုက်ဘူးတတိယရက်မှာကျတော့ကုမ္ပဏီရုံးပေါ်တက်တဲ့လေကားနဲ့အိတ်ခန်းတွေပေါ်တက်တဲ့လေကားမှားပြီးတက်မိလို့ဟာဒါတော့မင်းလို့တကွာကျွန်တော်မလွန်ပါဘူးကန်တရားကနည်းနည်းလွန်တာကျွန်တော်မျက်မှန်ကကားပေါ်ကအစင်းမာတင်လူတို့ခံရပြီးမှန်ကျွတ်ကုန်တာညနာပေါ်မှာခိုင်းမဲကြံပါတော့ရေမှန်ပါမလားဘူးလေအိမ်နေကကုမ္ပဏီရုံးလေကားကိုရှာမတွေ့တော့လို့လုံးဝဘဲဥမကွဲပဲဖြစ်သွားတယ်။အေးထားပါတော့အိမ်နေကလေကားတော်ရှာမတွေ့ရအဆောက်ဘလို့လုတ်ပြန်လာတာလဲ။ဟုတ်တယ်ကျွန်တော်လည်းအဲ့ဒီကျေးဇူးရှင်ကိုစဉ်းစားနေတာ။မြင်လဲမြင်မှုချင်လိုက်တာကိုစောရ။နားထောင်ရတဲ့အတန်နဲ့ပဲခက်မှန်ကြီးပြန်ပြောရရင်ဒီမိန်းကလေးကအသက်အစိတ်လာပွဲရှိမယ်။စိတ်နှလုံးကောင်းပြီးရုပ်ရည်ချောချောလှလှလေးတွေကပြအရက်လဲမြင့်နေမျက်လုံးလေးကလည်းလှတယ်နှာရည်ဆစ်ဆင်းလေးနဲ့နှာခမ်းပပပိပိလေးဟေးဟေးဝါကြီးတော့မင်းဟာအထိပ္ပယ်မရှိဘူးဗျာမင်းမျက်လုံးမမြင်ပဲဒါတွေကဘယ်လိုလုပ်ဖြစ်နိုင်မှာလဲကွဟောကိုစောကလည်းပ
ြောပြီးလက်ဖက်ငုံတော့သည်ပြီးမှဒါကကျွန်တော်တို့လိုအမြင်အာရုံနဲ့သူတွေရဲ့အနည်းဆက်ဆုံးမှန်ကန်တဲ့ခံမှန်းချက်ပဲကိုစောရဖြစ်နိုင်ချေကိုပြောပြရမယ်လူဟာအသက်အရွယ်အပိုင်းခြားနဲ့ဘဝအတွေ့ကြုံပေါ်မူတည်ပြီးအပြောဆိုကြတယ်ကျွန်တော်ကိုကူညီဖို့ပြောတဲ့စကားကအသက်အစိတ်30လောက်ရှိတဲ့သူတွေပြောနိုင်တဲ့စကားဆိုတာညင်းစရာဘူးမရှိဘူးပြီးတော့စိတ်နှလုံးကောင်းမရှိဘဲနဲ့တော့ကျွန်တော်ကိုကူညီစရာအကြောင်းမရှိဘူးမဟုတ်လားစိတ်ကောင်းရှိတဲ့လူတွေရုပ်ရည်ချောမော်တာများတယ်ရုပ်ချောပြီးစိတ်ပုတ်တဲ့သူနဲ့ရုပ်ဆိုးပြီးစိတ်ကောင်းရှိတာလူနည်းစုပဲအယက်မြင့်နေဆိုတာသူ့ရဲ့စကားသံကကျွန်တော်နှစ်ရွက်လောက်မှပေါ်လာတာနောက်တစ်ခါကအတန်ရဲ့အနှိမ့်အမြင့်မှန်းနေအတန်ဝါရာမျိုးပြရာမျိုးမရှိပဲဗကရီကြီးစင်ပြီးစကလုံးကိုလိန်ခွဲအောင်အဖြတ်တောက်တိကျမှန်ကန်တဲ့အတွက်ဖြောက်စင်းတဲ့နှာရန်ရဲ့လေအားနဲ့ပါလီယာပီရီရဲ့နှခမ်းကိုအမပြူပဲဘလို့မှမပြောနိုင်တာရှာရှာခင်အာဒီနဲ့အတန်အိုးတွေဘလောက်ကောင်းကောင်းနှခမ်းနဲ့နှခေါင်းအပြုတ်မှုမကောင်းရင်မစွန်ဘူးမယုံရင်နှခေါင်းကိုလက်နဲ့ညှစ်ပြီးစကားပြောကြည့်နှခမ်းလွာခြင်းကိုပလတ်စတာကပ်ပြီးစကားပြောကြည့်သိရဲ့ကိုစောကားကိုနောက်ဆေးဘက်ကနေခက်ကြမ်းကြမ်းကုတ်ပြစ်ပြီးလက်ဖက်ရည်ကိုတရှိန်ထိုးမောပြစ်တော်သည်ထို့နောက်အေးဟုတ်ပါပြီရဲ့အဲ့ဒီကျေးဇူးရှင်ကမင်းကိုဘလို့ကူညီလိုက်တာလဲမြင်မင်းလေအားကြမခံလက်ဖက်ရည်အကုန်အစင်တောက်ပြီးမှကျွန်တော်အချိုးအချောင်းပြောပြတော့ကျွန်တော်သူ့ကားနဲ့တင်ခေါ်သွားပြီး activation မျက်မှန်ဆိုင်အောင်လိုက်ပို့ပေးတယ်လေအဲ့ဒီမှာမျက်မှန်ဆန်းသက်ပေးပြီးမျက်မှန်မှာအစ်စ်လုပ်ပေးသွားတယ်ပြောလဲပြောသွားတယ်သူ့လူလုတာတဲ့ဟုတ်လားဖယ်ဆိုးလို့လေဒါနဲ့မင်းမျက်မှန်ရသွားပြီးသူ့ကိုမမြင်လိုက်ဘူးလားကျွန်တော်မျက်မှန်ဆောက်ယူနေတော့သူကကြာတဲ့ငွေရှင်းပြီးပြန်သွားတယ်လေဗျာအဲ့ဒါကြောင့်ကိုစောမင်းဝေစိတ်ထဲနားထောင်ရသမျှတိတ်ပြီးဘဝင်မကြတော့လေညမင်းဤအားနှိတ်ချက်အားငဲ့ညာကထိုကိစ္စအားဆက်မမေးဖြစ်တော့ချေသို့သောညမင်းကထိုများနှင့်အားရကျင်နှံ့မှုမရှိဘဲဆက်ပြောချင်ပုံရသည်ထို့ကြောင့်ကိုစောမင်းဝေကရှင်းလိုက်တော့ကွာပြန်ကြရအောင်တေချာရာကနေရာမရွေ့ပဲစောင့်နေတဲ့အချစ်သားလျင်အစ်စ်ဖြစ်သည်အပိုင်းနှင့်တပန်းလိုက်ရသည်သည်စာလုံးရေ2000ခန့်ရှိသောပေပါ project တစ်ခုလုပ်ဖို့ပြင်ဆင်နေသည်ဖြင့်ရဲကုန်မျိုးကြီးချွေးပြန်လာတော်သည်ထိုကာလအတွင်းဂိတ်ဝင်ဂိတ်ထွက်လောက်သာအေကုတ်ဖွင့်တတ်သောဘတ်စကားကြီးများခဲအီးစင်တစ်လျှောက်လုံးဘရင်းပေါင်များခက်ကြဲကြဲဖွင့်ထား၍သာတော်တော်သည်ထို့တိုင်ဒီနေ့အလုတ်တစ်ခုအတွက်လူတွေ့သွားဖို့ထွက်လာသောမြမင်းတယောက်အပူငွေ့များဖြင့်ချွေးတိတိကျနေလေသည်လက်မှတ်မပေးလူပိုတင်လျင်ကျိန်တန်းထန်းငွေ၂ရက်ခံရမည်ကိုတီလျက်နှင့်ကြံ့ညံ့နေအောင်တင်လာသော200ကားပေါ်မှမြမင်းခွေးတိုးဝဝင်ဆင်းလာရသည်ဟူးအခုမှပဲအသက်ရှူနိုင်တော့တယ်အာဆက်တဲဟအာလာလာနှစ်ဖူးပေါ်မှစီးကြလာသောချွေးပေါက်ကမျက်လုံးထောင်မှတဆင့်စိတ်ငါဝင်သွားသဖြင့်မြမင်းရှုံ့မဲ့ညီသွားကမျက်မှန်ချွတ်ပြီးလက်ခုံနှင့်ပုတ်သက်ပြစ်လိုက်သည်အာကျွတ်ကျွတ်လက်ခုံကချွင်းနေပါပေါင်းဆက်ပြီးပိုဆိုးသွားသဖြင့်ဖယ်လက်ကမျက်မှန်ကိုညာလက်ပြောင်းကင်ပြီးဖယ်လက်ကတီရှပ်အောင်နာဆောက်ကိုအမကားဆောင်နေသောသားမီးနှစ်ယောက်ဘတ်စကားတစီရောက်လာ၍ကိုထုတ်ကိုဆွဲပြေးတက်နှင့်သူ့လက်ထဲရမျက်မှန်ခိုင်းကအထုတ်လက်ကင်ကျိုးနှင့်ညီကပါသွားသည်ဟာဟေးဟေးအမှန်တော့သူစောင့်ဆွဲထားလျင်ပါစရာအကြောင်းမရှိသို့သောခိုင်းကျိုးမှဆို၍လှုပ်ပေးလိုက်ခါပိုဆိုးသွားတယ်ပါသွားသောမျက်မှန်ကအထုပ်ပေါ်မှာအငြိမ်မနေပဲကားပေါ်ရောက်မှပြုတ်ကျသွားသည်ထို့နောက်ကလိုက်လာသောခရီးသည်ကတက်နင်းထားခဲ့သည်ထိုအချိန်နေသည့်မြမင်းမမြင်တော့လဲအဆအဆုံးမြင်လိုက်သည့်ကတ်စပယ်ယာကစိတ်မကောင်းကြီးစွာဖြင့်ဝဲဆောင်နေသောမျက်မှန်ခိုင်းနှင့်ထွက်ကျနေသောမှန်နှချက်အားကောက်ယူကဗစက်အဟောင်းသာဖြစ်နေသည့်မြမင်းလက်ထဲပြန်ထည့်ပေးခဲ့၏ကားလဲထွက်သွားလေတော့၏မြမင်းတယောက်ဆက်ဖြင်းနေသောမျက်လုံးတွေကိုအာယူဖွင့်ကြည့်သည့်တိုင်ငကိုကဝါတာတာမြင်ကွေးများဝါတာတာကြီးများသာမြင်နေရသဖြင့်လက်ထဲကကျွတ်ထွက်နေသောမှန်ချက်ကိုမျက်လုံးရှည်မှထားကကြည့်လိုက်သည်ဘသူ့ကိုဒေါသထွက်ရမှမသိသောစိတ်ကိုလည်းအစင်မပြေသောမြင်နိုင်စွမ်းလေးကြောင့်ဒေါသကိုမျက်မှန်ခိုင်းတွင်နှင့်အတူခဏခေါက်ထားပြီးဘောင်းမီအိတ်ထဲထိုးထည့်ကမျက်မှန်ဝိုင်းလေးနှောင်းအိုင်းအားတစ်ဖက်စီကန်၍မျက်လုံးရှည်မှထားကြည့်သည်တိတ်မဆူးလှဘာပဲဖြစ်ဖြစ်ရှေ့မြင်ခွင်းကိုဒီနည်းနဲ့ကြည့်မြင်ခွင့်ရနေသေးတာကိုကကန်နေနေကောင်းနေသေးသဖြင့်လက်မနှင့်လက်ညှိုးကိုထိကွင်းကွင်းဝိုင်းကထိုးလက်ကွင်းထဲမျက်မှန်ထည့်၍မျက်လုံးရှင်းမှထားရင်ဖြည်းဖြည်းနဲ့မှန်မှန်ရှောက်လာခဲ့ပါသည်
ငါနဲ့ကွာဒုက္ခိတပြဆွဲဖြစ်ရတယ်လို့ဒီပုံစံနဲ့ဒီနေ့လူတွေ့သွားဖို့ဆိုတာဘလုံးမှမဖြစ်နိုင်တော့ကြောင်းတွေးမိခါခောက်ထားသောဒေါသများရင်ထဲရောက်ခါရှင်တစ်ခုလုံးပေါက်ထွက်တော့မတက်ခံစားလာရသည်ပို၍ဆိုးသည်မှာမျက်မှန်ဆိုင်တွေ့လို့တွေ့ညာဟိုဒီရှာဖွေရင်သူ၏ညာဘက်ရှိမြင်းညီထက်အခန်း၏မှန်တကားချက်ထဲသူ့ကိုယ်သူပြန်မြင်လိုက်ရကအတော့ကိုစိတ်ဆင်းရဲသွားခြင်းပဲဆော့ဆော့ကလူထုပူနေသောစိတ်ထောသာစိတ်နှင့်သတိမထားမီယခုတော့ကိုယ့်လက်ကိုမျက်မှန်ကိုင်းလုပ်ပြီးလမ်းလျှောက်နေရသောသူ့ဖြစ်ကိုမြင်ကတွေးကရှက်သွားသည်ဒုက္ခပဲကွာလူတွေကတော့ငါ့ကိုအယူလို့ထင်တော့မယ်အလွန်ကိုယ့်ရောကာရနိုင်သောမြင်းမင်းဖြစ်ကမြင်သူတိုင်းမအောင်ဤနိုင်ပဲရည်စရာလိုဖြစ်နေ၍ shopping mall တစ်ခုမှထွက်လာသောနိုတီလဲအံ့ဩသလိုကြည့်မိကရည်မိသည်ဟုတ်တော့ကိုဝါဤဘလို့ဖြစ်တာလဲခိခိမြင်းမင်းတို့သဟာရဆောင်နဲ့နိုတီတို့အိမ်ချန်ကတလန်းနေဖြစ်ကနိုတီမိခင်ဖွင့်လာသောစတိုးဆိုင်လေးမှာမြင်းမင်းမကြခဏဖုန်းလာဆက်နေကြအဖောက်တယ်လေးဖြစ်ပြီးရင်းနှီးနေကြခြင်းဖြစ်ပါသည်ထိုအခိုက်မှာပင်သူမလက်ထဲကပက်ဆန်အေအားနောက်ကနေဇက်ခနဲဆွဲယူသွား၍ခြာကနဲလှည့်ကြည့်လိုက်တော့အလွန်သားနာထဲဝါသောအမျိုးသမီးတရားယူကြောပြင်သားမြင်ရကပူထူထုံအကာသွားသည်သူမပက်ဆန်အေကိုဆွဲယူသွားသူမှာထိုအမျိုးသမီးမှလွဲ၍အချားမရှိရသေးကြတယ်သို့သောသူမမအော်ရင်မပြောရဲတော့အောင်ထိုအမျိုးသမီးဤကိုရံကိုဝါကတောက်ပလွန်လာ၏မျက်နှာကိုမမြင်လိုက်ရတော့လဲအသက်အရွယ်ကသူမနှင့်တိတ်ကွာလာမည်မထင်အသားဖြူဖြူအရဲမြင့်မြင့်နှင့်စကတ်တော်တော်ဝတ်ပြီးသူမ၏ခန္ဓာကိုယ်နှင့်ပေါင်နှံသွယ်လျာကြကြနနလှလှပပလေးဖော်ပြနေကရိုးရေအဖြစ်ခွချွန်ဖနက်လေးနှင့် shopping mall ရှိမျက်နှာစာလှေကားထင်များပေါ်တလန်းတက်သွားတိုင်းဖြောင်းထားသောသပင်တူတူအုံအုံလေးခါရဲမှုနေခန္ဓာကိုယ်လေးရိမ့်ရွယ်မှုကစီးချက်ကြကြကနေသည်လားဖះဖះဒီမိမ့်မဒီမိမ့်မအလစ်တုံးမှဟုတ်တယ်တို့ဒီမှင်သက်မိနေရမှသတိဝင်လာပြီးနောက်ကနေတက်လိုက်ရန်ဟန်ပြင်တော်လဲရှေ့မျိုးသမီးဤမိမကိုင်အိတ်ကိုတွဲလဲချရာတော်လက်မှဆယ်ကွင်းလောက်ဤကြနေသောရွှေလက်ကောက်ကြီးများကိုကြည့်ပြီးတွန့်ငါသွားသည်ဒုက္ခပဲငါဘလို့လုံးရမလဲမဟုတ်ခဲ့ရင်ပြည့်တနာအိုးသူပဲဖြစ်ရမယ်ထိုက်တိုက်ဆိုင်ဆိုင်မင်းထိုအချင်းနေအလုံးကိုမြင်မင်းလှမ်းမြင်လိုက်သည်ညင်နာမှရှင်းရှင်းဟိုမင်းကလေးဝှထားဆားရတာကလည်းစမကြကြနဲ့လောက်ပုံများကြည်စမ်းပါဦးအတော်လက်ရဲစရဲနိုင်နေမိမသူကြော်သွားလို့တော့မဖြစ်နိုတီကလမ်းထဲကဖုံးဆက်နေကြဆိုင်ကအတိမင်းကလေးထို့ကြောင့်ညမင်းမနေတာတော့ပဲလက်နှစ်ကွင်းကြည့်ရသောမျက်မှန်နှင့်အပြေးရောက်ခါသွားသည်နိုတီအဲ့ဒါနင့်အတိလားမဟုတ်ဘူးကိုဝါကြီးကျမပတ်စံအိတ်ကိုအလစ်တုပ်သွားတာဟာအဲ့ဒါငြိမ်းနေရလားလာလိုက်မယ်ဟုတ်လောက်ပါအောင်ကိုဝါကြီးရေမြမင်းလှမ်းကြည့်လိုက်တော့လှုပ်ချသွားသောအတုတ်သမားကိုမတွေ့ရတော့ဘူး။ shopping mall အဆောက်အုံနဲ့ဝင်ရောက်သွားပြီဖြစ်၍သူတို့နှစ်ယောက်ခက်တုတ်တုတ်ပြန်တက်ခါလိုက်ကြသည်။နင်မှတ်မိရဲ့မဟုတ်လား။အဝတ်အစားနဲ့ပုံစံမှမှတ်မိရ။မျက်နှာကိုမမြင်ရဘူး။ရရဲငါလဲမျက်နှာကိုတိတိချာချာမမြင်လိုက်ရပေမဲ့ပုံစံကိုကောက်ကောက်မှတ်မိရဲ့။သူနှစ်အဆောက်အုံမြင်ကြီးတစ်ထဲဝင်ရောက်ခါရှာကြသည်။နေလေခင်အချိန်ဖြစ်ပေဈေးဝယ်သူတိတ်မများတော့လေကြက်ပြက်များပြားသောအယောင်ကောက်တောင်များနှင့်ဈေးပတ်သူဈေးဝယ်သူအချို့ရှိနေပြန်သဖြင့်ရှာရတာထင်သလောက်မလွယ်ပြီးတော့တတရာထက်အထိဆက်လေကားများနှင့်အလွယ်တကူတက်ရောက်နိုင်သဖြင့်မရှင်းသောမြင်ကွင်းနှင့်အပြူပြဲပင်ရှာဖွေကြရသည်ပြည်တနာကမြင်မင်း၏လက်ကွင်းမျက်မှန်ကြီးပင်ဖေးသို့ကားထွက်နေသောထရောင်းနှစ်ဖက်ကလူချင်းပုတ်တီကက်ဆောင်ရသောနေရာမျိုးမှာတူတူတိုက်ဖြစ်ကုန်၍တောင်းမှန်ရတာအလုတ်တစ်ခုဖြစ်နေကခရီးမတွင်လားအာတေးပါပြီဟာ sorry ပါဗျာဘာ sorry လဲရှင်တောင်ကကျမရဲ့ဘယ်နေရာကိုရောက်သွားလဲရှင်နားမလည်ဘူးလားနားလည်ပါတယ်ဗျာနေရာအမှန်ရောက်သွားလို့တေချာကိုတောင်းမှန်တာပါဗျာကျင်တ်ပါထို့သောပြေးပြေးလွှားလွှားတောင်းမှန်ရင်းနှင့်ပင်အပေါ်ထက်အောက်ထက်နှံ့ငါသွားသည်နိုတီလည်းလက်နှင့်ကွင်းမိကြည့်ရသောမျက်မှန်နှင့်မျက်မင်းကိုအာဏာနေသဖြင့်မထူးတော့ပါဘူးကိုဝါကြီးရဲ့ပက်ဆန်က3000လောက်ပဲပါတာပါဟာ3000ကနည်းလို့လားလာဟနောက်တစ်မျိုးစီစဉ်ကြည့်မယ်ပြောပြီးမျက်မင်းကပဲဥဆောင်ကလုံထော်ရဲ့ယူနီဖောင်းဝတ်ထားသောဦးလေးကြီးရှိရောက်သွားသည်
ဥလေးဟေကျွန်တော်တို့တခုလောက်ကူညီပါလားဗျာ။နှောင်ချော်ရေးဥလေးရမြင်းမင်းပုံစံကိုထူးဆန်းတယ်လို့ကြည်ပြီးအေးပြော။ကျွန်တော်အမျိုးသမီးတယောက်လောက်ကူပြီးရှာပေးပါလား။အာဒါတော့မဖြစ်ဘူးကွာ။ငါမရှာတတ်လို့ခုချိန်ထိလူပြိုကြီးဖြစ်နေရ။အဲ့တလို့မဟုတ်ဘူးဦးလေကျွန်တော်ပြောတာအလေးတောက်တဲ့အမျိုးသမီးကိုပြောတာဒီထဲမှာပျောက်သွားဟင်ဘယ်တော့ကလဲဆော့ဆော့ကရင်နောက်မြင်းမင်းကအဖြစ်အပျက်ကိုပြောပြပြီးလူပုံစံနဲ့အဝတ်အစားစင်ရင်ပုံမှာပြောပြလိုက်တဲ့ဖြင့်ဟုတ်ပြီမင်းပြောတာသိချရင်နော်သိချပါရဲ့ဗျကျွန်တော်တိတ်တိတ်ချာချာမြင်လိုက်ရတာမင်းမြင်တာဆိုရင်မသိချဘူးကွာပြဘာဖြစ်လို့လဲမင်းပုံစံမင်းပြန်ကြည့်လေဒီလောက်အမြင်ကျင်းမြောက်နေရထိုခါနိုဒီကကျမအကရကရှင်မှာကျမအိတ်ကိုအလစ်ဆွဲလာတာတေးချပါတယ်ဦးလေးရေโอเคโอเคမင်းဆိုရင်တေးချရဲသူ့ပုံစံတော့မတေးချဘူးဆိုတာလောင်းရဲတယ်ကဲကဲခဏလေးထို့နောက်ဦးလေးရသူ့ခါမှာချိန်ထားသောလမ်းလျှောက်စကားပြောဆက်အားဖြုတ်ခါလုံခြုံရေးဌာနသို့အစီရင်ခံလေတော့သည်မင်းတို့ဘဲမှမသွားနဲ့ဒီမှာပဲခဏဆောင်သူ့ကိုရှာနေပြီငါတို့ဌာနကခင်မီရဲကွကင်မရာကနေတဆင့် TV ဖန်သားပြင်ပေါ်ကြည့်ပြီးရှာရုံပဲကင်မရာတွေကလည်းနေရာတိုင်းထောက်တိုင်းတွေမှာရှိရဲ့ငါတို့ပုံစံတွေတောင်အဲ့ဒီမှာပေါ်နေလိမ့်မယ်အိုက်တင်လေးနဲ့နေချထို့သို့ပြောပြီးဦးလေးကိုယ်တိုင်အိုက်တင်ထုတ်နေပြီမြင်းမင်းမှာရှောင်းနှာနှာလိုက်လို့မြည်အပြူညိုတီလက်တို့သတိပေးသဖြင့်ခရီးရကမျက်မှန်လှုပ်ဖို့ကြွေးထားရသောလက်ကိုဆန့်ချကအညောင်းဖြေလေသည်ထိုအခါမှာပင်ဦးလေးခါမှာချိန်ထားသောစကားပြောဆက်မှာအတန်မီလာသဖြင့်ဦးလေးဖြုတ်ယူနားထောင်ကဟုတ်ကဲ့သုံးခါလောက်ပြောပြီးဆက်ပိတ်ရင်ကဲမင်းတို့ငါးနာလိုက်ခဲ့ကြပြီတော့တွေ့ပြီတဲ့လားတွေ့တာပေါ့ကွာဘယ်ပြေးလို့လွတ်မလဲဤသို့ဖြင့်တတရားထက်သို့ဆက်လေကနှစ်ရောက်လာပြီးလုံချုံရေးဌာနကန်းသို့ဦးလေးဤဥစားမှုဖြင့်ဝေရောက်ခဲ့ကြတော့သည်အခက်နှယောက်မှဦးလေးဤပြောတာမမှားကြောင်းအမှန်တကယ်ပင်ခင့်မိသောလုံချုံရေးစနစ်ဖြင့်ရှာဖွေနိုင်ကြောင်းကိုဆက်ခလုတ်ခုံများနိုင်ရန်တစ်ချက်စာ TV စက်ခရင်များနှင့်ဝန်ထမ်းများစွာကိုတောင်ဝန်နှင့်ကိုအလုရှုံနေကြကြောင်းတွေ့မြင်ရတော့သည်ထိုအခန်းဤထောင်းကြကြစပွဲသို့ရောက်သောအခါသူတို့ရှာဖွေနေသောအမျိုးသမီးရာထိုင်ကုန်မှဒူးချိတ်ထိုင်ရဲ့အခန့်သားမြင်ရတော့သည်ဟုတ်တယ်ဟုတ်တယ်သူပဲသူပဲနိုတီကလည်းသူမပုံစံကိုမှတ်မိနေ၍ဟုတ်ပါရဲ့ရှင်သူပါပဲထိုအခါတာဝန်ရှိပုဂ္ဂိုလ်ကဇပွဲပေါ်လက်ညှိုးညွှန်ပြပြီးကဲဒီမှာကြည့်ကြဒါသူ့ရဲ့ထဲမှာရှိသမျှဥရောထုတ်ခင်းထားတာပဲမင်းတို့ပြောက်သွားရဲ့ပစ္စည်းပါသလားကြည့်ပေးနိုတီရောမြမင်းပါအရေးတကြီးကြီးကြသည်မြမင်းကသူ့ဤလက်မျက်မှန်နဲ့သိချကြည့်လေသည်ထွေထွေထူးထူးမရှိတထောင်နံငွေဆက်ကူတစ်ထပ်ခရင်ဘတ်ဘူးတစ်ဘူးနှက်ခမ်းနေဆေးဘူးတစ်ဘူးနှင့်ဖောက်လက်စတီရှူးထုတ်တစ်ထုံးပြီးတော့အမျိုးသမီးလက်ကင်အိတ်တစ်လုံးဟင်ကျမပတ်ဆက်ရေးမတွေ့တော့ဘူးဒီတထောင်နံအသေးလေးတွေကကျမပတ်ဆက်မယ်တို့ဒီစကားတန်ကြောင့်ထိုင်နေသောမျိုးသမီးရာပြုံးလိုက်ပြီးမင်းဟာသလုံနေရလားဒါမှမဟုတ်ခွင်ရိုက်တာလားကွယ်ဒီတထောင်နဲ့အရွက်အသေးလေးတွေကတနိုင်ကလေးတော့မို့ထုတ်ထားတာလေအိုးကျမအိမ်ကယူလာတဲ့ပတ်စံကျမမှတ်မိရပါ့ကောင်းပြီကိုလည်းပြီးခဲ့တဲ့ဘက်ကမှဗန်ကထုတ်ထားတဲ့ပတ်စံပဲကိုကတော့ပတ်စံနံပါတ်ကိုမှတ်မိရဲ့ကွမင်းရောမှတ်မိလားအမျိုးသမီးဤထိုစကားတစ်ခုနဲ့တင်နိုတီအိုးနှင်းခွနှင်းဖြစ်သွားတော့သည်ထို့နောက်ထိုင်နေသောမျိုးသမီးကတထောင်နဲ့တရွက်ကိုနှုတ်ယူလိုက်ပြီးတာဝန်ရှိပုဂ္ဂိုလ်အားတရွက်တသိကမ်းပြီးကပစ္စံနံပါတ်အားအခရာနှစ်နံပါတ်ကိုစုံစစ်စွာရွတ်ပြလေတော့သည်ကဲဒီအတိုင်းဆိုရင်တော့ဒီဘက်ကအလီပိုင်ပြကခိုင်လွန်နေပြီမင်းတို့ဘာများပြောနိုင်မလဲဝန်ခံရရင်ပြောเสียရစကားမရှိတော့ဘူးသို့တော့မြမင်းကကျွန်တော်မြန်မာနိုင်ငံတော်ဗဟိုဘဏ်ကထုတ်ဝေတဲ့ပတ်စံကိုတုံးဆွဲလာတာနှစ်ပေါင်း20လောက်ရှိပါပြီတခါမှပတ်စံနံပါတ်ကိုအလွတ်ကျက်ပြီးသုံးနာမျိုးမရှိခဲ့ပါဘူးဘယ်သူမှလည်းအကြောင်းမဲ့အလွတ်ကျက်မှတ်တာမျိုးမလုပ်ကြပါဘူးဒီမျိုးသမီးကအကြောင်းရင်းရှိလို့ကိုအလွတ်ကျက်တာပါ။အိုးဒါကတော့ကျမပတ်စံကဘန်ကားထုတ်လာတာလေ။ကောင်းပြီ။အခုရှိရဲ့ပတ်စံနံပါတ်အားလုံးကိုမှတ်မိလား။အိုးဒါကတော့လုံးမှမလို့တာ။အေးပေါ့ဗျာ။မိနစ်20လောက်အချိန်ကလေးအတွင်းမှာခမည်းမှတ်မိရင်တည့်ရွက်စာပေါ့မဟုတ်ဘူးလား။ကဲဒီကဦးလေးတို့ဒုက္ခပေးမိရဲ့အတွက်တောင်းပန်ပါတယ်။ကျွန်တော်တို့ကတော့ဒီစာဦးရဲကတနေရာရာမှာလွတ်ပြေးခဲ့တဲ့ပတ်စံအိတ်ကိုတွင့်အောင်ရှာပြီးမှတ်မိနေတဲ့ဒီမျက်နှာနဲ့နောက်တစ်ချိန်ဒီလိုမခံရအောင်ကြိုးစားပါမယ်ခင်ဗျာ။ခွင့်ပြုပါဦး။
ဒါကတော့လုံးဝစော်ကားတာပဲကျမမကျင်နပ်ဘူးလေသူတို့ပြန်တောင်းမှန်ခိုင်းမှာမျိုးသမီးကဝန်ကနေထရဲ့ဘီအော်တဖြင့်မျက်မင်းပြန်လှည့်ကြည့်လိုက်သည်တေချာအောင်သူ့လက်ကွင်းထဲကမျက်မှန်ကိုဖြူပြင်ကပြန်ကင်ပြီးတေချာကြည့်ပါတယ်ပြီးမှတောင်းမှန်မှကျင်နေမယ်ဆိုတောင်းမှန်မှပဲဒါပေမဲ့ဒီမှာမဟုတ်ဘူးသက်ဆိုင်ရာရဲစခန်းမှာခမ ्या ကိုရှယ်တောင်းမှန်မယ်ဒီကဦးလေးတို့ကျေးဇူးပြုပြီးရဲစခန်းကိုအကြောင်းကြားပေးပါမြမင်းစကားကြောင့်အမျိုးသမီးမျက်နှာလှလှလေးကွက်ခနဲပြက်ခါပြုံးနေသည်အတော်ပြည့်တဲ့မိန်းမကဲတော်ပါတော့ဒီကလူကြီးတွေဒုက္ခပေးလို့အမေရလို့ရဲဝန်နှန်းတွေပါဒုက္ခပေးအောင်မရဲစခန်းသာရောက်ရင်ရှင်တို့နှစ်ယောက်လုံးဖမ်းချုပ်မိလိမ့်မယ်ရှင်လားထို့နောက်ပတ်စံနှစ်သူမပစ္စည်းချို့အားအိတ်ထဲပြန်ထည့်ကအခန်းထဲမှလှလှပပထွက်ခွာသွားတော်သည်မြမင်းတို့လည်းတာဝန်ရှိလူကြီးများအားနှုတ်ဆက်တောင်းမှန်ကထွက်လာခဲ့ရသည်အတော်လေတဲ့မိမပဲနော်ကိုဝါကြီးကျမတို့ရောင်ဖက်အောင်မတဲ့ဖះဖះအဲ့ဒါဖိတ်နာပါကွာရဲစခန်းဆိုတာအတန်ကြာနေတဲ့ရှင်ဝိရရှောင်းလို့ပြီးလစ်တာပဲလीဒီလောက်တွက်ဒီလောက်လေတဲ့မိမမျိုးစခန်းကခိုးဆိုခါစင်းနဲ့မှမရှိပဲနေမလားအဲ့ဒါကြောင့်ပြေးရဒီနေ့တော့ကိုဝါကြီးကိုဒုက္ခပေးမိပြီအနာလိုက်တာလောလောဆယ်လက်မြောက်ထားရလို့ငါပခုံးတွေတောင်နာနေပြီငါ့ကိုမျက်မှန်ဆိုင်ကူရှာပေးအောင်ဟာတွက်စေကြည့်ရောကျွန်တော်တို့အဖြစ်ကဓမ္မတော့ကအင်းဝရာစာတေချာနေတာကဥတာစိမ်မန်ဒန်းလှကိုရှာအဲ့ဒါနဲ့ကျွန်တော်လဲအောင်လန်ထူစစ်သူကြီးပွဲပြစ်လိုက်တာကွဲတယ်ဗျာအခန်း၃တနေ့ကလူတွေ့ကိစ္စကိုဒုက္ခနဲ့ကိုကန့်ကွက်ကြပြီးမသွားနိုင်ခဲ၍လွဲပြန်သဖြင့်အခွင့်လန်းချာနယ်ဝေကလက်ဖက်ရည်ဆိုင်မှာထိုင်ဖက်နေမိသည်ဘွဲရလူပြိုအသက်25ထက်မကျော်ရာမျော်မန်းလာစာညှိနှိုင်းခွင့်နှင့်ဆက်သွယ်ရန်ဖုန်းလိပ်စာပေးထား၍မြမင်းထိုကြညာအားဆော့ပင်နှင့်ဝိုင်းကဆက်ဖက်စဉ်ကိုဆိုင်တို့ရောက်လာကြသည်ဘာ၍လဲဝိုင်းရတဲ့မေးဖက်နေပါလားမြမင်းမောကြည့်တော့ကိုဆိုင်နဲ့တူကိုစောမင်းဝေပါပါလာ၍အာအာတင်းမိသည်ဒီဆရာနှစ်ယောက်အစဉ်ပြေသွားကြပုံရသဖြင့်သူလဲဝန်းသာကထိုင်မို့ခုံများခုညီဆွဲချပေးလျက်ရှိသည်ကိုစောဝင်ထိုင်ရင်ခြားရသောခြားနယ်ဝန်ကုန်းကြည့်ကဟေ့ဝိုင်းမင်းဟာကရှာနေရတော့မေးလားဟိုဟိုတရက်ကလူတွေ့သွားတယ်ဆိုအစဉ်မပြေဘူးလားမပြေပါဘူးကိုစောရမျက်မှန်မှခိုင်းကျိုးသွားလို့အစ်စ်လောက်လာရတယ်ကျွန်တော်ကကခင်နေရကိုပကြီးတို့ပုံမှန်မဲလားအေးကွာထုံးစံအတိုင်းနှစ်ခွက်ပေါ့ဇပွဲရိုးလေးထပ်သွားမှကိုဆိုင်ကဒီလိုကွာဝိုင်းရကိုဆိုင်စကားဆပြီးမှကိုစောမျက်နှာကိုလှမ်းကြည့်သည်ကိုစောကခေါင်းဆက်နှိမ်ပြမှငါနဲ့ကိုစောအခန်းကျဇပွဲကိုသိရမလားကိုဆိုင်ပြောချင်တာကိုဝိုင်းတွေးမြင်ပြီးခေါင်းနှိမ်ပြလိုက်သည်ထိုဇပွဲကဈေးညံလန်းပေါ်ကိုဆိုင်ခန့်နှင့်ကိုစောခန့်ပရင်းပါနှစ်ခုကြားခြေကင်းလက်ဆန့်ထိုင်ရင်ခြားရသောကျွန်းစတီအဟောင်းကိုပြောချင်းဖြစ်သည်အဆောင်လင်တော့မဟုတ်ဇပွဲကိုနေရနှစ်ကဲ့၍ဘေးနှစ်ဖက်ကတယောက်ထိုင်ကုန်နှစ်ခုညက်ခါခြားရချင်းဖြစ်ပါသည်အေးကွာအဲ့ဒီဇပွဲမှာမနေ့တိုင်းပန်းကလေးတစ်ပွင့်လာလာတင်လာတယ်ကွာဒီနေ့ပါနဲ့ဆိုရင်ငားရရှိပြီပန်းကလည်းစီစဝါပန်းကွာမနေ့ခင်းမှမှလက်လက်ဆက်ဆက်ခူးလာတဲ့ပန်းမျိုးပြောရင်ကိုဆိုင်အားပါလာပြီးဇပွဲနှစ်အနေငယ်กว่าနေသောထိုင်ကုန်ကိုဇပွဲဖက်ဖင်လေးကြွရဲ့ဆွဲရွှေကထိုင်ရင်းဆက်ပြောသည်အဲ့ဒီပန်းမျိုးဈေးမှာရောင်းလေရောင်းထားမရှိတော့ဈေးရဝယ်လာတာလည်းမဖြစ်နိုင်ဘူးပြီးတော့ဒီလိုပန်းမျိုးငါတို့လမ်းထဲမှာတအိမ်မဲရှိရဲ့ငါတေချာလိုက်ကြည့်ပြီးထိုစဉ်ကိုစောလည်းအလွန်ပင်ပြောချင်ပုံဖြင့်ဟုတ်တယ်ဝါဤငါလည်းအတော်စဉ်းစားရချက်နေတယ်ကွာဒီပန်းကိုဘသူလာထားတာလဲဘသူအတွက်လဲဘာသဘောလဲပေါ့ပြီးတော့ငါတို့နှစ်ယောက်ကြားကခုံမှာဆိုတော့သူလားကိုလားဆိုပြီးဒရီဟာဖြစ်နေရလေထိုခိုက်တက်မှာပင်ကြိုတင်ပြီးပါဇက်ပြင်းလာတော့ကိုဆိုင်ကအေးတကြီးလူပြောမိဟန်နဲ့ငါထင်တာတော့ငါတို့နှစ်ယောက်ထဲကတယောက်ကိုရွေနေပြီကွာဟဟဟ40ကျော်မှဆန်းထရယ်ပြောရမလားမသိဘူးမြမင်းနားထောင်ရင်ပြုံးချင်လာတော့လေမပြုံးရဲ့လူပြိုကြီးနှစ်ယောက်ဘာကြောင့်တင့်မြတ်နေကြောင်းသဘောပေါက်ခါဒေးကနဲ့ကြည်ဤ floor အတိုင်းစကားပြောကောင်းအောင်အင်းလိုက်နေရသည်အဲ့ဒီတော့ငါတို့မင်းကူညီယူမှဖြစ်တော့မေးဝိုင်းရအတိလားဟုတ်ကျွန်တော်ကဘလို့ဒီလိုလေအဲ့ဒီဈေးစဝါပန်းရုံရှိရဲ့အိမ်ကမင်းဖုံးသွားဆက်နေတဲ့စတိုးဆိုင်အိမ်ပဲအဲ့ဒီအိမ်ကိုမင်းကငါတို့ထပ်ပို့ရင်းနဲ့မဟုတ်လား။ကိုဆိုင်စကားလက်ဆာကိုစောကဖြစ်ဝင်ကမင်းမတိမတာလေးလေးလာပေးစမ်းကွာ။တေချာတဲ့ဟဲဟဲဒီတစ်ချိန်တော့မြင့်မင်းအင်းမလိုက်တော့ပဲမျက်လုံးနဲ့နဲ့ပြူကမျက်မှန်နဲ့နဲ့မတင်လျက်
တွေ့တွေ့ဆဆလေးတဲ့နဲ့အဲ့ဒီအိဆိုရင်အဲ့ဒီမှာဒေါခင်ဒီနဲ့သူ့သမီးနိုဒီပဲရှိရာအေးဘောကွာထားပဲလေဘသူရှိရမှာလဲဟာဒေါခင်ဒီရောမဖြစ်နိုင်ဘူးထင်တယ်ကိုဆိုင်လက်ဖြောက်တီးကဖြတ်ဝင်၍ဟလိုက်တော့ကိုစောပစက်သေးရင်ကောင်ဝင်သွားသည်ဖီခတ်ထရီအေးတယ်ရင်ကောင်ကတမောက်ကိုစောရင်ကောင်ကိုဖိထောင်ဖိထုတ်ကြီးသွားသည့်တိုင်ကိုဆိုင်စကားအလှဲ့မပေးသူ့မေမဟုတ်မှတော့သူ့သမီးဘောကွာရှင်းနေတာပဲဟာဟင်ရိုတီကကျွန်တော်ထက်တောင်ငယ်ဥမာဒီတခါကိုစောဥသွားတယ်သူတို့နှစ်ယောက်စကားလူပြောပုံကဥမိုးဒီနဲ့နန္နာလှိုင်တို့ထက်လင်းကြုံညာဝင်တာထက်ပင်အရှင်ကောင်းနေသည်ငယ်လွန်းလို့သေချာနေတာဒီလိုအွေတွေတိတ်ပြီးရင်ခုန်တတ်တာဒီခေတ်မှာငယ်ငယ်လေးတွေကဒီလိုအသက်ကြီးကြီးတွေကိုဘာလို့စိတ်ဝင်စားလဲသိလားဟင်အင်းတော့မရလို့กว่าရှင်းလားမင်းတို့လူငယ်တတူရတူတွေကကလေးရိုက်ဖွန်ကြောင်ခိမ့်ဆိုင်သွားနှက်ဆိုင်မှာချက်တိုင်းဒါပဲဘဝအတွက်ဘာတစ်ခုမှရေရတာမရှိရောကောင်မလေးတွေကဘာအောင်မျှော်မှန်းမီဘာအောင်အားကိုးကြမှာလဲခေတ်ကာလအလန်းလေးတွေကိုရှော့မဲ့တွက်နေတသက်စာကိုချက်ချက်ချာချာတွေးတက်မြင်တတ်တယ်အဲ့ဒါကြောင့်ငါတို့လိုလက်ရှိဝင်ဝင်နဲ့တေချာတဲ့ပြစ်မှတ်တွေရွေးလာတာအမှန်ပဲဝါကြီးကိုဆိုင်အလှဲ့ရသွားသဖြင့်အထည့်ပြီးပြော၍ဘေးရဝိုင်းမှလူပတွန့်ငနေဖြစ်ခါလှဲ့ကြည့်သည်ဖြည်းဖြည်းပြောလေကိုပါကွာတကယ်တည်းမှပဲဘလို့လဲမေကူညီမယ်မဟုတ်လားမကူညီနိုင်ဘူးဟုပြောလို့မရသဖြင့်မြင်မင်းခေါင်းညင်ရတော်သည်ထိုအခါကိုစောကဒီလိုလို့သူငါတို့ကိုစိတ်ဝင်စားတာခိုင်မာတဲ့ဝင်ငွေကြောင့်လည်းဖြစ်နိုင်တယ်လို့ငါတို့အမှုပညာကိုစိတ်ဝင်စားတာလည်းဖြစ်နိုင်တယ်ဒီတော့ကကိုဆိုင်ဖြတ်ဝင်၍မင်းဖုန်းသွားဆက်ရင်အခွင့်အရေးရရင်မေးကြည့်ကွာပကြီးဝါသနာပါလားလို့ပြီးတော့သူစကားအသွာလာလေးပေါ့ခဏလေးကိုဆိုင်အရေးကြီးတာကြံခဲ့မယ်ကိုစောအလှဲ့ကြအောင်မဆောင်နိုင်တော့ပဲကမလေးရဲ့ရည်ရွယ်သူကငါလားကိုဆိုင်လားဆိုတာကွက်ကွက်ပြပြသိကျင်နေကွာအဲ့ဒါဟုတ်ပြီကျွန်တော်သဘောပေါက်ပြီကဲကျွန်တော်အခုအဲ့ဒီကိုသွားမှာလုံးကိစ္စလေးစုံစမ်းစရာရှိလို့ဟုတ်လားအတော်ပဲဟေးဟေးဟေးငါတို့ဒီကစောင့်မယ်ကွာနော်မြမင်းခေါင်းညင်ကဂျန်နေကောက်ယူခတ်တွတ်တွတ်ပင်ထွက်လာခဲ့ပါသည်ဆိုင်ပြင်ရောက်မှတက်ပြင်းမို့ကိုဟူကနေမှုတ်ပြီးကိုဆိုင်နဲ့ကိုစောကြာခြားခြားလေးသွားရရှာတော့သူ့လယ်ပင်ကိုသူ့ပြည်သနာကရှောက်လာခဲ့တော်သည်မြမင်းစတိုးဆိုင်ရှိရောက်တော့မိန်းကလေးတယောက်ဖုန်းပြောနေပြီးဆိုင်ထဲမှာလည်းဒေါခင်သည်နှင့်မိန်းကလေးနှစ်ယောက်ဟင်းရွက်ထိုင်သည်ရင်ရေပွဲဖွဲ့နေကြ၍မြမင်းမဝင်ရဲပဲဆိုင်ကိုကြောကဆက်လျှောက်သည်ပုံမှန်အတိုင်းဆိုမြမင်းဖုန်းပြောဖို့ဝင်ထိုင်ကအလှဲ့ဆောင်မှသိကြပြီယခုမှဖုန်းပြောနေသောတယောက်နှင့်ဆိုင်ထဲမှာရှိနေသောနှစ်ယောက်ကိုပါမြင်၍မဝင်ရဲပဲခရီးသွားဟန်လဲဆက်လျှောက်ခြင်းဖြစ်သည်ထို့သောသုံးယောက်မှဒီလန်းနယ်ကဒေါ်ထွေးအိမ်မှမကြသည့်ငီကမှအခန်းငှားပြီးနေနေကြတော့သူတွေဖြစ်သည်ရိုးရိုးမဟုတ်ဆန်းဆန်းတွေသူလည်းတိတ်မကြခင်ကမှအဆောင်တွေကအခန်းနှစ်မှာနေတော့သိုးတော်ပြော၍တည်ခြင်းဖြစ်သည်သိုးတော်ကကလတ်တစ်ခုမှလုံနေသောဝိုင်းဝေတာတယောက်ထိုမိန်းကလေးများအကြောင်းနောကြေအောင်တည်ထားသည်ကာရာအိုကေပြားမလေးများထက်ပို၍အစိတ်ပြင်းသည့်ဝိရီဆုံးပရုံးမများထိုတို့မြင်မြင်အတုတ်ခံရမှကြောက်ခါပြေးခြင်းဖြစ်သည်လမ်းဆောင်အောင်လျှောက်ပြီးတစ်ခေါက်ပြန်လှဲမှဆိုင်ထဲမှာဒေါခင်သည်တယောက်ထဲရှိရသဖြင့်ရဲရဲဝင်ကဖုန်းဆက်လေသည်အလောက်ကိစ္စအဖုံပြောတာတော့အစဉ်ပြေမနေ့ဖြန်ရုံဖွင့်ချိန်လူကိုယ်တိုင်လာရောက်စုံစမ်းနိုင်သည်တဲ့အတော်ဖုန်းဘူးအေးအေးမောင်ဝါကြီးအတော်ပြန်ရအောင်မလားဒီမှာဟေးဦးတရင်တန်လိုက်မှုလမအောင်ဟုတ်ကဲ့900တန်းအော်အေးခဏလေးဟေးဒါရာဟိုကလေးမတွေဝိုင်းလုပ်ပေးသွားလို့မီးဘိုဘောရောက်တာအိမ်ကမင်းညမမီးဘိုချောင်းသားကတ်တာမဟုတ်ဘူးဒေါခင်သည်ခင်ပါအိုမီးဖွင့်ထားခဲ့ပြီးမြမင်းပေးသောပတ်စံအိုယူကအထွေအမ်းမို့ပြင်ခိုက်မြမင်းကအတော်အဲ့ဒီမင်းကလေးတွေနဲ့တိတ်ရောရောနော်နော်မလုပ်ရင်ကောင်းမလားလို့ဟေးဘာဖြစ်လို့လဲအဲ့ဒါကဟိုဟာရီအတော်ရဲ့ဟဲဟဲ့ဘဲဟာလဲမြမင်းစကားစပြောမိကမှလူကြီးနာဝင်အောင်ပြောရခက်သွားကစကားလုံးရှာရသည်မောင်နှင်းနှမသားနှင်းအမိမယင်ကြီးရကြမှာလဲသူသဖြင့်ဟိုဟိုဟိုဟာတော်ရဘဲဟာတော့ပတ်စံပတ်စံနဲ့လှုပ်ရှားတဲ့ဟာဘုတ်တော်ထောခင်သည်ပါဇက်အဟောင်းသားနှင်းလန့်ကဖះတာပြီးမှအရင်ဘက်ကိုလက်နှင့်ဖိပြီးမင်းဟာကတေချာလို့လားကျွန်တော်တို့အဆောင်ကဝေတာလုပ်နေတဲ့သူပြောတာ
သူကအကုန်သိရဲ့ဖះကြီးငါကတော့ရိုးရိုးတတမဲ့ပြီးဧကန်နေတာကြည်ပါအောင်ဖောက်ဆက်ရင်းနဲ့ရင်းနှီးကုန်ကြတော့အတော်မှဝင်ဟဲထွက်ဟဲနဲ့ငါနေမာကြီးဖြစ်မှန်းမသိဖြစ်နေပါရောလားဒုက္ခပါပဲရှက်လိုက်တာနော်ထာနဲ့အတော်ကခုံတရေရှိရှင့်နေကြော်ဆိုတာတလန်းလုံးသိနေတာပဲအတော်ရအခုသိပြီဆိုရင်နည်းနည်းခွာလိုက်ပေါ့အေးအေးကျေးဇူးပဲမောင်ဝါကြီးရေဩဒီမာလေးရဟုတ်ကဲ့ဒါနဲ့နိုတီရောမနေ့ကလေးကထွက်သွားတာလေတင်နန်းနဲ့ဟိုနေ့ကမင်းကူညီရဲ့ကိစ္စတော့ပြန်ပြောပါရယ်ကွယ်စောင့်ရှောက်ပါမောင်ဝါကြီးရေဟုတ်ကဲ့ပါကျွန်တော်ကိုခွင့်ပြုပါအောင်အေးကွယ်အေးဖះကြီးငါအဖြစ်နေပဝင်းကျင်တို့ဝတ္တရားရှိသည့်အတိုင်းအမျိုးကောင်းသားသမီးတို့ခုံတိတ်ခါနှင့်လျှော်ညီစွာပြောခဲ့မိပြီးမှဟိုမင်းကလေးများအားနစ်နာအောင်ပြောခဲ့မိပြီလားဟုတွေးကမြမင်းစိတ်မကောင်းဖြစ်ရလေသည်ဘသူမင်းမေသူ့နှမကို့နှမဒီပုံစံကြီးနှင့်အသက်မွေးမှုပြုလာတော့လက်မခင်ကျင်လာတော့သေချာမည်လက်ခံမှုနေနေတသာထို့သူတို့နှင့်ပြောဆိုဆက်ဆံရတာကိုပင်စိတ်မတန့်သလိုခံစားရတသည်သို့သောထို့သို့သောလူရန်စားများရှင်းနှစ်ပေါင်းများစွာတပင်ပေါ်ပေါက်ခါလူနှင့်လူပတ်ဝန်းကျင်တွင်ရှိနေသည်ဖျားရှင်လက်ထက်တော်ကလည်းရှိခဲ့သည်ဖေမိတာရမင်းကြီးပင်လင်ခံမီယဘလူးကိုစီး၍ရာစဂျုံနှင့်45ဒုစနာကွာသောဥစေစနာပြီမှဘရုံမာဝတီပြည်တန်စာမထံနေချင်းရောက်သွားလာဖူးကြောင့်ခௌတကနိကာအဝင်ထေရီအထကထာတွင်ဖတ်ဖူးသည်သူတို့လည်းလူတွေရလူတွေပင်ဖြစ်၍ကိုမဆက်ဆံလျင်ဝေးဝေးနေလူလူချင်းစာနာပြီးသူတို့နေနာအောင်မချိုးနှိမ်သင့်ဟုတွေးကနောက်ကိုဒီလိုအမချောင်မိဖို့ကို့ဘာသာကိုသတိပေးကကိုဆိုင်တို့ဆောင်နေသောနှဖက်ရည်ဆိုင်တို့ဝင်လာခဲ့ပါသည်မင်းတို့ရာအတော်အောင်ကြာသွားပြီဆိုတော့တေချာပေါက်တစ်ခုခုတော့ထူးကြပြီကွာဟုတ်တယ်မလားမထူးကြပါဘူးကိုဆိုင်ရာနိုတီလည်းအိမ်မှာမရှိဘူးဟေးဒါဆိုဘာရိကြနေရလဲဖုန်းဆက်တာလေးနဲ့တော့ဒီလောက်မကြနိုင်ဘူးထို့နောက်မြေမင်းကဟိုမင်းကလေးများဆိုင်နေရှိနေလို့မဝင်ဖြစ်တာရောသူဒေါခင်ဒီကိုသတိပေးစကားပြောခဲ့မိ၍တဖက်လူတွေအတွက်နင့်နာမလားတွေးမိရပါပြန်ပြောပြသဖြင့်ကိုစောမင်းဝေနှစ်ဖူးကိုအရာပြေလေးကုတ်ခါဝင်ပြောသည်မင်းမှန်ပါရဲ့ကွာမဟုတ်ရင်ငါရောက်ခွမကြီးတိတ်ခါကြနိုင်တာပေါ့အမေဟဲ့လူခမရကျွန်တော်တယောက်လုံးရှေ့မှာထားပြီးစောစောကားကားဗျာအိုးခမရနဲ့ဘာပတ်သက်သေးလို့လဲမုတ်စီကျော်ကဘယ်နာမှမသိပဲနဲ့မြားဟမ်ခမရကပဲပြောရရှိသေးအေးအတူတူပဲထို့နောက်နှစ်ယောက်စလုံးပူးတွဲတရေဖြစ်ခါမြမင်းစီအာယုံဆိုင်ကြရပြန်သည်ကိုဆိုင်ကဒါနဲ့မင်းအဲ့ဒီ channel မှာစီးစောပါရင်တွေ့ခဲ့တယ်မဟုတ်လားတွေ့တယ်ဆိုင်ဒီဘက်ဘေးကခြံတောက်မှာအပြင်ဘက်ကိုကိုင်းကြနေတာဟုတ်တယ်အဲ့ဒါကြောင့်ဒီအိမ်ပဲသူပဲလို့ငါအချမချပြောနေတာကျွန်တော်လည်းအခုမှအဲ့ဒါစဉ်းစားမိရာအင်းပြောကြည့်ပါဦးမြင်မင်းချက်ချင်းပြန်မပြော၍ကိုစားနှင့်ကိုစောတို့လေဘင်းတွေရှင်နိုင်သမျှရှေအောင်စန့်ထုတ်ကငန့်လင်နေကြခိုက်ကျွန်တော်လမ်းထဲမှာနှုတ်စီခွက်တွေဘီယာဘူးတွေကျိုးနဲ့ဖောက်တည်ပြီးလေဘင်းဆွဲလျှောက်သွားနေတဲ့ဘွားတော်ကြီးကိုသိရမဟုတ်လားအင်းသိရဟိုတခါဒေါခင်ဒီကပြောဘူးတယ်ဗျငါစီစားဝါပန်းမင်လဲနိုးစီခါဖွားကြီးလာလာခုနေရနဲ့ပဲအပင်အောင်အပြင်ကိုကိုင်းနေပြီတဲ့ဟမ်ဘာဘာချစ်သူကိုရောစူပါဂလူးသုံးကြမလားရင်မုန်းကြရင်တော့မခွဲပဲအမြဲတွဲနေအောင်လို့လေအခန့်လေးတလောကလုံးလင်းနေပြီသူ့ဤမျက်လုံးတစ်စုံနဲ့နှင်ကြကဝေဝါးနေခြင်းအတွက်သူဦးစွာသတိထားနားလည်လိုက်ခြင်းကမျက်မှန်ပြောင်းနေပြီထို့ကြောင့်သူတရီထားမိသောနေရာအားစင်းစားကလက်နှစ်ဖက်နှင့်ဖောက်ဖွားစန်းကရှာဖွေသည်တခါတလေတော့လေမျက်စိအမြင်အယုံချုပ်ရဲမှုအတွက်သာသာမချစ်မရဲဖြစ်ကတိမ်ငယ်သလိုခံစားရသည်အမေကတော့သူ့မျက်လုံးမကောင်းတာကိုနေ့ဖေမျိုးဟုပြက်ပြက်သားသားခုံပြုပါသည်ဟုတ်တယ်အဖေတို့မျိုးကမျက်လုံးမကောင်းကြအဖေလည်းကျွန်တော်လိုပင်ဆယ်နှစ်သားလောက်ကလေးကမျက်မှန်တရသည်အဖေအမအပြူကြီး၃ယောက်စလုံးမျက်လုံးမကောင်း၍နှစ်ယောက်ကမျက်မှန်တက်ပြီးအကြီးဆုံးအတော်ကြီးမတ်ပူတယောက်သာမျက်မှန်နေနေရတာရှက်သည်ဟုဆိုကမျက်မှန်မလုပ်ဖဲနေခြင်းဖြစ်သည်မျက်မှန်မလုပ်တော့မမြင်မဲလုပ်၍မဟုတ်တာတွေအတော်များကအဖိုးတို့အိမ်မှာပြဿနာများဖြင့်အတော်ဦးစီဝေကပျော်စရာကောင်းပါသည်အဖေတို့မိသားစုများအဖိုးတက်ရှိထင်ရှားစီစဉ်ကလည်းစီကံကြောင့်မောင်နှမရီကြီးစင်ငယ်လိုက်ရိုသေးခါတော့ကြီးမြတ်စွာထားကြရသည်အကိုကြီးအဖရာအမကြီးအမိရာဆိုသောစကားကိုအဖိုးအိမ်မှာအသက်ဝင်စွာမြင်တွေ့နိုင်ပါသည်အ
อภัยก็อังเกงส่งตาพี่วีอโกยอภัยอ่ะไม่พี่ทอจิมาโบดาจีส่งตาไม่พี่แต่พี่อาม่าจีมียาพี่แค่ดีอพ่อก็อภัยเล่นเล่ามาส่งตัวอยู่ทอจิมาโบซอยอาม่าจีมียาดูยาตัวดีอพ่อรู้เองมาทอจิมาโบสกากะอพ่อยนู้ทว่าสกากะเกิดตัวสกเกสิเยสิมาเนี่ยลีน่าแม่เนี่ยหุ่มมาขานาเกงจ่ายดี ปีมาอยู่ๆเด็กๆเปลี่ยนชื่อแบบนี้มาบินทาร์เวสุราเวทาร์เวเรามาพ่อแม่เนี่ยมาไม่ปัสยาแต่คู่เจนี่ละก็พ่อเลี้ยงแม่ตั้มอ่ะพ่อแม่ก็เป็นเพียงแค่บีจะทาร์ดลาหูเทียนละอังทูกะลีลันฮาร์ดีพ่อส่งน้องก็พ่อแม่โอ้เพียงเพียวอยู่ก็ไม่ได้ยัดถึงทาร์ดเพียงตัวอยู่แต่จีบุดี ขณะนี้เจ้าจีราวเป็นนายเทิงดาวเบียนนายเบียนนี่ยากะนักข่าวมาเชียงเบียนนี่ยากะอาชัยพี่จังเอียละอามีเลี้ยหลาดพี่ตัวดาจีลมยามแม่นี่ยาลีปอลลินพี่อังสันโตตัวอินนักข่าวจะลาจุนเชียงเบียกะว่าจีเอเบียนนับบิฮูโตมีว่าอปูสังลาเวชีเวที่เคจีกอริเวลามียามีปอบาลวาโตไพโฟเกมแมนเบียมิวซาว แต่เส้นนั้นเจ้าจังตัวเดียวคือจีโอวันสุดวันสุดลงมือดีทุกทอดตะขาดเองยิ่งแม่เบียวิชาญาลีโนองูเชนดีปารัวดึงเอโดมยิ่งแม่งูไล่เส้นยิ่งพ่อยิ่งแม่เป็นพี่จีโอตรียาดีจีเลจีเลเลเลเวชาลีจุ่ยบุลเวกูดีบ่ทุกทอดจีจีเตเตเลเลปอบ ยังไม่ก็ยังไม่ยืนสัตว์ทับวีจะจัดลงลาลูกทารุ่มยาลูลูนั่นมาไล่ไหนสุดโตสุยสกัดได้ลูสนาก็ลูสนาได้พี่ดีแกลูอะไรได้แกอยากได้วีแต่ไม่จางเงี้ยมันลูรอดลูที่ทับวีลูอะไรลูพี่ได้โตลูทับวีลูมันโอจังกูอยากทารันนี่เป็นเจเนียร์ยังไงมูดา แต่แกลูสนาเสียวและแค่ไหนบ่ที่แกพิจารณาตัวก็รอทอลูสนาเส้นเนี่ยลูกพี่น้องจูซาดีเยลโลมาเก้าเนี่ยมีสิ่งเสียงวันสิบยาลูอัดเจ้าหนูจามุขันอยู่กูตาดีที่เจ้าอินควายใส่ผู้ดีขณะดาบยามีบีเปียมองลายเวมีแม่ดาอากูเนียดูพิจารณาทอจังแต่ไงจีมีอะไร มันจะมองอีเรื่องวายซาดเพียงมีเพียงเพียงข้อการสนับใจดีซาจาว่าสิอพอไปดอมีเมื่อหูดีมีอามาปองเนี่ยแต่เขาเสียเนี่ยมาได้ชีวิตที่ตุนเนี่ยแม่นามาพิจารณาดีกว่าเป็นเจนัสว่าเขายังรักดีพอเราไปเปลี่ยวเปลี่ยวพอเราไปเข้าข้อมีสิ่งสั่งดูสวยดูไม่ดูเรื่องในสารีโน่แม่เนี่ยมาโกโก้จีอะไรละเมื่อหน้าวงบอนิยมจะต่อเรื่องงานเฮเลนเอวี เนี่ยลมเนี่ยพังก้าวหน้าเนี่ยแม่วายเลยเนี่ยสวยสามหูจะมีสีดอตุลูลูกะลูพี่ไม่ชอบเดือดหูที่มาดีตุกอร์ไรมีอายุมากกว่าเมย์กางดูเรียมีลมเนี่ยมารอมีเมียเมียก็มองจีตาพี่เนี่ยเมียมีวงโยเรก้ากางมาเลยเรียนคงเสียกว่าตีละหูเสกกางเวจินลุลละสว่าชิจูพอทกันมีจ้าบุดี แต่ไม่จะเป็นในยามยุโมหกบาสินเนลโรสุดายาบอชิเซโรตัวก็รอเจเนียมีดูโมเปียตนาเมชิเปียตนาก็ถอยมาบุไม่มีโลมีแม่เดซามาแต่บาสุโรเชลโลมาดัชเชนไม่มีแม่เชียโลมีเวมานิลีอามาดันและแคนิจายาโดถอยนิโรหิมานิเพมาตนาเซียตอนนี้ทศมาไม่ยอดดูว่าโยอาแคนยาดี ทอจังเลยตัวไม่บีอเมก้าเอ็นควายในจับบุปูซาตเพียนอภิญญาเอ็นควายก็ซีบอควายมาพออีมาบุชมูอากาลูกค่ะแต่ตายยาตัวดีทาร่าอเมียมันโลหัวตลอดก็อภิญญาต้องยาวอินลาเลยเวอเมก้าตัวฟังสักข้อเดียวเพียนตัวเลยสาดิเมบีโกขณะเปลี่ยนเปลี่ยนอธิบอภิญญาเลยแต่สวยพี่ตัวตัวเอ็นลาลุ่มมาไม่ด้วยอะไรแต่ตอนนั้นลูกขยันมีสูตรเพียนอเมก้าเปลี่ยนข้อก็ตัวเปลี่ยนลายเช่นพี่ป้าดีเอริยาก็ตัวมาใจเด็ดโตงับเป็นงั้นสูตรจอนนั่งกูมาจีนนี่
Hey, me then. Now, again, me and my needle. Twaja, Lulula and Jasem. Surole, me book and eh, yo, lomonero away. Hinchaga, a bema, trendy jayadi. Along, your lint hardy a dine. Toy my boy. The so he
ပဒုမှာအစားလုံးမရပဲထမင်းဝိုင်းမှထားကအော့ရင်ကုန်ကြသည်မိဖို့ရဲအမေဝင်ကြည့်ရောဒီဆဲပလင်းနဲ့စီဘူးပလင်းမှကချက်ပြုတ်ထားသည်ဒီဟိုမလာခင်ကလည်းဈေးကောင်းကအိမ်မှာဆုံးငယ်ကြွားရဲကိုယ်တော်ကိုထွေးကန်နဲ့ဆိုးပကံမှပြီးဆွန်ထဲလိုက်သည်ဒုက္ခရောက်ကုန်တာ တပိတ်စေးစွန့်အစ်ပြန်ချက်ပြီးအိမ်မှာပင်ထိုင်ဆုံးကြွေလောင်းလှူကြရသည်မိခင်လာစစ်တဲ့မိတဲ့ရဲဘော်တွေနဲ့ရက်ကလူကြီးတွေကိုထော်လင်းညို့ကိုလာတောင်းတဲ့သူတို့သားလောင်းအဖွဲ့နှင်မှာပြီးပပေးစားနိုင်မှုကြီးအော်လှလှလှတလောကလည်းအင်တာအစ်စောက်ကြသည်ကျင်းဟောင်းမှာပဲအင်တာအလုံးလိုက်အစ်စ်လဲမှာဖြစ်ပြီအစ်စ်လုတ်ပြီးသားအင်တာကိုအကောင်းနဲ့လဲရန်အလုံးလိုက်မှရွှေကအဟောင်းနားမှာခြတာချင်း
တန်းထွာနေတော့ဓော်ကြီးမဘူအိမ်သာပေါ်တက်လာပြီးအခင်းကြီးသွားနေ၍ကိုဖိုးစီခမရအော်လဲမအော်ရဲပဲနေရပါရင်မတက်ကြီးရခါနှာခေါင်းပိတ်ထားရသည်အိမ်သာကထရန်မကက်ရသေးတော့လေရှေ့ရတကားလုပ်ပြီးသားဖြစ်၍တော်တော်သည်သို့သောအခင်းကြီးသွားပြီးရေဆဲဖို့အိုးရှာဆန်းတဲ့အချိန်မှာပြဿနာပေါ်လေသည်ဟဲ့ရေအိုးကဘယ်ရောက်သွားတာလဲမိညိုရေအိမ်သာရေအိုးကောဟဲ့တကယ်တည်းမှာပဲအိမ်သာရေအိုးကမခံနိုင်အောင်ဘာတွေလုပ်ကြတာတော့ဘော်ကြီးမဘိုးအော်ဟစ်ပြီးခိုဆန်းဒီရှာလုံနေလို့ကိုဖိုးစီမနေတာတော့ပဲအိမ်သာနောက်ကနေခြေဖွားစင်အိမ်သာဟောင်းဝရေအိုးကိုမှပြီးအိမ်သာအစ်စ်ဘေးကနေလက်တင်အောင်အသာတင်မေးလိုက်ရသည်ထိုအခါမှပင်ဓော်ဤမဘိုကိစ္စပြီးရသည်ထိုကိစ္စဖြစ်စဉ်ကအိမ်မှာဓော်လေးညိုရောဓော်လေးချိုပါအိမ်မှာမရှိကြဓော်လေးချိုကထရန်မှားထားတာရမရသွားမနေပြီးဓော်လေးညိုကဈီးကုန်စေတဲ့အကျွေးလှဲ့သိမ်းနေခြင်းဖြစ်သည်ထို့သောကိစ္စအဆအဆုံးကိုအိမ်ဘေးခြံကအတင်းပြောဆိုသောဓော်ချိန်သည်ကမြင်လိုက်သဖြင့်အပြိုဤမဘိုအိမ်သာတက်တာကိုဖိုးစီကရေယူပေးရာကြောင့်သတင်းကောင်းတစ်ပုဒ်ကြောင့်ရက်ွက်ထဲကလှုပ်ခါသွားတော်သည်ယခုပြီးအိုညီကိုမနမ300ဆလုံးအလဲပက်ရရှိလာခြင်းမှလည်းထိုကိစ္စအတွက်အရှက်ရပြီးစတေးရှောင်လာကြခြင်းဖြစ်ပါသည်ထို့နှင့်ပြီးမှနှစ်ပတ်လောက်နေထိုင်ကြပြီးကမောက်ကမများစွာဝေးစားစီညံသွား၍ပြန်လာသွားကြသည်။ထော်ကြီးတို့ပြန်သွားမှအဖေရောမိပါငရဲရင်ရခုန်တက်လာသလိုလွတ်လပ်ပေါ်ပါသွားကြသည်။သူလည်းရန်ကုန်သို့ပြန်လည်လာပါသည်။ရှာဖွေလေးတွေ့ရှိလေးဆိုသောစကားကသူ့အတွက်များမှားနေသလားမဆိုနိုင်။အခန်းတစ်ခန်းလုံးဖြောင်းဆန်အောင်ရှာတော်လေမျက်မှန်ကမတွေ့သဖြင့်တလောကလုံးလင်းပြီးသူ၏မျက်စိနှစ်ကွင်းသာနှင်းကြနေလေသည်။ဝိုင်းရေဖျားအခန်းတကားဖွင့်သွား၍ကိုစောမဲဝေအတန်ပြုရင်အထဲဝင်လာပြီးအခန်းဝမှာရင်ရက်တန်ကသွားသည်။ဟာတခန်းလုံးရှုပ်ပွနေပါလား။ဟေ့မင်းဘယ်နေရာကနေပြနေရလဲ။ဒီမှာဒုံအာပြန်ထူးတန်ခေါင်းဆောင်တဲ့အတန်ညင်းညူတန်တို့ထွက်ပေါ်လာကခရင်အောင်စီတို့ကိုစောကြည့်ရောက်ကဟေ့မင်းဘာတွေလုပ်နေရလဲ။မြမင်းပြင်မဲ့တိုးထွက်လာပြီးခေါင်းကိုလက်နှစ်ပုတ်ရင်မော့ကြည့်ရင်ထိုင်လေးကိုစောဟာငါကဘယ်နေရာသွားထိုင်ရမှာလဲဒီလောက်ပွားလန်နေရအပြင်မှာမေးရတဲ့ရောက်နေရဲ့ဖျားဘယ်သူလဲဟေးငါဘလို့သိမှာလဲကွာမိန်းကလေးတယောက်ပဲအတော်လှတယ်ကွာဟက်ဟက်ငါကောင်ဘယ်ဆိုးလို့လဲဟာအကိုကြီးကလာကြက်နေပြန်ပြီဒီမှာမျက်မှန်ရှာလို့မတွေ့လို့ဒုက္ခရောက်နေရဲ့ခြားရဲ့ဟေ့ကောင်ငါကြက်တာမဟုတ်ဘူးအဆောင်ရှိရထားတဲ့ကားထဲမှာမင်းမယုံရင်ထွက်ကြည့်ညမင်းစတောင်းဝါဝါနှစ်ထလာပြီးကိုစောပေးမှအပြင်ကိုလှမ်းကဲပြီးကြည်သည်။ဘာမှမတွေ့ပါဘူးအကိုရ။ဟဲ့ကောင်မင်းမျက်မှန်မပါပဲဘာမြင်ရမှာလဲ။အဲလောက်ပါအောင်အကိုရကျွန်တော်ကိုကူရှာပေးပါအောင်။စိတ်ညစ်တယ်အမိုက်ပုံနဲ့အပြောက်ရှာအောင်မေ။အဲ့ဒါထက်မင်းဧည့်သည်အရင်သွားတွေ့လိုက်အောင်စောင့်နေရအားနာစရာကွာ။ထိုခိုက်မှပင်အဆောင်ပြေဘက်ဝရဏဘေးဘက်စီမှမျက်မှန်ပြောင်းနေပြန်ပြီထင်နဲ့။ညမင်းရင်နဲ့ဒိန်းငနေဖြစ်သွားပြီးအတန်လာရစီအားဆိုင်ကြည့်လိုက်သည်။သို့သောနှင်းသားထူထူပိတ်ထဲမသေးမကွယ်ကြည့်မြင်နေရသလိုထက်ဘာမှပူမထူး။ဒါပေမဲ့ဒီအတန်ကိုညမင်းစိတ်ထဲဆွဲလန်းခဲ့ဘူးတဖြင့်ဘယ်သူလဲမသိဘူး။မမေဦးလား။ကျမတိရာတော့အမြင်အာရုံမကောင်းတဲ့သူတွေကအကြအာရုံကိုသူများတွေထက်ပိုထူးချပြီးထိုးထွင်းထက်မြက်တယ်ရှင်။ဒါပေမဲ့ရှင်ကတမျိုးပဲနော်။ကျွန်တော်သိပြီ။ကဲပြောကြည့်ပါဦး။တခါတုန်းကကျွန်တော်ကိုမျက်မှန်လိုက်လို့ပေးတဲ့မိန်းကလေး။ဘယ်ဆိုလို့လဲ။ဒါဆိုကျမတိရာမမှားဘူးကော။အခုမျက်မှန်ရှာရင်တွေ့ပါမလား။အင်းဒီခန်းနဲ့မှားလို့ပဲထင်တာပဲ။
ကျွန်တော်အိမ်မပြောခင်ကစားလဲဖက်သေးတယ်။ကဲအဲ့ဒါထားလိုက်ပါတော့ကျမနဲ့လိုက်ခဲ့လေ။ဟာမမြင်မဆန်းနဲ့အစ်စ်ထက်လို့ယုံဖို့ရှင်ဒီတခါမပြောက်တဲ့မျက်မှန်လုပ်ပေးမယ်။ဆိုတော့မြမင်းစိတ်ဝင်စားကအတက်သွားမိသည်။မပြောက်တဲ့မျက်မှန်သာတကယ်ရလျင်မျက်မှန်ပြောက်၍ခြာရသည့်ဒုက္ခကလွတ်ပြီ။ခမားတကယ်ပြောနေရနော်။ကျမရှင်မျက်မှန်လုပ်ပေးကလေးကအဲ့ဒီမှာမေးပြီးစဉ်းစားထားရလေ။ဒါပေမဲ့ရှင်မျက်နှာနဲ့အစဉ်ပြေမဲ့မျက်ကမှန်ကတီးတက်လို့ရမှာမဟုတ်လို့အဲ့ဒီတော့ကတခါလေလုံမပေးနိုင်ခဲ့တာအခုမျက်ကမှန်ရပြီလို့အကြောင်းကြားလို့ရှင်အောင်လာခေါ်တာသဘောပေါက်ပြီလားဟမ်ခမရကျွန်တော်လိပ်စာကိုတီးရဟုတ်လားတီးရပေါ့ရှင်ဦးမျက်စိလူနာရှင်မှတ်ပုံတင်တော့ရှင်လိပ်စာကိုရှင်မဲပေးသွားတာမှတ်မိလားအဲ့ဒီစာရဲစာရဲနေလဲကျမရှိမှာပဲကဲသွားကြရအောင်ဟောဟုတ်ကဲ့ပါခဏလေးနော်မအဟိုအဲဟိုကျမနာမည်မြတ်နိုးပါဟုတ်ကဲ့မမြတ်နိုးခဏလေးပဲဆောင်းမေးပါထို့နောက်မြမင်းအခန်းနဲ့အရေးတကြီးပြန်ဝင်လာသဖြင့်အခန်းဝမှာကြာဟနှစ်ရနေသောကိုစောမင်းဝေကိုဝင်တိုက်သည်အော်သေပါပြီဟာဟာကရော့ကရော့ကိုအော်ကျေးဇူးပြုပြီးကျွန်တော်အခန်းလေးပိတ်ပေးပါကိုရနော်တော့ကအခန်းတကားမှာတန်လန်းပြောပြီးအခန်းနဲ့တွက်လက်စာဝင်သဖြင့်သူဆွဲထုတ်သားသောတူတာခလုတ်တိုင်းမှလဲ၍လင်ကဂရင်အထဲရောက်သွားသည်မြင်းမင်းမနာနိုင်မဲပြန်ထဂရင်နှစ်ဆောင်မှဂရင်အရောက်သွားမှန်းသည့်ကပြန်ထွက်သည်ထို့နောက်ဂရင်ချင်းရင်ဘက်ကုန်းကုန်းကွက်ကွက်ဆိုင်၍ညာမီးဖူတိုက်ပြီးတေချာခောက်ထားသောဂျင်မောက်မီနီတီရှပ်ကိုအခောက်လိုက်ကလေးအသားအရာဆွဲယူကဝှက်ဖို့ပြင်တော်သည်သို့တော်သူဆွဲထုတ်လိုက်တဲ့အဝေးခောက်ခသူလိုချင်သောဂျင်းနှင့်တီရှပ်မဟုတ်ဟောင်းလုံးနေပြီဖြစ်၍မရှိရသူကိုပေးရန်တေချာလျှော်ပြီးခောက်ထားသောဝှက်စုံနှင့်မှကဆွဲဝင်မိခြင်းဖြစ်သည်ကိုစောမင်းဝေသူ့ခန်းမှရနိုးတည်ထားခဲ့၍ခဏပြင်ကြည့်ပြီးမြင်းမင်းကိုအခန်းတကားပိတ်ပေးဖို့ပြန်လာမြမင်းနဲ့အဆောင်ထွားပေါက်မှာဆုံးသည်စုတ်တီးစုတ်ချနိုင်လာသောမြမင်းပုံစံကိုကြည့်ပြီးကိုစောအားမလို့အမေရဖြစ်ကလေတန်နှင့်တီတိုးကပ်ပြောသည်ဟဲ့ကောင်မင်းဒီပုံစံနဲ့ကောင်မလေးကိုအားနာစရာကွာထားအကောင်ဆုံးပဲဟဲ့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 သွားပြီနော်မြမင်းလည်းတီတိုးပြန်ပြောကအဆောင်ထွက်ပေါက်မှာခတ်တုတ်တုတ်ဆင်းသွားသည်ဖြင့်ဖောင်းမီရောတီရှပ်ပါကြောဘက်ကစုတ်ဖွာနေတာကိုမြင်ရပြီးကိုစောမင်းဝေစိတ်ညစ်သွားတော့ဤဒီကောင်ကွာဒုက္ခပဲတပောင်းတကူလိုလာမျိုးဤနေလေခင်းအပူချိန်ပြည့်ပြင်းတဲ့မိမလှလေးတယောက်မောင်းနယ်ကားပေါ်မှာအခန့်သားထိုင်ပြီးညဝင်ရိုးစိုးမှာတိုက်တော်လေထက်အင်းမြသည့်ရည်တန်းစကားတန်ချိုးလွင်လွင်ကြားနာခွင့်ရလိမ့်မည်ဟုသူအိမ်မက်ပင်မမက်ခင်ပြီပထမအကြိမ်ဒီလိုခွင့်ရလဲရခဲ့ဘူးတော်လဲကိုတော့ကနှစ်ကိုဒီလိုစိန်ကြဖို့အားသတိမရခင်ဒီတစ်ချိန်တော့အဆောင်တိုင်ရာရောက်အိမ်မှာဆိုရင်တော့အိမ်တိုင်ရာရောက်ပေါ့လာခေါ်တဲ့အတွက်ပူပင်တော့ကမရှိထမင်းစားပြီးတရေအိယာနိုးလာချိန်မှာမဟာစိန်ခန်းနဲ့တန်တိုးချင်းဖြစ်သည်မျက်မှန်ပြလို့ရှာနေရတာလွယ်လင်အတော့ကိုအစဉ်ပြေချုံးမွေသောလက်ကြီးတေးဟုမြမင်းတွေးကလိုက်ပါလာခဲ့သည်ကိုမြမင်းရဲ့မျက်လုံးကခွဲစိတ်ရင်ရောပြန်မမြင်နိုင်ဘူးလားအင်းဘယ်လိုပြောရမလဲခွဲလို့ပြန်မြင်တာတမျိုးဗျကျွန်တော်ကမွေးရပါအာယုံကြောအားနေတဲ့လူဆိုတော့ဖြစ်နိုင်ချေအရေးနန်းလို့နေခကြိန်တော့ခွဲမှုပါတယ်တိတ်မထူဒါဆိုကျမမျှော်လင့်ထားတာအလကားဖြစ်ပြီပေါ့ခမမမျက်နှိုးကဘလို့မျှော်လင့်ထားလို့လဲဩဒီလိုပါကျမရှင့်ကိုခွဲပေးလိုက်ရင်ပြန်မြင်မယ်ထင်သားလို့ပါညမင်းစကားအတန်တိတ်ခါသူမကိုလှည့်ကြည့်ပါသည်သူတပါးဤစက်ခုနှစ်ကွင်းအလင်းရစေဖို့အတက်တယောကုညီခြင်းနေသောစိတ်စေတနာရှင်ဤမျက်နှာအားအာရပါရကြည့်မြင်လို့လာသည်တစ်ဆက်ထဲမှာပင်ဘာကြောင့်လဲငါ့ကိုဒီလိုကုညီလို့သူ့အတွက်ဘာအကျိုးရှိမှလဲအကျိုးမြမဟုတ်ရင်တော့တကယ်ကိုထက်တန်သည့်စေတနာရှင်အလှရှင်သာဖြစ်ချိန်မီမေးကြည့်ရင်ကောသို့တော့အမင်းမတော်လင်ရိုင်းရကြတော့မီစော်ကားသလိုဖြစ်မီဆို၍မြမင်းမမေးတော့ပဲရှေ့သို့ပြန်လှည့်ခိုင်းကိုမြမင်းတခုခုမေးကြည့်ပြီးထင်တယ်ဟုတ်တယ်မလားဖះရေဘလို့ပါနဲ့လိုက်တဲ့မိန်းကလေးမျိုးလဲဆိုတာမြမင်းကြော်တဲ့စိတ်ငင်းနေဖြစ်အောင်ကိုခန်းစားလိုက်ရတာအာနာဟန်နဲ့ရီမောသဖြင့်ဝန်ခံသလိုဖြစ်ခါသွားသည်ထို့နောက်သူမကပင်အင်းဘောမိန်းကလေးတမက်ကိုနဲ့အတိကျွမ်းလည်းမဟုတ်ဖ ೇನೆ ဒီလိုကြီးလိုက်လုံနေရဆိုတော့တမျိုးဟာမမျက်နှုတ်မဟုတ်ဘူးကျွန်တော်အဲ့တလို့မတွေးဘူးနော်မြင်းမင်းပြပြသလဲညင်းတော့ရွေးမြင်းနိုးရဟဟနဲ့ကျေးဇူးတင်ပါတယ်ကျမလည်းစိတ်လုံးကြုံသွားတယ်အမှန်တကယ်လဲရိုးသားစွာဌာနပြုတာပါကျမအဲ့လိုပဲ
ကိုနဲ့တိုက်ဆိုင်ကြုံတွေ့လာတဲ့မျက်စိဝေဒနာရှင်တွေကိုတက်နိုင်သမျှအကူအညီမယ်လို့ဆုံးဖြတ်ထားလို့ပါဒါကလည်းအဖေနဲ့အမေတက်ရှိထင်ရှားစီစဉ်ကမိဘနှစ်ပါးစလုံးမျက်စိကွယ်နေတာသိပါလျက်နဲ့ကို့မှာငွေကြေးစင်မပြေလို့ဘာမှမလုပ်ပေးနိုင်ပဲဆုံးပွားသွားတဲ့အထိမျက်မမြင်ဘဝနဲ့လက်လွတ်လိုက်ရလို့ကျမတက်တက်ယုံကျိုးမရဖြစ်ခဲ့ရပါတယ်ဒီနောက်ပိုင်းကျမစီးပွားရေးအဆင်ပြေလာတော့ကို့ဘာမှမတက်နိုင်လိုက်ရတဲ့မိဘနှစ်ပါးအတွက်ရည်စူးပြီးဒီလိုအလှူမျိုးလုံးဖြစ်ခဲ့တာပါတာရုပါဗျာတကယ်ကိုမုံမြက်ပါတယ်မမျက်နှိုးပြောပြလို့နားထောင်ရတာနဲ့တင်စိတ်သိမ့်ဖြည့်ဖြည့်ထားမိပါတယ်တကယ်ပါအမှန်တော့ကျွန်တော်မျက်လုံးအတွက်ကျွန်တော်ဘာသာတက်နိုင်ပါတယ်လောလောဆယ်အလုံးမရှိလို့အလုံးရှာနေပေမဲ့မိဘတွေနေရထောက်ပံ့ပေးရငွေနဲ့လုံလောက်ပါတယ်ဒါပေမဲ့မမျက်နှိုးရဲ့စေတနာနဲ့အလှူဒါနကိုကျွန်တော်လက်ခံပါပါထိုအခိုက်မှာပင်သူမထံမှဖုံးမိတန်ကြရပြီးကားကိုလမ်းဘေးကပ်ကာအရှိန်လျှော့ရလိုက်သည်ခဏတော့ကိုမြင့်မင်းဟုတ်ရပါတယ်ဟယ်လိုမြန်နိုးပါရှင်ဟာအခုချက်ချင်းကဘလို့မှမဖြစ်နိုင်ဘူးလေကျမအခုအရေးကြီးတဲ့ကိစ္စတစ်ခုဆောင်ရွက်နေတယ်အနည်းဆုံးနှစ်နာရီလောက်ကြာမယ်ဟာတစ်နာရီအတွင်းတော့ဘလို့မှမဖြစ်နိုင်ဘူးအန်ကယ်အခုကိစ္စကိုဒီမာရင်ရပ်ပြီးလုပ်ရမယ်ဆိုရင်တော့မန်နေဂျာကိုကောင်းထုံးကိုစိုက်ထဲမှာခေါ်လိုက်ရမယ်ပြန်အကက်စီလာမဲ့အချိန်နဲ့တနအိတ်တွင်းရောက်ဖို့မသေးချဘူးဟယ်လိုဟယ်လိုဟဲ့တော်ဖုန်းချသွားပြီဒုက္ခပါပဲတေးချင်တာပါပဲမျက်နှိုးညီးသွားတံပြူရင်စတီယာယုံထုနေသဖြင့်မျက်မင်းအားနာသွားပြီအရေးကြီးကိစ္စပေါ်လာရင်ကျွန်တော်ကိစ္စထားခဲ့လीမမျက်နှိုးလိုအပ်ရင်ကျွန်တော်ဒီမှာပဲဆင်းနေခဲ့ပါမယ်ဘာမှမထူးဘူးကိုမျက်မင်းဒရိုက်တာကကျမကိုခြံပိတ်ရိုက်နေတာရှင်စဉ်းစားကြည့်ဟိုးအေးတိုင်းမှာရောက်နေတဲ့ကျမမန်နေဂျာကိုသွားခေါ်ပြီးဗဟန်းကကုမ္ပဏီကိုပြန်လာဖို့တနားရင်နဲ့အရောက်ဘလို့လုပ်ဖြစ်နိုင်မှာလဲဟာအေးဗျာဒါတက်တက်ညစ်ပတ်တာတိလားကျမဒီနေ့သူစီကလုပ်ငန်းဝင်သိန်း100ထုတ်ရမှာမန်နေဂျာပါမထုတ်ပေးမယ်ဆိုပြီးကတ်ထားတာလေအေးဗျာကျွန်တော်ကူညီနိုင်ရင်လည်းကောင်းသာသူမဗမာခဏကြာမှအတန်တိတ်နေပြီးမှရှင်ကူညီနိုင်မယ်ဆိုရင်ကူညီမှလိုက်ရင်ဟာဘာလို့မကူညီနိုင်ရမှာလဲကျွန်တော်တက်နိုင်မယ့်ကိစ္စသာပြောပါโอเคကျမနဲ့ခဏလိုက်ခဲ့ပြီးမန်နေဂျာကိုကောင်းထုံးအဖြစ်နဲ့လိုက်ပေးရုံပဲဗျာကျမသိပါတယ်ရှင်မလုပ်ပေးနိုင်ဘူးဆိုတာဟာမလုပ်ပေးနိုင်တာမဟုတ်ပါဘူးကျွန်တော်နဲ့အဲ့ဒီကိုကောင်းထုံးကရုပ်ချင်းတူတာမှမဟုတ်ပဲရှင်သာမြင်ရရင်အော်လောင်တူပါတယ်မျက်မှတ်တက်မထားရင်မဟုတ်ကျမရှင်စတွေ့တော့ကိုကောင်းထုံးနဲ့မှားခဲ့တာဒါပေမဲ့ရှင်ကမျက်လုံးအားနဲ့တော့ကိုကောင်းထုံးမဟုတ်မဲတည်သွားတာမြင်မင်းတစ်ချက်မျက်မှောက်တွန်းကစဉ်းစားသည်ကာယကရှင်အခက်အခဲကသူ့နားနဲ့ဆက်ဆက်ကြခဲ့ရပြီသားခုလေကို့အတွက်ကုညီဖို့ထွက်လာရင်ဖြတ်ဝင်လာသောပြေသနာဒီလိုမင်းကလေးမျိုးရဲ့စေတနာအခံကိုကြည်ုံဖြင့်မယိုးမတကိစ္စမဖြစ်နိုင်တာညင်းစရာမရှိပြီးတော့ကဲဗျာကျွန်တော်ကုညီမယ်အိုးဝမ်းသာလိုက်တာရှင်အော်ဒီကိစ္စအတွက်လုံးဝရှော့မရှိဘူးသီလားကဲပထမအဆုံးကျမတို့ shopping center တစ်ခုသွားပြီးမန်နေဂျာပုံစံကြအောင်ရှင်းရအဝတ်အစားတွေလဲပြရမယ်ပြီးမှကုမ္ပဏီကိုသွားရမယ်ထို့နောက်သူမအဆက်နှိုးကဘိန်းလိမ့်ထွက်ရင်တထင်းနေတွေ့ရင်ကျမအခုသွားပြောမယ့်စကားကိုပဲအိုက်တင်လေးနဲ့ပြောပြီးရင်ရပြီသီလားလက်မှတ်ထိုးရင်လဲကောင်းထုံးလို့သာထိုးလိုက်ဝန်ခံရရင်သူနည်းနည်းတော့ရင်ခုန်လာပါသည်ဒါဘလောက်ပဲယူသားတွေပြောပြောအယောင်ဆောင်မှုဆိုတာသိကြတယ်ထို့ကြောင့်ဖြူစင်သောကျေးဇူးရှင်မိန်းကလေးကိုစော်ကားလို့စိတ်မရှိစွာနဲ့ယူသွားစာပင်ဆုတောင်းမိတော်သည်ဖះသကြမလို့လိန်လယ်မှုမဖြစ်ပါစေနဲ့မေဦးချစ်မိသွားဖို့ငါမှနှလုံးသားအစိတ်အသေးတစ်ကြိတ်ရှိရာတောင်တဘောစားလောက်ပါမလားကွယ်မင်းအတွက်ယူဆူရဲ့စိတ်ကတော့ထိတ်ဆုံးကမဖြစ်ခဲ့ရင်လဲပိတ်တာလုံးအချစ်နေပါအခန်းကကိုကိုကိုမှန်နေကြည့်ရော်လဲဖြူဖဲဖဲဤသာမြင်ရသည်ဒုက္ခပဲကျမရှင့်ဒီလိုဆင်လိုက်တာမှားပြီတင်နေဖျားဘာဖြစ်လို့လဲညမင်းအမေကိုချစ်ချင်းမဖြစ်ပဲအနာတို့တိုးကပ်လာ၍မြမင်းရင်တွေခုန်ငါသွားသည်အမြင်အာရုံနဲ့အလှတရားကိုခံစားခွင့်မရနိုင်သေးတော့လေသူမဤကိုနဲ့တည်တည်နဲ့လမောက်သားချင်းကိုထိကပ်မိတော့နူးနူးညံ့ညံ့အထိတွေ့ကြောင်သာဖះရီဒီလောက်လေးနဲ့တောင်ကမြမင်းအတွင်းမဆုံးခင်တိမ်မွေ့တိုးလျသောစကားတန်ကခုန်နေသောရင်ကိုအမြန်နှုတ်မြင့်တင်ပေးပြလိုက်သည်တလောကလုံးကမိမတွေရှင့်ကိုကြည့်နေကြပြီ
အပြင်မရောက်ခင်ရှင့်အောင်ဝိုင်းလူချင်ကျမဘယ်လိုလုပ်ရမလဲမဟုတ်တာမမျက်နှူကလည်းဟဲ့တော့ရှေ့ရတဲ့ပုံကအသေးရစရာကြီးကဲဖြစ်တော့ကျမရှင့်အောင်ဒီလိုလမ်းမထိတ်ထားမှာပဲပိုက်ရှင်ရှိရဆိုပြီးမကက်ရဲကြတော့မှလာသွားစို့ပြောရင်သူမတကယ်ချိတ်တွဲကထွက်သဖြင့်သူလည်းမဝင့်မရဲလိုက်ရှာလာရတော့သည်တမျိုးလဲကောင်းပါသည်မြင်မှန်မပါပဲတရားထဲရှောက်ရလင်းဟိုဝင်တိုးဒီဝင်တိုက်နေတိတ်တော်မမိုင်အခုလိုဂိုင်းနဲ့ဆိုင်နေဝစားပြီးကမှမှောက်ခုံလဲကြရတဲ့အဖြစ်မျိုးသားကြောင့်ရင်ပိုဆိုးမီခုတော့โอเคပါတယ်သူမတွဲထား၍ဟန်ကြပန်ကြလေးရှောက်ရုံပေါ်ဒီခုပဲရင်းနေမချစ်တင်ခဲ့ဖြစ်မိသည်ကိုမမြင်ဖူးပင်မဲ့မျက်နှိုးကလှသည်ဟုကိုစောမင်းဝေပြောတာကြားမိသည်ဗကြီးဆရာမျက်လုံးနှင့်လှပြီဆိုရင်တော့ဘာမှပြောเสียမရှိရဲ့ပြင်မျိုးမဲ့မထင်ဆိုတာတေချာရဲ့ကိုလည်းလှနေပြီဒါလဲမျက်နှိုးကိုရိုင်းရင်လိုက်ခက်တန်လေးနှင့်ပြောသောစကားကိုကြားရခြင်းဖြစ်ပါသည်မိမဆိုတာအင်မတန်အလှမတဲ့အမျိုးလေးမင်းကူတလိုရုံဆုံးနေတဲ့ဟာကြီးကိုတော့ဒီလိုလူချားတဲ့ခုလိုကြီးမတွဲရတာသေချာရဲ့ခုတော့လွတ်ထွက်သွားမှဆိုလို့မဟုတ်ဘူးသူများတွေလူတောက်မှဆိုလို့ဟာခိုးရော့စ်နဲ့မှားပြန်ပြီကာမာလေးတွေဝိုင်းလူမှဆိုလို့ဖမထားရုံတမဲတွဲချိတ်ထားကရှောင်နေချင်းဖြစ်သည်သေချာရဲ့အပြန်စားအမိုက်ဆုံးတွဲလေးဖြစ်ဘလို့အားကြချင်းကြီးရဲ့မျိုးလုံးတွေနဲ့တမင်လည်းပြန်ရောချင်တစ်လည်းပြန်ပါကြည့်နေချတော့မီဆိုတာငါကွာငါဒီလောက်ကျင်တဲ့ကျင်နူးဝယ်ကောင်းတဲ့ကို့ဖြစ်ကိုကို့မြင်ခွင်းထဲမှာနှင်းတွေပိတ်နေသလိုပိတ်ဖြူကြီးနေအောက်ခံရရသလိုမြင်ရတယ်ကို့ကန်တရားကတကယ်ကိုစီမလာပဲမလားမထော်မနှမ်းဖြစ်နိုင်လို့ချင်းမဟုတ်လားငါနဲ့ကွာအတွေ့အီးတွေ့နေပါလျက်အငွေးနဲ့ကျင်နေရတယ်လို့အဆောက်အုံတစ်ခုဤမြင်းကြီးထက်ရှိကားရဲ့ပြီးမြန်နိုးကအစင်းကြမယ်ဟုပြောကတကားဖွင့်စင်းသဖြင့်သူလဲသူ့ဘက်ကတကားဖွင့်ကားဆင်းလိုက်သည်ကားတကားပိတ်ပြီးကိုဘောကအဝတ်အစားအနေငယ်ပြုပင်ခိုက်မြန်နိုးကားရှိဘက်မှကွေလျှောက်ကရောက်လာသည်ကျမမှားလာတဲ့အတိုင်းပြပင်အောင်ပြောပြီးနော်တိလာစိတ်ချပါကဲအထဲဝင်ရအောင်ပြောပြီးသူမစတင်ထွက်နေသဖြင့်သူလဲလိုက်ထွက်ရင်းပလက်ဖောင်းကိုဖနက်ဦးနဲ့တိုက်မိကစိုက်ဆိုင်နဲ့ပလက်ဖောင်းပေါ်ရောက်သွားသည်သတိထားလေးကိုမြင့်မင်းကျွန်တော်သတိထားလဲမမြင်တာတော့မမြင်တာပဲမမြင်ဘူးထိုအခါမှသူမျက်မှန်မပါလျင်မမြင်တာသူမသတိရသွားဟန်တူပါရဲ့ sorry ဟုတိုးတိုးတောင်းမှမီသူ့လက်မောင်းကိုဆုပ်ကန်ကလျှောက်ပါသည်ညင်ကြီးထက်မှအပေါ်အလွှာများစီတက်တော်ဖြစ်စစ်လေကားအိမ်ထဲဝင်ကြသည်ဘဏ္ဍလွာအထိသွားမယ်ဆိုတာတော့သူမသိပါသူမခလုတ်တစ်ခုနှိပ်ပြီးငင်ငနဲ့စတင်၍ကမြင့်တက်လာမှသူမကတထေးရငါးလွှာမှလေတထင်းနဲ့အခန်းကိုမရောက်ခင်ရုံးဌာနကံဖျက်ရှောက်ရလိမ့်မယ်။အဲဒီမှာတော့ကျမရှင်ကိုတွဲခေါ်လို့မဖြစ်ဘူး။နည်းနည်းဒုက္ခခံပြီးကျမနောက်ကနေမှေးပြီးလိုက်လျှောက်။ရပါရဲ့။လှေကားအိမ်လေးတိတ်ငနေရပြီးတကားပွင့်နေသည့်နှင့်သူမစတင်ထွက်လိုက်သည်။သူလည်းသတိဝိရိယကြီးစွာထားပြီးလိုက်ထွက်ပါသည်။သူမမှားထားသည့်အတိုင်းအနောက်ကနေမှေးလျှောက်နေရတော့လေကိုရှိခြေလန်းစာအကွာမှကိုရှက်တိတ်ခါကိုရိုက်ခွဲဖို့ဆောင်နေသောခလုတ်တဲ့င်းအားစိတ်မချနိုင်သည့်ဖြင့်တက်နိုင်သည်မအမြင်အယုံကိုတွန်းဖွင့်ကြည့်ကရှောက်ရသည်ထို့သောဝါတတာပင်ဇပတ်ကြီးမွေတစ်ကောင်လုံးခွေးပြီးပုံနေလျင်အောင်ရေးရေးပင်မြင်ရမိမျက်လုံးမှုသူစိတ်လျှော့ကသူ့ရှိကမျက်နှိုးလှုပ်ရှားမှုအရေးကိုပဲအာယုံခံကလိုက်လျှောက်လာခဲ့သည်သူ၏ဘေးဘယ်ညာစီမှတီတိုစကားပြောသည်ဆာရွက်လှန်သည့်အတန်ခုံရွှေတံများကြရသည်ဖြင့်ဌာနကင်းနှင့်ဖျက်လျှောက်နေပြီဟုသတိထားသည်ထိုခိုက်မှာပင်အမျိုးသမီးတယောက်ပြောလိုက်သောစကားကြောင့်ယမင်းတကိုယ်လုံးထူထုံသွားကနာအောင်နေရင်တွေပါကားထွက်သွားပါသည်တကယ်ပဲရှေ့ရအမျိုးသမီးနောက်ပိုင်းကိုကြည့်နေတာများမျက်တောင်တောင်ခက်ရလားမသိဘူးဘယ်နှာကြီးတုံးဟာသူမလုံးမလဲလှဲ့ကြည့်မိတော့လဲရိုးရိုးရဲ့ရဲ့မြင်တွေ့နေရတာလွဲပြီးဘာမှမသိခွင်ယမင်းရှက်ရှက်နဲ့ဆက်လျှောက်လာခိုက်သူ၏ရှေ့မှာတခုရဲသောအကိုရာပုံရိပ်ကလေးပြောက်သွားကတစ်ချက်တစ်ချက်ဖြတ်ဝင်လာသောပုံရိပ်ချို့နှင့်ဆန့်ကျင်ရာဘက်မှယူလျားလာပြီးသူ၏ဘေးဘက်မှဖြတ်ကျော်သွားကအရိပ်တွေသာမြင်နေရပြီးရှေ့မတိုးရဲတော့စွာရက်လိုက်သည်ထိုစီအတွင်းမှာပုံရိပ်တစ်ခုသူ၏ရှေ့မှာမိုးတိုးမတက်ပေါ်လာပြီးကိုဝါကြီးဟိုကိုဝါကြီးဟုတ်ပါရဲ့နော်ဟင်နိုနိုတီမဟုတ်လားအတန်အိုရင်းနှီးစွာမှတ်မိနေ၍မြမင်းဝမ်းသာအားရခေါ်ကမေးမိသည်ဟုတ်တယ်လေကိုဝါဤဘယ်လိုလာရလဲမျက်မှန်လည်းမပါပဲနဲ့အေးငါမျက်မှန်ပျောက်ပြန်ပြီဟာအဲအဲ့ဒါမျက်မှန်လုံးမလို့အိုးဒါမျက်မှန်ဆိုင်မဟုတ်ဘူးလေအခုကုမ္ပဏီရုံးငန်းတစ်ခုတည်းကိုရောက်နေပြီတည်ရလား
เออเอ้อเราตีเยตีเยโนดีจาวันเปลี่ยนเมม่าเปลี่ยนเมียงอ่ะเปลี่ยนผิดดิอ่ำแม่เนาะเมม่าสาวตัวจ๋าล่ะงั้นตะวะยามมางาไม่สวยอ่ะอี้จี้กิสสะปอล่ะลูกทียินเวลาแค่จ๋าฮู้ล่ะบะมาเลยบะตูเลอ๋อหุบป่ะเลยสุเนมเมียนไล่พูล่ะงาชื่อก็ช่ำนี่แหละမျိုးตะมี้โหอื้อไม่ตื่บ่าว โนดีอังแกยงเงินเนี่ยถั่วลาบีแล่นจีไล่တော့ไอ้มาโกไว้เตียวแท้ช่างเล่ๆผิดนี่ล่ะฮะถ้าสู้ตะคู่คู่တော့ล้วยบีฮะอะคู่เว้ตูงาชื่อก็ช่าวโลงาเล่ตู้เย็กโกจีบีนากว่าไล่ล่ะนินทีน้าแห่ชาจีบ่าวขะช่อๆอะตักก็งารู้หลอกเว้อะแย่แล้เมียนเนี่ยเอ้ยบายังวะท่าเลยเฮ้อะห่าတော့งาเม็ดลงเนี่ยบะโลคว้ยจ่าနိုင်มาเลยเพยเอ้ยจีอะอย่างเนาะไม่คว้ยจ่าနိုင်เมช้อดาล่ะတော့คว้ยจ่าနိုင်เนี่ยวะ အဲ့ဒါကဒီလိုလေးဟိုအဆောင်မှာတော့ကကိုစောမင်းဝင်ပြောလို့ငါတိရဟုပြောနေလဲမကောင်းတော့သဖြင့်မြမင်းဟိုစန်းဒီကုတ်လို့ရင်သူ့ခါမှာသူမချိတ်ပေးတာတော့ဟန်ဖုန်းကိုတတိယကထုတ်ယူလိုက်ပြီးဒီမှမြင်လာအဲ့ဒါသူ့ဟန်ဖုန်းအင်းလေအဲ့ဒါတော့ဟုတ်ပါပြီဟိုမဟုတ်တာကိုပြောနေရနိုဒီပြောလို့ပြောရှာလဲရှာကြည့်နေပုံရသည်ခဏကြာမှဒီမှာတော့အလုံးလုံးနေတဲ့ဝန်ထမ်းတွေပဲတွေ့ရ ကိုဝိုင်းပြောတဲ့ရကိုမတွေ့ပါဘူးမြမင်းစိတ်ရှုပ်သွားပါသည်သူ့ဘဝအတွက်လဲမတွင်းဝင်စရာဖြစ်သွားသည်အခုရောက်နေသည့်နေရာကမြန်နိုးပြောချက်အရာငားလွှာမှာဒီနေရာကမြင်းကြီးထက်ပြက်စင်းနိုင်မှုကဒီမျက်လုံးနှင့်သိမ့်မလွဲအောက်ရောက်ပြီးပဲထားအဆောင်ရအောင်ဘယ်လိုပြန်မလဲဆိုတာမစင်စားတတ်အောင်ဖြစ်သွားပြီနင်အခုဘယ်ကိုပြန်မှလဲအိမ်ပြန်မှလဲဦးလေးစီမအလုပ်လာတောင်းတာဒီကုမ္ပဏီတစ်ထည့်ကဖ
จมาดีวิกูว่าอีหลบยอคันมันลงมาหูละหลบสุดเลยแต่จังยังไม่ยังคงแน่แน่มีลาบีอะไรกูนี่บ้าพี่อ๋องารู้สาวเปียกอะไรแล้วพี่บีบ้าฮะโน่ใช่เลยสาวโน่เปียกไหมหลบกันสักการะกูว่าอีที่บ้านฉันเนี่ยมันไม่หูฟูเฮ้ป้าพี่รู้เลยกูกูกูเลยเปียกจีงเลยวันนั้นลาชาบลาลาก็มันนี่เชียร์ลาเวียลาสุราถ้าก็ตีบ้าเลยถ้าลาเรฮารีเปียกเบบีน้ำหัวตัดลาบอนแกเปลี่ยนจ้าไหมยังไม่ตัวมันเนี่ยดูเปลี่ยนเลยไหลตัวเลยยังนกกระสาด้วยน้องสันเดียวว่าเปลี่ยนเลยจีนี่ตีไปพาด้วยหรือเลยพามามาด้วยเปล่ามาด้วยได้จีมันในวันเนี่ยมาเรียนเลยเอาไหมเดี๋ยวบีตัวละมาหลังไก่งาชาวตะเพียงโอ้ที่กำบาลีเลยเจน่าจะจ้าไปหูมาด้วยกันพี่พี่แม่แม่ชาวลากันรอดียังไม่โน้ตานากันเนี่ยก็ทัวร์ตัวมายังโน้ตูทายนี่ต้องสบายมาท่าไรดีအချင်းလေးကောင်းကင်ကြီးကမှရှုပ်ထုပ်ကဝင်လာရတယ်လို့ငါဒီတိုင်းဝင်လိုက်ရင်ကောသူမအတွင်းနေရမောကဘေးဘီဝဲရတစ်ချက်ကြည့်ပြီးအသာလျှောက်ထွက်လာခဲ့သည်မြမင်းအသည့်မိန်းကလေးတတိယုံကနဲ့ကထွက်လာတာကိုမြင်လိုက်တာကပဲကံကောင်းနေသေးတယ်ထို့ကြောင့်နီးရစပွဲလွတ်မှလက်ခနဲဝင်ထိုင်ပြီးဝင်တဲ့တယောက်လိုအိနေရီရစွာကြောခိုင်းထိုင်နေခြင်းဖြစ်သည်ပပင်းတွေးလို့ကတော့မလွယ်ရေးချမလွယ်ရှော့ပင်မော်ရယ်ဆွဲစားထားသည့်ပြဿနာကြောင့်ကောက်ကောက်မှတ်မိမှာသိချရတယ်။အဲ့ဒီတော့ကိုယ့်ရဲ့လိမ္မာပါနှံ့မှုကြောင့်သာလွတ်ခဲ့ရပေမဲ့မြမင်းရောအဲ့ဒီမိန်းကလေးစိတ်မညံအထဲမှာဒီပုံစံဒီမျက်နှာကိုသိချမှတ်ထားမှညှင်းစရာမလိုဘူး။ဟူးမြန်နိုးလေးပူတစ်ချက်မှုတ်ထုတ်ရင်တထေးရုံငန်းတို့အနှဲငယ်ကျော်ပြီးရှောက်လိုက်သည်။ခုနေဝင်တွေ့လဲပြဿနာမရှိကလတ်မှာတောင်းကြိတ်တိတိစုံမိကလေးကဒီလိုဟင်းမျိုးကိုပြစ်ကွင်းမြင်ကွင်းရှင်းလင်းနေအောင်ယူထားပြီးသားခင်မြန်တို့ရဲ့ဘဝမှာယောက်ျားတစ်ယောက်ကိုလှည့်စားသိမ့်သွေးမှုတောင်းကြိတ်တွေ့ဆုံမှုထက်ပိုပြီးကြိုးစားနေစေရမလို့ဒီပုဂ္ဂိုလ်ကြီးကတမျိုးစီးပွားရေးနဲ့လူမှုရေးကိုသတိကြီးကြီးချပြီးနေထိုင်သူဆိုတာလေးလာကြည့်ရုံနဲ့တည်သည်ထို့ကြောင့်ကိုလွန်ချင်နေသောနေရာရောက်အောင်ကိုပုံစံနဲ့ကိုဝင်လာရမည်ဆတ်တွေကလေးကကိုကိုကိုလဲတာမန်အပြော်မေတရလိုမတွေ့မိဘရဲ့စီးပွားရေးလုပ်ငန်းကြီးကိုမဥမလဲဝင်ပြီးတာဝန်ယူနေရတဲ့အထက်တန်းလာတဦးသောတမီးပုံစံမျိုးဖန်ကဝင်လာသည်ဒုတိယအကြိမ်တွေ့ဆုံမှုမှာသူ့လုပ်ငန်းကိုလုပ်ငန်းနှီးနှော်ဆွေးနွေးဖြစ်ကြသည်တတိယတစ်ကြိမ်မှာတော့အတူတူတော့အတူတူမူပြီးတချင်းဆိုကြအိတ်ကြနောက်တစ်နှစ်မနက်မိုးလင်းတော့လုပ်ငန်းနဲ့အချို့တူအပြန်အလှန်ရင်းနှီးမြှုပ်နှံကြဖို့အထိဆွေးနွေးနိုင်ခဲ့တယ်အမနာစရန်ပြောရရင်ခြေပြီးတုတ်ပြီးသို့တော်တရံလို့တရုတ်ပါဖို့လက်တလုံးချလောကမှာအရေးကြီးဆုံးသောဖြူဟာတရက်ဖြစ်ခါ
Company manager net to labo biobi da pillow. Yamingo don't have a chin pity. Teaching it here on Tuma, the nine da tabudo, a yeni miaga, the carni chibi, tojang, long one, mamma can who, draka, teenage dread. Madame, madame, you chavi now, bien levo, some piadodi. The caronwa, look at the man net, jamosu, dodo in some jae. Jamosu got beauty. Oh, my sweet. Then the one wabo, my yaswa, the bam yaswa, tizilla, wonder twan et aela. Knock at the magale, beg hemale, oh, maitre, tinga, a tatta chow, wonder gown, so be it, jasu yetsa, a chamber, pitwa mago, majagilo. Any chain mave, a bionere, yoga soji, lanula be towadi. Nani yegua, yebi maro, meno mosori dread, teoa, the urebe, he can chop. Go sign, lape sign negane, nebu shame bibinte, jerking ne di lamabo, a madame lanchi bima. The sego me like the loo, taco madad, lampian doga, be mat, rinsa penido, go so langodi. Parom ya, parom alone, homaji. Go sole, lanchi bim, ya comb ya long dream, hinta gongidi. Pinguin emma, me a mini no di ro, tita chan and nea sanga, he momo bioso be shawla nijadi. Nebuji eh. Good to go, eh? May sweet chin chin tea do sound like, get the numb hobby, mate. No, dear, me a mean la mau, draco, so gang laraga, go sign it, go sorrow, no long day sign go. Sweco, see me the low, can't sell like at the pin, nay, I'll sell long in bedroom, you're going out to Addy. Hello, let go sign, tap by the ball, eh? Joe, let me do. Gia, why, Joe, do, Johnny, we tin, eh? Ha, I do lay him of your navy yard. He got my lay, a mallet, she need a bit of sir. Pure nine lab yard, General Garo, caution genie. How you know, he got navy? Hey, hey, he am alone. Talk, I'm marrying, go sign my out in nine obey, sign she a lado, yamino, lancoli roddy. Hey, why, laligua, la pay, thou ya arm. A dang up, go sign them, period, yamin chillen, dan wabi, go sign no net do they. La no di, eh, without in cananaya. Matan, you know, lava gua, canaliba, tibigisiariga, the woman or gang riba. Sorole, no di, shayo anane do, mianali, ne, lila kebadi. A man o, dumagorile, tine man, yame, the ye canyado, swessa mushini down, yambi, say lo shining me chimpity. The majanino, go wai, lene piam navy. Go wajiga, bitanamishi be made, jamao, tilo bones and you, and I mean doi, macamo. Emba, the ronea, went high like the ne, go sign out, la pay, my baby. Ne ne go sign, genoro, eve dama, no di padamale, timaro, belen eve yare. Go why jadam mali? Belay so no di magon dapu. Taso nay out the long bo. Crasha ma like me. Crasha the long beba. Memino chene o jibi. Go sane go soro. A pian lanchiga. The bo bout her like jaddy. E the long go. Nay out the nine chene soro. A doe. Kayi yatwa bibo. Tojang. Go sign below ma. Ma out her nine away. Mean to care yes a dawe waya. Pia. Ma pian eligua. I don't know, take a sad rap, below down, you took a lesura, mimati lula. Go so, miana bulari. Go sancherago, a da pin in the pin, go sanga, madana go so. Jano, nipound, lazy long long, knock out jalara. Tita boro, long I shall my benign. Tima wai. Mia, mimbada, below chinny way yav yaw. Nane go soga, sine ave, shinla. Ho ho, go sign no, bow bion yale. Hey gong, you jay out summon in it. Hey, hey, go sign. Madonna go so, long one madonna. Jano, long one show me be woo. Maho de woolivia, long one ho devia. Ta, to me up your am ho woo. Come yam yalong, jump yalong net him, you know. So long garden ligani, the pepe, tallaji than Bablado, go sign it than jang, no detailanga, tie yaddy. Jama, Yaninome, Yamele, Yaku chain tea, the Poma Bangline did the pin. No digo anaga, a yediji, counting jala yadi. No di, signegane, a pita vine paca, dwalibi. Toka ma, go soga. Come at the lunabia. Joga, palo lole. Gay, lunave, shishi, malunave, pipi, pipin at the dubio java, guruia. Yamin, Pier Wimby, Dama, Ma, go sigh, meet out, Yalomia, Yamin, and Sugane of Laga, Lenyong out to it. Ming, Aru, Jorala, Quarala, Higam, Adao, Shabby Dole, and Jay Danji Nemo, Yamin Lanady. Go sign Biora, Kuchanti, Longwa Namaladia. Hola, gay, Tabiomi. Mina no dia pale. Ya?
ဖျားရည်များနေပြီ။ဟာ ਈ ဒူးကျင်အောင်ဆောင်မနေနဲ့နော်။ငါခုံထဲထားရိုက်မှာ။ခုမှမြင်မင်းသဘောပေါက်သွားကတပြင်းမော်ကြီးမှုခွာ။ခေါင်းခါရင်ပြစ်လိုက်ပြီ။ထိုနောက်မှာသူ့ကိုအဆောင်ကနေမျက်နှိုးလာပြီးခေါ်သွားရကအစချီကလက်ဖေးဆိုင်ကိုရောက်လာတဲ့အထိအစအဆုံးပေါ်ဝါမကူရင်မရှူရန်ပြောပြလိုက်တော့မှကိုစောကကဲကြုံမပြောဘူးလား။ဒါကြောင့်ခမည်းကိုမလောနဲ့လို့ကြုတ်တာနေရ။အခုတော့အကုန်လုံးအာနာစရာတွေဖြစ်ကုန်ပြီ။ဒါရောကိုဆိုင်မလျှော့ချင်။အင်းအဲ့တလိုပဲရိုးသားပါရဲ့ထား။ဟာလို့နိုဒီကသူ့လမောင်းကိုတွဲတာလေကျောက်ကအဲ့ဒါအောင်မြင်ပြီးဟပ်ပေါက်သွားတာပေါက်သွားလဲအိုးဖာတိတ်နေတာဖားလိုက်ဝါးကြီးကိုအဲ့ဒါလိုမှတွဲမခေါ်ရင်ဇင်းငန်းစေဦးရောင်ခလုတ်တိုက်ပြီးမှောက်လဲမိတ်ကောင်းပြအထီကောင်မျက်မှန်မရှိရင်အကမ်းပဲရှင်းလာကိုဆိုင်ငြိမ်သွားသည်ထို့နောက်ကာမာလေးပြန်သွားသောလမ်းအတိုင်းနှမျောတတဖြစ်ရသောမျိုးလုံးတွင်နှင်လှန်ချသည်ပြီးမှမြမင်းဘက်သို့မျက်နှာငယ်လေးနှင်ပြန်ကြည့်၍မင်းငါ့ကိုစိတ်ဆိုးသွားပြီလားဝါကြီးရပါတယ်ရပါတယ်ကမအီမသာဖြစ်နေတဲ့တန်နှစ်ပြော၍ကိုဆိုင်ဆက်ပြော၏အေးကွာအချစ်တွင်မုံမီအမှန်အောင်မမြင်နိုင်တာငါ့အဖြစ်ပါငါတောင်းမှန်ပါတယ်ဒီမနက်ဆိုရင်ငါတို့ဇပွဲမှာစီဇဝါကနှစ်ပွင့်အောင်လာတင်သွားတာကွာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးငါတို့နှစ်ယောက်သူရွေးရခတ်နေပြီလို့တွေးပြီးရင်ခုန်နေတော့အခုလို့တွေးလိုက်ရတော့ဘာမှမစဉ်းစားနိုင်ဘူးဖြစ်သွားတာကိုဆိုင်စကားပြတ်သွား၍မြင်းမင်းပေးသက်ဆိုင်သွင်းရင်အေးအေးပဲလင်းလန်းဆွဲကပိုက်နှောင်းပူးနေပင်ဆုတ်တော့လိုက်သည်လေချောင်းတစ်လျှောက်အေးစိမ့်ရှာသွားတဲ့ခန်းစားချက်ကြောင့်အနှဲငယ်တက်တောင့်တတာရှိသွားမှထားလိုက်ပါတော့ကျွန်တော်ပြောချင်တာကကျွန်တော်ဘက်ကအခုချိန်အထိနိုဒီအပေါ်မှာမယိုးမသားစိတ်လုံးဝမရှိသေးဘူးခတ်တာကအချစ်ဆိုရာပဝဲစိတ်လိုပဲအနံလေးရတာနဲ့လက်ပောက်ရှာပြီးတက်တွယ်တော့တာကိုဆိုင်လန့်သွားကမင်းမင်းအခုအနံ့ရနေပြီလားဝါကြီးရနေပြီဟမ်ဒါပေမဲ့နိုဒီရဲ့အနံ့မဟုတ်ဘူးမြန်နိုကျွန်တော်အဆောင်ထိလာခေါ်ပြီးကိုသိန်းနဲ့တင်းတင်းလေးတွေပေးသွားတဲ့မြန်နိုကိုပါဟူတော်ပါသေးရဲ့ထိုခိုက်ကိုစောကတစုံတစ်ခုအားသတိရသွားဟန်နဲ့အေးအဲ့ဒီမိန်းကလေးလှချက်ကတော့ရက်ဆက်တယ်ကွာသူနဲ့မင်းရဲ့ရင်းနှီးမှုကအတော့ကိုခရီးရောက်နေတဲ့ပုံစံငါပကြီးရင်းနေတော့အဆောင်ရှိကားရက်တန်ချလို့ငါတို့ boss ပကြီးကလာသိနေမှတ်တာခါတိုင်းလဲသူလာရင်အခန်းထဲရအောင်ဝင်လာနေကြဆိုတော့ငါထားမကြည့်ပဲလုံးလက်စကားလေးဆက်ပြီးလုံးနေတာတော်တော်ကြာသွားတဲ့အထိငါစီရမလာလို့ဆုတ်တံပြစ်ချပြီးထွက်ကြည့်တော့မင်းခန့်နဲ့ကအဲ့ဒီကံမလေးထွက်လာလို့ငါလဲအားအသင့်ပြီးကို့ခန့်နဲ့ကိုပြောင်းဝင်ပြရတာလေကွာဟမ်သူကျွန်တော်ခန့်နဲ့ရောက်တယ်ဟုတ်လားဟုတ်ပါဗျာငါတော်တွေးနေသေးတယ်ဝါကြီးတော့ဝါလောက်ပြီပေါ့အဲ့ဒါနဲ့ခဏနေမှတခါပြန်ထွက်ကြည့်တော့သူ့ကားဘေးမှသူပြန်ရက်နေရဟာအဲ့တော့မှငါမင်းခတ်မှတ်ကူးလာတာဒါထက်မင်းထွက်သွားတော့ကပေဆုပ်ဆုပ်အခုထော်ရန်ဆိုးတွေဘာတွေနဲ့ဟန်ဖုန်းလဲခါမှချိတ်လို့မင်းမင်းကလေးကခွတ်လိုက်ကြီးလားကွာဟေးဟာကျွန်တော်တော့ဟုတ်ပါရဲ့ဟန်ဖုန်းကသူ့ဟာပါမိပြီးပါလာတာအိုးအတော်ပဲကျွန်တော်အလောက်ကိစ္စတစ်ခုချိတ်ထားတာရှိရဲ့အဲ့ဒါလေးခေါ်ပေးစမ်းမှာကျွန်တော်မမြင်လို့ပြောပြီးမြန်မင်းကခါဖုန်းကိုထုတ်ယူကဖွင့်လိုက်သည်တူလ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 ူဘာလဲဟာဖုန်းဝင်လာတယ်ဖုန်းမိတန်ကြောင့်မြမင်းဖုန်းလက်ခံလိုက်သည်ဟယ်လိုဟယ်လိုဟင်ဘလို့ကြီးလဲဖုန်းမဝင်တာထင်ပါရဲ့ကွာငါ့ကိုပေးစမ်းကိုစောလှမ်းပြီးမြမင်းပြောသည့်နံပါတ်ကိုနှိပ်သည်အစတလုံးနှိပ်ယုံရှိသေးတယ်ဖုန်းမိတန်ပေါ်လာပြန်၍ဟယ်လိုဟယ်လိုဟောဗျာထိုစဉ်ကိုဆိုင်ကနံပါတ်ကိုကြည့်စမ်းဘယ်ကခေါ်နေတာလဲလို့ကိုဆိုင်ကြည့်တော့ဘာနံပါတ်မှမပေါ်ကိုဆိုင်ကငါ့ကိုဖုန်းပေးစမ်းကိုဆိုင်လန့်ယူပြီးဖုန်းကိုတိတ်ချဆစ်လိုက်သည်ကိုဆိုင်လက်ထဲမှာလဲဖုန်းကတကူကူမြည်နေလေသည်မင်းဟာကအင်ကြီးပဲကွာဗျာဒီမှာကြည့်လေဘဲခလုတ်ကိုထိထိထိရနဲ့အတန်မြည်ရတာပဲကြည့်ပါလားဟာကျွန်တော်စီမှာပဲပြက်သွားတာများလားမဖြစ်နိုင်ဝိုင်းငါလဲဟန်ဖုန်းရင်ကျင်းမှုတဲ့အသက်ရှင်နေသေးတဲ့ကောင်ပဲကိုရိုင်းလဲတုံးမှုတယ်ငှားပြီးတော့လဲတုံးမှုတယ်ဒီအဆောင်ပြောင်းလာပြီးမှဝင်ငွေနဲ့မမျှမှာဆိုလို့မတုံးဖြစ်တော့တာဒါအင်ကြီးကွာမြမင်းပြူကြောင်ကြောင်ကြီးကြည့်ပြီးခိုင်းကသွားသဖြင့်ကိုစောကစိတ်တော့မဆိုးနဲ့ကွာမင်းမင်းကလေးကရိုးရိုးရွရလားစဉ်းစားကြည့်နော်သူမင်းခန်းနဲ့ဝင်ပြန်ထွက်သွားမှမျက်မှန်ပြောက်တယ်ပြီးတော့မင်းကိုမပြောက်တဲ့မျက်မှန်လုပ်ပေးမယ်ဆိုပြီးခေါ်ထုတ်သွားတယ်ဟန်တဝက်ရောက်မှဟော်ရီအင်ဖုန်ကြီးနဲ့အရေးကြီးကိစ္စကိုပြောတယ်မင်းကိုအကူအညီတောင်းတယ်အကူအညီလဲလူဆောင်ဝင်ပြီးငွေထုတ်ရမယ်ကိစ္စပြီးတော့ကုမ္ပဏီရုံးပေါ်ရောက်မှရုတ်တရက်ပြောက်သွားတယ်ကဲတေချာဆက်ဆက်ကြည့်ကွာဘ
ဖြစ်နိုင်မလဲလို့ကိုဆိုင်မျက်လုံးတွေအယောင်တောက်လာကဘလို့ဆိုတော့တဘုံမျိုးမြင်မင်းကိုလှည့်ကြည့်သည်မြင်မင်းထောင်အဝေဝါနေတော့မျက်လုံးများတယ်အရေးတစ်မျိုးတောက်လက်လာကပြုံးနေသည်ဘယ်လိုလဲဝါကြီးကိုဆိုပြောတာမင်းတွေ့မီလားတွေ့မီရဲ့တဖြည်းဖြည်းနဲ့ပေါ်ပြီးချစ်စရာကောင်းလာတယ်ဟမ် ထိတ်ခနဲခုံရင်အဆုံးတုံငနဲ့ဖြစ်ငါချစ်ညခနဲပြုံဘုံအမှတ်ထားမိမိရငန်းကျင်တဲ့ကအခန်းခုနှစ်ခရင်ဘော်တနေကောင်နှိမ့်ပြတော်လဲအိမ်မပြောကြောပူရာနဲ့ထမင်းထမစားပဲအိပ်ရွေးရင်ပူရာလွယ်လို့မထူးကြချစ်နိုင်နေတော့ရင်ဘထဲဝင်နေတော့ဒူးရင်ခုံနဲ့ဥကောင်းခုံနဲ့မှောက်ကြသွားတော့ပင်အပ်တွေကိုရှာဖွေဆွဲထုတ်ချင်လာသည် လေအေးပိစက်အတမ်းမင်းလင်းနဝင်းတော်တော်ဆုံးနေတဲ့ဖြင့်ရမှုဖြင့်လှမ်းပိပြီးဖလုံးနေဆောင်တွေကန်ထုတ်ပြခါခရင်ပေါ်မှဆင်းခဲ့သည်မြမင်းခန်းနဲ့ဝင်ပြီးမျက်မှန်ကိုဖွက်ခါမမေရသောမြမင်းကိုခေါ်ထုတ်လာနိုင်ခဲ့တော်လဲညင်ရသောနူတီကြောင့်အစီစဉ်တစ်ခုလုံးအဆုံးသက်ခံဒီမှာအနှောက်အယှက်ပြေးရကောင်မှနှစ်ဆုံးမှညနိုးတယောက်ထဲညီတွင်ရင်အေးကန်းပြီးရုပ်ဖွင့်ကဒိမော်ရဲ့ဘူးကို
ဒီကနေ့ပြစ်ထည့်ပြီးတကားကိုပါစောင့်ပေးလိုက်သည်ပြီးမှခရင်ချင်းရှိစတိဝိုင်းမှနှစ်ယောက်ထိုင်ဆိုဖာကူရှင်ပေါ်ခြေပြက်လက်ပြထိုင်ချလိုက်ပါသည်ခိုနေရသည်နေရနှစ်ကလေးချရာတော့မှတ်တေကုန်နှင့်ညနေချင်းဆိုင်ဖြစ်နေ၍သူမ၏အရင်ဆက်ဆံလှတရားနှင့်ဖယောဖယဲပုံစံကကြည်လင်တောက်ပါတော့ခြင်းမုံပြမှအထင်သာ သို့သောညနှိုး၏အလိုမပြည့်သောမြေဝန်းများကခြင်းမုံမြင်းနဲ့မြင်နေရသောသူမကိုသူမမကျေနပ်နိုင်စွာမြင်လဲအတော့မကြရဲမိမ့်ပါပဲမြင်လို့ပြောင်ပြောရရင်နှစ်ကိုနှစ်သိအထင်ကြီးလွန်နေအခုနင်ဘာဖြစ်သွားသလဲသိလားလွယ်သလိုလို့လဲသလိုစားရနေစရိုက်ကနှင့်ဒုက္ခပေးသွားတာဟဲ့သဘောပေါက်လားဘလို့ကြီးလုပ်တဲ့လူကနှင့်လို့ပောက်ပန်းစေမလို့ဘူးစီကန်းရှိရယ်စနစ်ကြရယ် ဒီချာရယ်နင်အဲ့ဒါမသိလို့လားအစိုးဆုံးကနင်းထပ်ပူလှရဲ့ချင်းရင်နင့်ရင်နဲ့ဝင်တော်နာလို့ဖြစ်တတ်တဲ့စိတ်ပဲနင်ရှော့ပင်းမမှာဟိုမိမ့်မအိုနင်းထပ်ပူလှရဲ့လို့တွေးထင်ပြီးဒီကောင်မအိုနည်းနည်းပညာပေးရမယ်ဆိုပြီးလုပ်ခဲ့ရလေမှတ်မိလားအေးအဲ့ဒီကောင်မကခုနှစ်ကိုကြမ်းတော့ကူသွားတာနင်သာရှော့ပင်းမမှာလမ်းမစော့ခဲ့ရင်ခုလောက်ဆိုနင်ကွတ်သွားပြီရှေ့ဘက်ဆိုစင်ကာပူရ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့သုံးဖို့အသုံးစရိတ်ယူတယ်။မြန်ပါလို့မလဲ။တေချာရာကတော့ပြတ်သွားတဲ့အစီအစဉ်ကိုပြန်တက်သွင်းဖို့မြန်မဲဆိုတဲ့လူကိုနေပြန်သုံးလို့မရတော့ဘူး။နေ့ရက်အေဖုန်းကသူ့စီပါသွားပြီ။မြေပတ်ဆန်လက်ကျန်လေးလဲအဲ့ဒီကောင်ကိုအရာတင်ချက်တာပေးလိုက်လို့ကုန်ပြီမဟုတ်လား။မှတ်ပါလား။မတေချာရဲ့မိမခံလှိမ့်ခံလိုက်။ မြန်နိုကိုကိုကိုနာနာជីជីပြစ်တယ်မဆုံးဖြစ်နေရတော့လေတကွီကွီတကောင်းကောင်းဖြစ်နေတော့အဆိုင်အကြောင်းဒေါသကိုအန်ချိတ်မျိုးချကမိဖို့ခံတဲ့သူ့ဝင်လာခဲ့သည်မုံလာဦးနီနဲ့နဲ့ခေါ်ပြီးတချမ်းတော့ရှိသေးသည်ကျုပ်ငါလုံးတောင်းထဲမှာတော့မနက်ခရဲကချက်ထားပြီးမစားဖြစ်တဲ့ထမင်းရှိနေထို့ကြောင့်အသေးရပါတော့ကျုပ်ထမင်းကိုကြောက်ဖို့ပြင်ဆင်နေတော့သည်မုံလာဦးအနီလျင်အမဲကိုသတိရသည် အမေကမုံလာဦးနီတုံးရင်အပေါ်ကအခွန်ကြောလေးကိုဓာတ်နဲ့အလျားလိုက်ချစ်ထုတ်ပြီးမှလို့တလို့လှီးချွတ်လိုက်ရှိသည်။သူမကတော့အမေလိုစိတ်မရှိ။ရေစစ်စင်စေးပြီးဒီတိုင်းလှိပါသည်။အသေးရပါတော့ကျုပ်ထမင်းကျုပ်တမ်းမိနှဲ့အောင်လုံးကြိုက်ကြ၍အမေရှိစဉ်ကလေးကမကြခဏကြောစားဖြစ်ကြသည်။အမေကြောလင်းအရင်ဆုံးအသေးရွက်ကိုခရုစီပန်းငယ်ပြားရိုးနှင့်နွမ်းသွားအောင်ကြော်ပြီးမှထမင်းထည့်ကကြော်သည်။ သူမကထိုသူမဟုတ်ထေအိုးစီပူသည်နှင့်ရှိသမျှအကုန်ပြစ်ထက်ဖောက်ထည့်ပြီးရောင်းမွေပြစ်တော်သည်နောက်ဆုံးတော့လဲတအိုးရဲအလုံးအတူတူပဲဟုခက်ပြင်းပြင်းလေးနားလေကလှုပ်သည်ဖြင့်အမေးလိုက်ရလို့စားရတာအစင်မပြေသို့တော့သူမအမေးလိုစိတ်မရှိထို့ကြောင့်အမေးမရှိတော့ကလေးကသူ့မှာဘာတစ်ခုမှအစင်မပြေခဲ့ပါချေတကယ်တော့အမေးဟု အသက်တမျှခင်တွယ်ပြီးအနှစ်20နီးပါးရှင်အုပ်မကွာခေလွန်ခွင့်ရတော့လေသူမအားကိုလာလွယ်ဆဲလာဖွာမိရှုတန့်စင်ပေးခဲ့သောမိခင်အရေးချာမဟုတ်အမေမဆုံးရင်ပြောပြ၍တိရသောငွေစာမိခင်သားဖြစ်သည်အမေသည်အင်းဆိုင်စေးရုံကြီးတားဖွာမိရထာနာမှသူနာပြုဆရာမကြီးဖြစ်သည်အိမ်နာမရှိငွေချင်းပောက်ဖို့ဆွေမျိုးရည်လိုမရှိပဲမိဘနှစ်ပါးလုံးဆုံးပြီးနောက်ပိုင်းအလौတောင်ဝင်နေတဲ့အချိန်ကုန်နေသောအပျိုကြီးတယောက
ဟိုကြောင့်မဲလားရှေးရပြုတ်ခဲ့တော့ကံကျိုးဆက်ပဲလားတော့မသိ။သူမဤမိခင်ရင်ချာကသူမအောင်မွေးပြီးဆေးရုံမရင်ထားပြီးခဲ့ရ။တက်တဆိတ်ထွက်ခွာသွားသည်တဲ့။သို့သောစာတဆောင်တော့ထားခဲ့သည်။စာရဲမှာအင်မတန်ဒုက္ခရလွန်း၍ထားခဲ့ရကြောင်းကျေးဇူးပြု၍ဆေးရုံမှကြည့်စုဆောက်ရှောက်ပေးထားစေလိုကြောင်းတစ်နှစ်ပြည့်လင်းလာရောက်ခေါ်ယူပါမည်အကြောင်းနှင့်အောက်မှခင်ဆန်းရည်ဟုလက်မှတ်ရေးထိုးထားခဲ့သည်။ဖြစ်ချင်တော့မွေးလူနာခင်ဆန်းကြီးအားတာဖော့ဆရာဝန်ကြီးနှင့်အတူမွေးဖွားပေးခဲ့သူကဆရာမကြီးဒေါ်စောမူထို့ကြောင့်အချင်းချင်းနောက်ပြန်ပြောဆိုရမှဒေါ်စောမူမဲပေါက်လေတော့သည်မမတ်စောတို့ကသူ့အတွက်ဆိုပြီးရှယ်မွေးယူထားလိုက်တာအခစ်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 ဟုတ်ကွာအဲ့ဒါမတ်တီရဲ့ဂျူဒီလေမတ်တီကမမတ်စောပဲဝင်ပေးပါလို့ပြောတာကိုလုံးဝမငြင်ဟိဟိဖယ်ညင်းမှလည်းဟဲ့သူတို့ချင်နေတဲ့ဥစ္စာအမှန်တကယ်ပဲဒေါ်စောမူကတောင်းဝန်ယူလိုက်သည်တကူတဲ့အပြိုကြီးလည်းဖြစ်ကြောထောက်နောက်ခံအဖော်လှော်လည်းမရှိ၏သူ့မေလာခေါ်ခေါ်မခေါ်ခေါ်သူမွေးစားတော့မည်ဟုဆုံးဖြတ်ခါဆရာဝန်ဆရာမများအတိတ်တည်ပြုကမွေးစားရန်ခေါ်ယူလာခဲ့သည်တစ်နှစ်ပြည့်သောအခါမိခင်ဖြစ်သူဒေါ်ဆန်းဤသည်သူမ၏ဂရုအတိုင်းလာရောက်ခေါ်ယူသည်ဖြင့်ဒေါ်စောမူနှင့်တွေ့ကြသည်သို့သောဒေါ်စောမူကပြင်မပေးတော့ပါချေခင်စောဤကိုရိုင်းကလည်းထားခဲ့သောဂရိအတိုင်းသာလာရောက်ခေါ်ယူခြင်းဖြစ်ကြောင်းသူမမှဒီကလေးအတွက်ဆောက်ရှောင်ရန်အခြေအနေကောင်းမရှိကြောင်းသူမခေါ်ယူပြီးမိဘမိတ်ကေဟာတို့ဆက်လက်ပို့ဆောင်ရန်သာရှိကြောင်းပြောလာ၍ဒေါ်စောမူကပင်ခင်စောဤထံမှတရားဝင်ခွင့်ပြုမှုရယူကာဆက်လက်၍ကျွေးမွေးဆောက်ရှောင်လာခဲ့ပါသည်ဝေကင်းစာအရွယ်တဲကတယုတရမျက်နှိုးချစ်ဆရာကောင်း၍မျက်နှိုးဟုအမည်ပေးရာတင်ချအဓိကနှင့်နောက်ဆုံးနေ့ထိပညာသင်မင်းလျက်လူလားမြောက်ခဲ့စီအမေစောမို့ဤမဟာဂယုဏဖြင့်ဘဝတစ်ချက်လုံးတာယာချမ်းမြေ့ခဲ့သည်များသူမနောက်ဆုံးနေ့တစ်ချိန်မှာဘဝကံကြမ္မာတကြော့ပြန်လည်လာခဲ့သည်အမေရင်ဖြစ်သောဒေါ်ဆန်းဤကသူမကိုကြောက်မှလာတွေ့သည်စေတနာမြတ်တာကြီးမြတ်လာသောဒေါ်စောမူကငဲ့ညာစိတ်ဖြင့်တွေ့ဝင်ပေး၍လာရောက်တွေ့ဆုံခြင်းဖြစ်သည်ထိုတွေ့ဆုံမှုကသူ့ဘဝအားအမှောင်ချဖြစ်ဖို့စတင်ခြင်းဟုထိုအခါကမတွေးမိတော့လဲတိတ်မကြခင်ရှက်ရွံ့တငယ်မှုတွေနိုင်ချင်းကြွယ်မှုတွေတလေတထန်းကြီးနဲ့တိတ်မီကြုံတွေ့လာရလေတော့သည်ထိုနေ့ကသူမအားတစ်နှစ်လုံးလုံးချစ်ခွင့်တောက်ခံနာသောဇေယျဇော်အားအဖြစ်ပေးမိနေဇေယျဇော်ကပထမနှစ်တက်ခရေကခင်မင်းရင်းနှီးခဲ့သောအတန်းတူမေဂျာတူတငယ်ချင်းဖြစ်သည်ဇေယျဇော်ကဒုတိယနှစ်ဝယ်ဆောင်မွေးဝယ်ပြီးချိန်မှာသူမထံချစ်ခွင့်ပန်လာခဲ့သည်သူမစဉ်းစားအောင်မည်ဆိုကဆောင်းလိုက်ထားစီခဲ့ပြီးမှနောက်ဆုံးနှစ်ပထမနှစ်ဝက်မဖြေခင်မှာပင်အဖြေပေးဖို့ဆုံးဖြတ်သည်သူမလည်းဇေယျဇော်ကိုချစ်ပါသည်ဇေယျဇော်ဤမိဘအတိုင်းဝိုင်းချမ်းသာကြွယ်ဝခြင်းကိုသူမစိတ်မဝင်စားဇေယျဇော်ကိုယ်တိုင်သူမကိုစိတ်ချမ်းသာဆောက်ရှောက်ခရူးဆိုင်ပေးတဲ့ခြင်းကသာသူမစိတ်အားအကောင်းဆုံးဆွဲဆောင်နိုင်ခဲ့သည်ကလေးဘဝရဲ့အမေဒေါ်စောမူနှင့်အတူနေခဲ့ရတော့လေအမေမှာတာဝန်နေရှိနေသဖြင့်သူမငယ်စဉ်ကနေကလေးထိန်ကြောင်အရွယ်ကလေးရလာတော့မူကြိုကြောင်နောက်ပြီးပတ်စံကြောင်ကိုခေါ်ကြတော့ပုဂ္ဂလိကစခန်းသွင်းမူလာတဲ့ကြောင့်ထုံမှစခန်းသွင်းအလဲရန်ကြောင့်များမှာအစဉ်စဉ်ပြောင်းလာနေရသည်အမေနှစ်ကကျောင်းပင်းရဲ့ကလေးမှသာအတူနေခွင့်ရလေသည်သို့သောအထက်တန်းကိုတော့အမေငွေကြေးမတက်နိုင်တော့သဖြင့်ပုဂ္ဂလိကကျောင်းမျိုးမထားနိုင်တော့ပဲအစိုးရအထက်တန်းကျောင်းသို့ပြောင်းလာထားသဖြင့်ထိုအချိန်မှစ၍အမေနှစ်တိမ်နေနေခွင့်ရခဲ့သည်သို့တော်လေအမေကဆင်းအောင်ဆင်းသူမကကြောင်းသွားနှင့်ညရောက်မှသာတာမီနှစ်ယောက်ဆုံခွင့်ရကြသည်ညတိုင်းတော့မဟုတ်အမေဂျူတီဝင်ရသည့်ရက်ပတ်မျိုးမှာတော့တာမီနှစ်ယောက်တိမ်ထဲနေပြီးမဆုံဖြစ်ကြတော့ပြီဤသို့ဖြင့်အထီးကျန်၆သိလာခဲ့ရသောသူမအတွက်ဇေယျဆော့ဆိုသောလူချော့ကလေးနှင့်ဆုံတွေ့ခဲ့ရသောပထမနှစ်ဆက်တဲ့ချိန်မှာဆိုပြေလန်းဆန်ကပျော်စရာဖြစ်ခဲ့သည်အချိန်တိုင်းမှာလွတ်လပ်ပေါ်ပါစွာနေတတ်သောဇေယျကလေးနှင့်ဟာတညင်ရှိသောဇေယျဆော့ကသူမအတွက် Oasis ဆိုလျင်မမှားပြီထို့ကြောင့်ဇေယျဆော့၏အချစ်ကိုလက်ခံတော်မည်ဟုဆုံးဖြတ်ရခြင်းဖြစ်တော်သည်မမရရထိုနေ့ကမလလိုပူပြင်းခြောက်တွေလွန်သည့်နွေရာသီကြီးမှာတနေ့ကုန်မိုးကြီးလေကြီးကြသည့်နေ့ဖြစ်သည်ဇေယျဆော့ဗရံမြောင်းအဝိုင်းမှာဆောင်းငိုင်းတာသဖြင့်သူမစာသင်ဆောင်မှထွက်လာရင်ထီးဆောင်လာသည့်ခြားကမိုးဆုံကုန်လေသည်သူမနီးတူဇေယျဆော့လည်းငုတ်တုတ်ဆွဲနေခါသွားသည်ဇေယျဆော့ကတော့ထီးမပါနင်းဆောင်နေရဲ့နော်
Ngaro, mori liri jalo, niyao pa malalu rang tenira. Ngale, lasi amalu ro ulu, dreamy bari. Tabi me, tija jine. Pae, siya so yi saka jang, tuma, te che jang wa dwabi ma, nibalu bio laide. Siya so, tai niya ma tai yue yue. Tuma, tila mo be dole, siya so, amho ma kame, kange shang tue lai bi. Ngamira o jesu biu bi, amman daim pi bi ba. Tuma se te, tu san de lo, kansa ya de gedo. Mula, tenle do ne bian, yoga ne do, siya so miyana mu ya jang. Tuma yine, li ni mi di. Lodo, siya so yi, amesa ka jang, alin sa lo, kange pia lai di. Honne ka la la, ne me lo, miyamo no ka pio le, hao la. How do you? Ara, nga me yin be, pa pi lo le. Siya so, nana, pui gane piang, tre la nga doa di. To na, mayo di nai do, miya long ne. Kango ba, kayaan bi, mi pi na yu. Ne me maho pu lo we, pi ya me, hao de ma la. Hao de, tuwa nga me yin be, tabi me, nga o, te ya wa mo sa ra ra ga, la shi me le. Siya so, lan piang we, na do, da lan me, so ka ya doa de piang. Tu ma, na me le na yang pi ka. Nibang, ara, bhamya yeji ni lule. A yeji abo mienu, nga do saya me yao kamaga lule maayi. Tako jabo maayi pini ya, a yeji jiwe ni mela. Pa pa, siya so, ni mpa biore. Ni mati lo mihira la, yuji yao saunna la mienu. Nga garo, pata ni da miha, so bie ya ro me pheji go, tiliya nero, lama khana na muha. Tiro, nga, nisi ma, chikwe taona reke sao, dine, dine ya mawe, bieyo ting maare. Tumma la thega, thita chang long lo cha bi, lesi ya tai, te yu swe pa dwa rao gu bing, tari ma tha nai no re thi. Tumma yu say win yin no, luen thua ka dwa di. Tumma tago long, na cha da lo, tong kha ne mu. Mo ye, shwen ne ne yue, chen tong na miyum pi nai na di cha re. To nao, thai da lan, bian le buka la dwa di ne, se ya so o, chao cha swa lan chi bing. Nga bhamma nama leo siya so, nga o pyo bia ba. Kao mi le, ne me shuta phu so yin nga pyo bia ba me. Ne me o, nye mo no o su gong gong di ye. Pala sa ma, te su weye basen e go nai dwa lo, duro o su mi lai pan mi long chow yin ni shen na rang lo aung tabay yai dwa nai ne ming ma ji so bi ati ma tha ra. Piyo, nga ta nge jin, to jo ro gong mani ma, dwa ta bi leng dwa lo, leng le mu ne thang cha ge bu re. Piyo, nga me shui zai nga shui re re go ro, waro ma lo lo ne, atu ne, le tha ke bi, twa dwa rao, nga go rai lai pan mi, ye se khan bo ge bu re. Ata lo mai ma ya tami go, nga palo sa ne, pa wa apho phi, le dwe ya ma le miya no. Sorry ha, nga da ma ma re, nga dwa ro me. To ne ga, tu ma long wa ka ma si ve, in bian ya dwa di thi, sha mo bu tu zwa lan shao la ge di. To ne ma sa ve, long wa jang ma dada da piin, tu me dha sa mu ga be ni, say ti ga ya de di. Ame, miyo miyo cha mo ga, me do le, ma da chen na bu do da, phi de piin. Ame go raan, jang o, lai bi song sa ma, a phi ma o, ame di ga, po vi ji gwe ro di. Tu ma o le, jang sa da po, ma da yi dong no chi. Tu ma le, ma da phi do chi. Do, say khan sa mu le, say ta da lo da kha, Sune na jene ya di phi kha, cha le, nin le be. Chama ta do yue, tenge jene jwa, tenge se ya, shi yon na jene se ya me shi yo be me, ate ya chu khan na ya do, se we da na dwe, ku ya se me shi he. Kari a long, to khen sa yin jang me su do, yang se ga ba, bu ka la di na. Sinji dong me do, tu ma yi se na lo ma, to khen sa yin gu, sha pui bu da, se so ge ro di. Tane ro, ta mi na yao, miu le ga ma, ta san jwa bin, so phi khe cha di. Talking Sanyi, Landwa Dakuma, Pietra, Tumao, when I don't look here be ma, Lako Swalia, Landown La Pace, and a Koga Dwadi. Tuma Male, Shopping San Adakuma, Say Way to a Library, Laswa Isaku, Naikale, Bani the Pin, a doll, Jayopiaswa, Sanya Dwadi. Chang Jajas, a well on my time in ma, Talking Sanya, a male Guniva, made of Kayam Niluva. Shion Gunisia, Gam Shu, Tia de Ma, Jamale, Shion Shaniava. Kuro do veli. Yae, a ku, a mema, a chain any lo, manapian, the mule la dreamily. Malo, talking saying, Jama, Tuma, Sagama song in Marin, talking saying, Tayaka, cut that door, trotwaddle the pin. Tuma, Doda, I'm yet, a chum chum toka, Jane Caroli. Tokai Marin, sign paper when Bama, yet a poem when they am near. Ludong yao, cut the door when laga, Tuma, pancho jaroli. Oh, palo dale, minkale.
เมเน่ดูทายเน่မျိုးသမီးရောထုံမင်းကုန်းနဲ့ဆော့ဆော့ကဒေါခင်ဆိုင်းကိုပြောသွားတော့ကုညီပါဒုက္ခရောက်နေပြီဆိုတော့စကားအာသူမဆက်ဆက်မိသွားပြီဒေါခင်ဆိုင်းကြီးဇလန်းရှုပ်ကိုစဉ်းစားမိကအိုးမသိဘူးကျမနဲ့သူနဲ့ဘာမှမဆိုင်ဘူးသူဒီဘက်အပေါက်ကအခုပဲထွက်သွားတာဆရာကျွန်တော်ဆက်ပြီးလိုက်မယ်โอเคထို့နောက်ရဲတပ်ဖွဲ့ဝင်တရားနဲ့လူတရားသူမညွှန်ပြရာအရေးတကြီးထွက်ခွာသွားကြသည် တဆိုင်လုံးသူမရှိရဝိုင်းစီလမ်းကြည့်နေတဲ့ဖြင့်ကဲကျမကိုခွင့်ပြုပါလူတွေဝိုင်းကြည့်နေကြတာဘာမှမဟုတ်ဖဲနဲ့ကျမရှက်လို့သေးတော့မယ်ကောင်းပြီလေကျွန်တော်တို့ဒီကထွက်ကြမယ်ဒါပေမဲ့ညီမအနေနဲ့စက္ကန်းမှာခဏလောက်တော့ဖြည့်ရှင်းပေးရမယ်ဟာဘာဆိုင်လို့လဲကျမနဲ့ဘာမှမပတ်သက်ဖဲနဲ့ဘာလို့ရှင်းရမှာလဲတိခါမှညီမလေးတာဝန်ရပါဆော့ဆော့ကညီမနဲ့ဒူထိုင်ရဲ့မျိုးသမီးရ ဟောရီအန်ကယ်ဆိုင်ကနေတံမိုးကြည့်ပစ္စည်းတစ်ခုကိုအထုနဲ့လဲသွားခဲ့ပြီးအလေးတုပ်သွားလို့ပါဗာအဲ့ဒါကြောင့်ညီမနဲ့မဆိုင်လဲကိုကြီးရဲ့အနေနဲ့ဖြည့်ရှင်းမိပါကောင်းပြီလေကျမလိုက်မယ်သို့နှင့်သူမရေစကန်းတို့ရောက်ခဲ့ရလေသည်ကံလဲဆိုခဲ့သည်စခန်းရွေသူမနဲ့အတူပါလာသောအိမ်များအားမှောက်သွန်ရှာဖွေရာလက်ဆွဲအိတ်ထဲမှာကာရတံမို သိန်း30ခန့်တန်စိန်လက်ဆွဲတုံပေးရဲ့တကုံးကိုထွက်ရှိလေသည်ခိုးယူခံရသောပစ္စည်းအမှန်မေးဖြစ်နေခြင်းနှင့်အတူဒေါခင်ဆန်း၏လွတ်မြောက်နေခြင်းကြောင့်သူမမြင်မျှပေညှို့ဆော်တော်လဲတရားလိုဘက်မှပစ္စည်းသက်သေးမြင့်မြင့်သက်သေးခိုင်လုံကလေးလံမှုကြံရပါဖြင့်တရားဥပဒေအရအပြစ်ပေးအရေးယူခြင်းကိုခံရတော်၏ သက်ဆိုင်ရာမှညှတော်စွာစဉ်စားဆုံးဖြစ်ပေ၍ထောင်သုံးလခန့်သာကြားခဲ့ရသော်လည်းထိုပြမှုကသူမဘဝမှာဖြစ်မရသောအမဲဆက်ဖြစ်ခဲ့သည်။မွေးစားမိခင်ထော်ဆောင်းမှုလည်းထိုကာလအတွင်းမှပင်ဆုံးပါသွားခဲ့သည်။ထို့ပြင်သူမနှင့်အရင်းနှီးဆုံးအခင်ဆုံးတငယ်ချင်းများနှင့်မိတ်ဆွေတိုင်းဝိုင်းကပါသူမကိုရှောင်ဖယ်ကြ၍ရှင်ပွင့်မတက်ခံစားရသောစိတ်ရမ်းများအားလွတ်ခါပောက်ကွဲပြစ်သည်။ အစိုးဆုံးကသူမချစ်မြတ်လို့ရသောဇေယျဇော်ကိုရိုင်းသူမ၏နိုင်ကြသောဘဝအားရက်ဆက်စွာနှင်းချေလိုက်ခြင်းပဲသူမထောင်ဝလွတ်လာပြီးသိမကြခင်ကုမ္ပဏီတစ်ခုမှအလုံးဝင်ရှောင်ဖြစ်သည်ကန်စိုးစော်ပင်ထိုကုမ္ပဏီ၏လူတွဲစစ်ဆေးရေးအဖွဲ့ထဲမှဇေယျဇော်ပါလာခဲ့သည်ထိုကုမ္ပဏီကဇေယျဇော်၏မိဘများရှယ်ယာတဝက်ပိုင်ဆိုင်သောကုမ္ပဏီသူမအောင်မြည်သည်နှင့်ဇေယျဇော်ကချစ်ချင်းပင်ပယ
mình bảo vào đi liền nè, thì nè áo xào mà là tiếng miền nụ, vậy nè bà ấy mình biến cho tòa bà. Thôi nè gà, tụi má tớ tế vô thì chẳng sẽ biết lại đi. Thế đó, tớ khen sáng ý, chạy mì yá lại về, bà má rồi mà phía. Hồ chạy ngay lê truyền mà bè, tụi má, yếu xa mô đi nè mù trẻ, phía xế truyền tớ chờ, lì khả nè yá tòa đi. Ở chá mà, tớ khen sáng ý gà, tụi bà bà tớ tớ lâu, nhìn bà sốt biệt tớ xe yá yá xong lô yế. Tế đi thì, tớ mà ả xí vã phiền, nế thẳng tòa bộ, tụi má thầm mà, huyền chá đáng mà nế tớ chăm phía đi. Tớ tớ lòng phiêu dễ nghe rè, tớ mì yá bà vã ô, nhìn nhá xe vi mà, tớ bà vã ô, biểu biến nó mê rè là. Tụi má nà nà chí chí biểu yên, tụi má xe mà, huyền chá nế đi, nì khen ngô xoay thù vi, đáng xô lại bà đi. Chứ mà, ế rì bì nhá ô, chuẩn chá chí chí tớ chí nè. Tớ mì, mà khó xa mà nè, xin bà xanh lè đàn lù là. Ô, tớ mì lê yê, mê má tòa kê ra bà. Ngô bà nè, ngô mẹ xa, anh ta tòa lại bà. Thọ khen xa yì, thì chê nè thì yào là mà. Chà mà lâu tên nà tức khu vè xì yò rè. Xuyên ngà, mùi kè rè, xuyên tà mì gà, xuyên lò vè lù lì mà phì à mè. Ê rì lù lì mà bà bà nè, chà mà ai phù xì mù ô, mà xì mà chên, sà sò kè rè, lù tà chò gò lạ tò bè à mè. Thì đó, xuyên mà xì yè, bì nhà gông, tò chà tè mà tò khen xa yì. Ê là ô, xuyên nhìn xa yè, chà mà gò rà, xuyên ô thang nè bò bì mè. Xin lỗi khai rè, bí mù rè nè, chàng tất tất lùi yè mè xì xì yàng mè. Nào xong nò, thờ khen xa yì lè khen lại yà đi. Tù mà lè, tông nè đà gà là truyền, truyền truyền bà nè tò lù lì mà tè yà phì khè yà rà đi. Nhà nô, truyền rè nè nè bì, thà mè chò ô, tù chì tòa mà, thì rì vè ngà, mì bè bì ô ô kì bìa gà đi phè chà đi. Phà lô mà, xà mè yà là ông, tù khà nè bì phì vè, thà mè chò ô à, thò tà tà chì kàn bà bì lì rà đi. Chế sâu bí vi rong á ô, chè vè lô, bèn chè mè thà gè bà nè. Sà ngà yè tà khà lào, lén lè lá rè, lá mèng chì lù bè phì phì, chè sà mà. Tà chèn bè bè, tà sì chè chè, à chèn dè yè, tà bì tà wàng chì nè, thay thay nhì nì rà bè mè hò lá. À rà chà ngà ô, lá mèng lù bè chì bà, chè vè lù bì mè thà bà nè. À khán xì,
Mana ayah tak kerja, ni kong tu banyak lom ni tapi ni masih teh temui pika. Ni mesti time dah pilih ni. Karena kosoi akuan ni lala kopi lepe sangat ni jah. Di mana kosoi dan lawan macamaya tapi tu kosoi kan macam yang pika kosanya tu kan negau hayon ni hayu lezat ni kalah di. Hai, pia tu lagi yo. กูใช้เมียนาวแล้วนั่งลงศาลาดามีอะไรเพียงข้างหน้ากับพี่มีอยู่กูใช้งาเลี้ยดันให้เป็นตรีเบดีมาพูดหน่อยกว่างานเนี่ยกูสอนเนี่ยแต่ไม่มีเรื่องเนี่ยไม่ใช้งาเวสังพี่พาลูกจ้าเลยหาชีเอ็มมาเวชาชีเอ็กว่าตัวใช้งาด่าสังตัวน้ำมันเลยตัวเลยเสมอเลยไม่ยันไหนนอตเพียงกูสอนแค่แม่แล้วจีอย่างใดจีบีเลี้ยเพื่อใช้แม่ใช้ลากันเลย ใช่นายมาแล้วกันเนี่ยโนดีไปไหนล่ะบีเอ็มเลยมาไหนจ้าพารีเอจีนี่เลยไม่ติดอ๋อโนดีพามาเอ็มจีบ่าวท่านเอ็มยังดีแล้วไม่มีอีช่างนี่ยาละที่มาไปไหนล่ะยาละเอ้ฮะงานเมียนามาเข้าผู้ที่มันเนี่ยเอ้ยท่าลาบีกันเลยก็จะมีอยู่จีเมื่อลงด้วยไปป่าวจะเนี่ยยาละที่ยาเลยไม่กัง อ๋อปอจีจีเอาจีจีพาจีจีจะสร้างเรื่อยไปเพียงนี้ล่ะเอริสร้างได้ที่ท่าบีไม่เลี้ยงช่างนี่ยาละโทรค่ะโนดีก็มีสร้างทุกตัวโมจิลาบีสร้างมาบ่มีแมงอ่ะจะสร้างเรื่อยจะทาราอู้ฮึเอาละตัวมาเปลี่ยนมาเมียนเมนจะได้ทำมีกันมีแมวช่วยอยู่บีจีไรดีไอ้ตัวโลจีเอาเลยพามาไม่ได้กูอยู่ไอ้ยูไอ้ได้มีเปลี่ยนจักร แม่มาอ่ะไม่อยากเอาใจเอาบีปีเนี่ยฮะมันนี่ก็มาไม่อยากเท่าไหร่โมส่วนมาอากูจะคุกคุกเยอะจัดแต่จ้าลูกใครสั่งจีอ่ะมาอ่ะแม่ไม่พินิจอะไรแม่ไม่ชิลูอ่ะมาทบลองอ่ะข้างนี้อ่ะเอร่ามีอ่ะติดตลอดทั้งโลกเลยบ้าละโอ้ติดตลอดเลยลูกละภาษาอังกฤษเลยหลายบทไม่รู้ใช่ไหมพี่มาลีฮะที่เอเทก็สรุปว่าลมอารมณ์ตัวกูนี่ดังมาเลยอันนั้นเนี่ย ทุกสักลองอารมณ์มุดอะไรสุราจะมาเทวารีตีบาดีตัวเลดีดีแต่แกพี่แม่ยังโน่ลาเขาสร้างในเขตจิมพิจังก็สรุปก็สร้างโน่ไม่เลยตีบาดีอยู่เฉยๆแต่เดี๋ยวจะคุยเช่นเดียดีคนนี้อาเกี่ยวเช่นตัวบีละอ๋อชื่นตัวบีพามาแล้วไม่ติดเนาะจะเสียอีตัวอาดีโลบาเบอ๋อแล้วพี่ตั้งใจยัง กาฟิตาเคยวิโกไว้โกไว้อยู่เพราะเสียชีโลจริงเลยโนดีคุณลองเนี่ยกรรมนี้มาโกไว้เอลวิมาละฮะเป็นเนี่ยเยอะไรไปเลยถ้าสมมติแผ่นไรเคยเลยโนดีเขาตาบีอันแกเนี่ยเหมือนด้วยไปไหมที่เนี่ยจะเยอะเท่าไรไหมเนาะหันตาไรดานโนดีอะท่านเนี่ยเอ็ดเล่าเลยว่ามันละเฮียบาร์เลยโนดีอะอุลิวังเลยไปฮะอ๋อเปียเลยเอริกรรมนี้อะแมเนจเจอร์อุสยาสวะโกไว้เนี่ยลองว่าชุดสบายฮัลโหลละ อ้าวยังไม่ชุดอะไรอุ้ยเสียสบายตีละฮันเนี่ยดูอะไรมีอะไรบีฮัลโหลชีเดลูละโฮเลงาอูรูดียากาเลบิอูเลยแมเนจเจอร์ก็กังทงสุเรลุเน่จะพูดเสียงเนเวสุลาโทรสักการ์มีนูเบียร์ราหูตุ้มเบียร์จินโตเล่โทรดูลีลเวียร์ยินโทรมิโอตมียาตรียาไลเดดีโนดีตัวเราไหมอ้าวชาวลัวด้วยลูกอเดสายเวสารโนเซนเดลูทาราบอนอ๋อโอเคเจสเวนโนดี โนดีเนี่ยสกับพี่บีตุลพี่ใจเนี่ยคุณทายองชีเดดีก็สอนเนี่ยก็สายโน่มองก็กองเนี่ยยาวละกะแต่คู่คู่ไม่ใช่ไม่ใช่มีชั้นเนี่ยดีแต่สู้สู้ไม่นานด้วยเนี่ยทางยาดีก็รู้ไม่นานเลยมาคำชาวละก้าวหน้ามาละกว่าชีเวชีเวทอดาพี่เคยโตก็สอนทำมาทอดาดีเสียสุดทำมาใจยาวีไม่เมตต์ดอลเลนตัวบีโฮปาพาพี่ลุเลยก็สอน ฉันเอาเลยเปลี่ยวเปล่าเลยขมยาไปเปลี่ยวอะไรดอกผู้ชายอ่ะเปลี่ยวเราเปลี่ยวเธอเนาะเปล่าไปอ่ะเธอแค่บ้าไปแต่เลี้ยงใจจังมากันบอกมาละอเมริกาเลยกันกางรูดูขามยาวจ้ะอืมเอ้าเปลี่ยวเปล่ากูสั่งยาไปพี่ได้เลยแล้วพี่ยังมากว่าฮู้ฮู้เฮ้กูสั่งรูดูเปลี่ยวเปล่าอ๋อยังไม่ขัดตัวตัวเป็นแล้วมาไล่บีกูสั่งสักเอาเงินดี โทรเข้ามากูสั่งยาที่โลกว่าหารถคันชื่อจะไปกับบ้านนับปุ่นกิสาที่ยังไม่好了อืมเอ้อาเกสาด้วยหันเนี่ยกูสั่งเนี่ยทับดูแลเฉลยสุราพอทุกผู้สั่งเพียงใจกว่าหารถที่นั่นโนดีเล็บกว่าทับไปไม่ได้ชาชินเลยไม่เอาอากูร่าเลยไม่ยี่ยานเนี่ยสุรก็อากูกูร่าบอกว่าที่นี่หายยามยามนี่มากว่าดีมียาไปเข้าละไปดูเลยมาล้อเนี่ยเปลี่ยนไหมบ้านป่าเชียงไปดูสุราแท้
ီပန်းနှစ်ပွင့်ထီတော့200စလုံးဆိုတဲ့သဘောဖြစ်မနေဘူးလားအမှန်တော့မဖြစ်တင်တာပဲတယောက်ဆိုတယောက်ပေါ့အဲ့ဒါကြောင့်ငါနဲ့ကိုစောနဲ့တိုင်ပင်ကြရဲဒီပန်းပိုင်ရှင်ကိုကို့နီကို့ဟန်နဲ့အမိဖန်ဥအောင်ဖန်နိုင်တဲ့သူယူကြီးကောင်းတာပဲမင်းကြီးရောပဲကောင်းဒီမနက်စောင့်ဖန်တဲ့အချိန်ပန်းပိုင်ရှင်ရပါတယ်ဒါပေမဲ့စောင့်ချုပ်ကြီးနဲ့ကွာဘသူဘဝဆိုတာလုံးဝမမြင်ရတာအဲ့ဒါနဲ့ငါနဲ့ကိုစောပါဥရလူဆိုပြီးပြေးထွက်ပြီးဖမ်းကြတာနှစ်ယောက်စလုံးဖြိုင်တူမိကြတယ်မိမိချင်းခြုံနှားရဲ့ဆောင်လဲဖွင့်လိုက်ရောတကယ်ပဲနိုတီလားဘယ်ကလာကွာလမ်းထဲမှာနိုးစီခွက်ကိုဆွဲပြီးရှောက်သွားနေတဲ့မဆာဦးကြီးကွာဟမ်ဟာမလွယ်ဘူးဝါကြီးငါတို့ကလမ်းပြီးလွတ်ပေးလိုက်တာ ਉਹ तू ကငါတို့လက်ကိုပြန်ဆွဲပြီးဖူးစာရှင်ရှာနေတာအခုမှပဲတွေ့တော့ရလုံနေလို့မနေ့ရုံးကံပြီးပြေးလာရတယ်ဟာတိတ်ချင်းနေမေးပါအောင်အခုအဲ့ဒီမိမကြီးပြန်သွားပြီလားမပြန်ဘူးအစာအဝံကမှငိုပြီးကြံနေဟာဒုက္ခပဲအဲ့ဒါကိုဘယ်သူတွေ့သွားသေးလဲတယောက်ဖဲတွေ့တာပါကွာငါတို့အစာရှိတိုက်ကယာယီမှုတယောက်ထဲပဲဖျားကုမ္ပဏီအစာဦးပဲရှိကားရဲ့ကွင်းနဲ့ချိုးဝင်လိုက်ခတဲ့ကဈေးရစော်ကြီးကားဆိုတာလောင်းရဲနေပြန်ရောက်လာပြီပေါ့သူမတယောက်ထဲခံပြင်းတာမျက်မှုများနှစ်ဖြင့်တီတိုးရေရွတ်လိုက်ပြီးအလုံးပိတ်ထားသောဘေးတကားမှန်ကိုတဝက်လောက်လျှော့ကာချလိုက်သည်ကုမ္ပဏီအဆောက်အဦးဤမြင်းကြီးထက်အဝင်ပါစီတို့ခုံတိတ်ခါကြီးစွာရှောက်လာနေသောဇေယျစော်ကိုကြည့်ပြီးသူမ၏နှက်ခမ်းနောက်လေးကွင်းညွယုံလောက်ပြုံးဖြစ်သွားပါသည်ငါအတွက်ခွင့်ရရှိအောင်မှာပါဇေယျစော်ရဲ့ဒါပေမဲ့နင်ကန်ကားမာတယ်ငါသာအခက်အခဲဖြစ်မသွားရင်နင်ဒီလိုခြေလမ်းမျိုးနဲ့ရောင်းတက်နိုင်မှာမလားလို့စိုးရိမ်မိသေးရဲ့ငါရှာရတဲ့ဒီချက်ကနစ်ကိုဝါလာလို့တောင်ထင်ရတယ်နှမျောစရာကနင်စင်ကာပူကပြန်မရောက်ခင်တပတ်လုံးငါအပိုင်ရိုက်ထားတဲ့ခွင်လေးပျက်စီးသွားတာလေးပါပဲဒါပေမဲ့သေချာပြန်တော့ကြည့်ရလဲငါမရှုံးသေးပါဘူးငါတို့ပွဲမပြီးသေးပါဘူးလေသူမရဲ့မြင်ကွင်းနဲ့ဇေယျစောပြောက်ွယ်သွားမှဘေးတကားမှန်ကိုဆွဲတင်ကကားကိုဘိန်းလိုက်ထွက်လာခဲ့သည်ဒီနေ့တော့မွေးရတဲ့ဒီချက်ကလေးကိုရှာပြီးကကြိုးအစ်စ်တွေတက်ပေးရအောင်မယ်သူမြင်းသည်နှင့်မိထူဆိုင်တဲ့ကကာမလေးနှစ်ယောက်ပြုံးစီစီဖြစ်ကုန်သည်အင်းလေမှတ်မိလောက်ပြီပေါ့အကိုကြီးထုံးစံအတိုင်းနှစ်စုံမဲလားအေးကွာငါလဲတခါရဲ့အစုံတရာလောက်ကူတိုင်းကာမလာလိုတောင်စဉ်းစားမိပါတယ်ပြောရင်းနဲ့တကောင်စရင်မှတ်ပုံနေနဲ့ရဲစခန်းထောက်ခံစားထည့်ရသောပလတ်စတစ်အရာမိထူစပ်ပေါ်တင်ပေးခဲ့ရအပြန်ဝေယူမည်ဟုပြောပြီးပလက်ဖောင်တိုင်းဆက်လျှောက်လာခဲ့သည်ရဲစခန်းကရဲကြက်ကြီးဆိုရင်သူ့ကိုတွေ့သည်နှင့်ဟာထောက်ခံစားလုံးမနေပါနဲ့တော့ကွာမင်းမှဘာအပြစ်မှမရှိဘူးဆိုတာငါတို့ရဲစခန်းကလုံးဝထောက်ခံတယ်လို့သာပြောလိုက်ငါနဲ့ဒီနှစ်ထဲမင်းတယောက်ထဲကိုထောက်ခံစားလုပ်ပေးရတာဆက်ကူတပိတ်သားလောက်ကုန်နေပြီ50သားလောက်ပဲရှိမှာပါဦးရဲ့ရာလောက်ပါအလောက်ခေါ်ရဲ့လူတွေကလည်းမလွယ်ဘူးဗျထောက်ခံစားတဲ့ကရက်ဆွဲကတပတ်ကျော်နေရင်ပဲတိတ်လက်မခံကျင်ဘူးအဲ့ဒါကြောင့်ရက်ွက်လူကြီးတွေကတော့မြင်းမင်းရက်ွက်ရုံထဲဝင်လာသည်နှင့်ဆာရွက်တွေသိမ့်ပြီးပြေးရတော့မလိုလိုပြောနေကြပြီသူလည်းဘသူမှဒုက္ခမပေးပဲအလောက်ကလေးတစ်ခုလောက်အေးအေးလူလူရခဲ့ချင်ပါသည်ထို့တော်လည်းသူ့ဖြစ်သူပြန်တွေ့တိုင်းဟိုတုန်းကအစိုးရစွလွန်လင်းဤတခြင်းပုတ်ကိုဆိုကျင်သည်ဒီမျိုးလုံးဝိုင်းလေးတွေကြောင့်ယခုလေသူ့ဒုက္ခကမျက်လုံးပင်စီစစ်ရွေးချယ်သူများအတွက်သူ၏ပညာရည်ချင်းအသက်ရုပ်ရည်စာရိတ္တလူမှုဆက်ဆံရေးဘာတစ်ခုမှညှင်းဆဲရမရှိပြဿနာကမျက်လုံးဖြစ်လေသည်မျက်မှန်ချွတ်လိုက်သည်နှင့်ဘာမှမမြင်ရတော့သူ့မျက်လုံးရှိကိုသူတို့အလောက်တော်ဝင်များခွဲဝေပေးရမည်ကိုအလွန်ပဲစိုးရိမ်နေကြပုံရသည်ထို့ကြောင့်အလောက်လျှောက်လိုက်တိုင်းမျက်လုံးမှတွင်ဇလန်းဆုံးကယူကျွမရဖြစ်နေခဲ့ရသည်ဒီတစ်ချိန်တော့ကိုဆိုင်စကားနှင့်ပြောရရင်လုံးဝအရှုံးမပေးနိုင်တော့ပါကုမ္ပဏီပိုင်ရှင်ကနိုတီဦးလေးဖြစ်ပြီးတူမတော်သောနိုတီကိုရန်ချိတ်ဆက်ပေးမိဖြစ်ပေအလောက်ရဖို့တေချာသလောက်ရှိနေပါသည်ထားအောင်ကန့်ကွက်ကြပြီးပြန်ထွက်မသွားရဖို့မျိုးလုံးပြဿနာရှင်းရမည်မျက်မှန်မတက်ဖဲမျက်ကပ်မှန်နေသားဆိုရင်ဘာပဲပြောပြောသဘောကျဖို့တေချာတယ်နိုတီလည်းသူ့လေကုမ္ပဏီမှာအလုပ်ဝင်နေပြီမို့အလုပ်စစ်လုပ်တဲ့အဖော်လော်လေးရှိကပျော်စရာမြင်မင်းသူ့အတွင်းနဲ့တူကျင်းနေပြီးရှောက်လာခိုင်းသူဤနောက်ကျောရဲ့တခုခုဝင်သွားသလိုခန်းစားလိုက်ရသဖြင့်ရက်ခါဘောင်းမီရဲ့တွန်းဝစ်ထားသောစပိုရှယ်အောင်နာစာဆွဲထုတ်မိပြီလူတယောက်ကဘေးတိုင်ဝင်ဆောင်တိုက်ချလိုက်သဖြင့်ကားလမ်းဘက်ရိုင်းထွက်သွားသည်ထိုခိုင်းမှာပင်လုပ်ပါအောင်ရှင်ကဲကြပါအောင်ကျမဆွဲကြဖြတ်ပြေးသွားပြီ
हा बमा ले हे लाओ बा ဖြစ်တာလေဆွဲကြောဆွဲကြောလူပြေးသွားတာကဲကြပါအောင်ခလန်းလန်းစီမမင်းကလေးတယောက်ဆူဆူဝါဝါအော်တဲ့ကြောင့်မြမင်းမအူမလဲလှမ်းကြည့်ရင်သူ၏အင်းအကြောင်းဆွဲထုတ်ခါခါချလိုက်သည်ဟာသူ၏ဖနောက်နေရနာသို့ဆွဲကြောတကောင်ရှော့ကနေပုံကြလာခြင်းကမွေဝေးတကောင်ထွက်ကြလာသလိုထခုံမတက်လှမ်းဖြတ်သွားမိသည်ခလန်းလန်းစီကဆွဲကြောဖြတ်ပြေးလို့ပါအော်နေတဲ့အချိန်ကြီးမှာသူ့အင်းအနောက်ကျောတွေကဆွဲကြောထွက်ကြလာခြင်းကြောင့်မြမင်းဆွဲကြောကိုကောက်ယူကြည့်ဖို့နေနေသာသာထိတ်ထိတ်ပြပြနဲ့ဖေးဝဲရအိုမလုံးမလဲကြည့်ရင်နှောင်နှရင်တွေပါကားထွက်လာလေသည်ထိုချင်းပလက်ဖောင်းပေါ်ဆောက်အဟောင်းတွင်ခင်းကျင်နေသောမိမကြီးကသူ့ကိုသတိထားမိသွားပြီးခြေထောက်ကဆွဲကြိုးကိုတလှဲ့သူ့ကိုတလှဲ့ကြည့်ရင်ဟဲ့ဟဲ့ဟိုမင်းကလေးဒီမှာဆွဲကြိုးဆွဲကြိုးထွားပြီးမြမင်းလက်ဖြံပြီးထွက်ပြေးရမလားဖြေရှင်းရမလားစဉ်းစားတွေ့ဝေနေခိုင်မှာပဲလူအုပ်ကြီးသူ့နာသူ့ဝုန်းငနဲ့ရောက်လာကဝိုင်းထားလိုက်ကြတော့သည်ဟာဟုတ်တယ်ဟေ့ဒီမှာဆွဲကြိုးကိုအပြေးကောက်ယူပြီးမြှောက်ပြသည်မိန်းကလေးတယောက်ကဆွဲကြိုးယူကြည့်ပြီးဟုတ်တယ်ဒါကျမဆွဲကြိုးပဲဟမ်ဒါဆိုဒီကောင်လစ်သမားပေါ့ဟာမဟုတ်ပါဘူးဗျာအဲ့ဒါကျွန်တော်အိမ်ထဲကထွက်လာတာပါကျွန်တော်မသိပါဘူးဗျာတကယ်ပါဟာဒီကောင်မလေးလှည့်ပင်ကဆွဲကြိုးကမင်းအိမ်ထဲအလိုလိုရောက်လာတာပေါ့ဟုတ်လားဟုတ်ပါတယ်ဗျာအဲ့ဒီအတိုင်းပါပဲအလကားဒီကောင်ယူချင်အောင်ဆောင်နေရမိုင်းထုဆန်းအိုးမလုပ်ကြပါနဲ့ရှင်ဒါသူလုပ်တာမဖြစ်နိုင်ပါဘူးအော်ဟိတားစီတန်နဲ့အတူအလစ်တုံးဝင်လာပြီးသူ့ရှိကပိတ်ခါလိုက်တော့အမျိုးသမီးကြောင့်ထုချင်နှစ်ချင်သူတွေတစ်ချက်တွန်သွားကကြည့်ကြသည်မြင်းမင်းလည်းသူ့ရှိကကျေးဇူးရှင်ကိုအာကိုတကြီးကြည့်မိသွားသည်စတိုင်ကြပြီးချောမောလှပတဲ့မင်းကလေးအတန်ကလည်းသူဆွဲလန်းနေတော့ဆွဲလဲတန်လေးမမြင်လို့ဘာမှမစိုးရိမ်ပါနဲ့ကိုမြင်းမင်းရှင်မဖြစ်နိုင်ဘူးဆိုတာကျမလောင်းရဲ့ဟဲ့လောင်းဒါငါမိတ်ဆွေนี่ซวยโจဖြတ်ပြရာသူဘလို့လို့ဖြစ်နိုင်မှာလေဟောသူသူ့အိမ်ထဲကထွက်လာတာတဲ့မမကြီးဟဲ့အလေးတော့သမားကမလွမန်းသည်လို့သူ့အိမ်ထဲပြစ်ထည့်သွားတာရောမဖြစ်နိုင်ဘူးလားစဉ်းစားကြည့်ပါဦးတိန်တသားလောက်ချမ်းသာတဲ့ဒီလိုလူမျိုးကတသိန်းနဲ့ညီဆွဲโจဖြတ်ပြရဲ့သူဖြစ်နိုင်မလားမြန်တို့ဤစကားတစ်ခုကအစွန်ကြီးလောက်မို့ပြင်ထားသောသူတွေကိုနောက်ဆုံးသွားစေလေသည်ထို့နောက်သူမကပင်ကဲအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့ပစ္စည်းလည်းပြန်ရပါပြီသူကလည်းကျမရဲ့လုပ်ငန်းမိတ်ဆွေပါလာလာဝင်သွားချရအောင်။အော်ကိုမြင့်မင်းလာလေ။ညီမင်းလည်းယခုမှပင်အသက်ရှူဖို့တတိယကလေဘူးတစ်ချက်မဟုတ်ထုတ်ပြီးညနှုန်းနဲ့တူလိုက်ပါလာခဲ့တော့သည်။ကျေးဇူးပဲမမြင့်တော့ဒီလိုအောင်လဲဆိုရင်ကျွန်တော်ရဲစခန်းကိုအသက်တောင်ပါမှာမဟုတ်ဘူး။ဟုတ်တယ်ကျမလည်းတရားလှမ်းကြည့်မိလို့ပေါ့။ဒါနဲ့ကိုမြင့်မင်းဘယ်လိုလာတာလဲ။ညမှာသွားလို့မလို့။အော်ဟုတ်သားပဲ။ကျမထားအောင်မေ့နေတာ။အတော်ပဲလာဝင်ရင်ရှင်းမမ။မြမလေးပြန်နှင့်ွယ်။ဒီမှာမမမိတ်ဆွေကိုခရီးပေးထားပြီးခရီးပြက်နေရလေးဆောင်ရွက်ချင်လို့။ဟာရပါတယ်မမြင်လို့။ကျွန်တော်ပါသားပဲ။အိုးမဟုတ်တာ။ဒီနေ့ပဲပြင်းလို့ညီမနှစ်ယောက်ဈေးဝယ်ထွက်တာ။ဘာမှအာဏာစရာမရှိဘူး။ကဲဒါဆိုညမလေးပြန်နှင့်မယ်နော်။ Okay site ထဲကဖုန်းဝင်လာရင်ညမလေးလက်ခံထားလိုက်။အော်မင်းနေလိုက်တာမန်နေဂျာကိုတောင်းထွန်းရဲ့ပြပဖုန်းဝင်လာရင်သူဘာပြောလဲတေချာလက်ခံပြီနော်စိတ်ချမမထို့နောက်လောင်းဝဆိုသောမိန်းကလေးကတက်စီတစည်းလှမ်းတာလိုက်တဲ့ဖြင့်သူနဲ့မျက်နှာတို့ဆက်လျှောက်လာကြသည်ကျမကရှေ့ရလမ်းတွေထဲမှာရထားတာကျမတို့ပထမတစ်ခါအော်ရာလောက်ထားတဲ့ဆိုင်ကိုပဲသွားကြမယ်လေမြင့်မင်းခေါင်းနှိမ့်ပြရင်အတုံအာနာလိုက်ပါလာတဲ့ဖြင့်မျက်နှာပြုံးကပီတိဖြစ်ရတော်သည်တော်ပါသေးရဲ့ငါရဲ့ဒီချက်ကလေးအစင်ပြေပြေနဲ့ပြန်ရလို့လောင်းဝင်းနဲ့ဟိုနှကောင်တော့နောက်မှပဲကလပ်ခေါ်ပြီးတမူးအောင်မိတ်လိုက်တော့မယ်။ငါနှလုံးသားကိုခြေသေးခွေလှုပ်ပြီးကောက်ရဖဲရတက်တာအောင်ထွန်းကြီး။အစသည့်ပါလျက်အဆုံးမသိပြာပုံနဲ့ငုတ်တုံမိမှငါဘဝကတန်မြားဥတိုင်းမှလားဆိုတာနားလည်ရပါတယ်ချစ်သူ။ဖားရဲဟိုကိုကြီးအော်အော်နေတာနင်ညံကောင်းလို့ငယ်။ငါညံနေသွားသလားကွယ်။အခန်းကိုဝါရှိတပတ်ဆိုတကြံအောင်ကြတော့မှာပါလားကိုဆိုင်အခန်းရှိထွက်ကလက်မြခါကော့၍အညာဆက်နေခိုက်တဖက်ခန်းမှကိုစောမင်းဝဲထွက်လာကအခန်းရှိစတီကုံမှဝင်ထိုင်လိုက်သည်ထိုင်ရင်းကတခုတည်းရသွားသလိုမျိုးဇပွဲပေါ်မဝွင့်မရေလှဲကြည့်မိပြီးမှတက်ပစ်ဆိုင်ခါကျုပ်အပြင်ထွက်ချင်နေတာကြာပြီဗျမဆာဦးကြီးများရောက်နေမလားဆိုပြီးမထွက်ရတာခမရအတန်ကြမှာပဲဟာမနေ့ညအရောင်အဆောင်ရှိဝိလေဝိလေလုံးနေလို့ကျွန်တော်ရှေ့ဘက်ကမဝင်ရဲပဲနောက်ဘက်ကနေလှည့်ဝင်ရတာဗျ
ဟုတ်လားကြောက်တော့ကြားဖင်ကုန်ပြီနဲ့တူတယ်ဗျာဒုက္ခပါပဲမဆောက်ဥပါဗျာဟာမဆောက်ဥတာတွားကုန်ပြီလို့ကတော့ဒီမှာဒီမှာဦးလေးတို့ဟေးဟေးဆိုပြီးကိုစောတို့ဖြန်တူလှဲ့ကြည့်ဈေးညလောင်ရဲနာပြင်ဘက်မှာရှင်းနေတော့နိုဒီလေးကိုတွေးလိုက်ရပြီနှစ်ယောက်သားအသက်ရှူရခါငေးကြောင်ကြသည်ဟိုကိုဝါကြီးကိုဝါကြီး ချက်လောက်ခေါ်ပေးပါထိုကမှနှစ်ယောက်စလုံးဖြိုင်တူတက်ဝင်လာကြပြီမြင်မင်းခန့်ပဲလှည့်ကကြည့်ကြသည်ဟာအေးငါတို့လည်းမနေ့ကမဆောက်ပြဿနာကြောင့်ဒီကောင်မေ့နေရဒီကောင်မနေ့ကပြန်လာသလားဟင်ငါကကျွန်တော်တို့ပြန်ရတော့လဲသူအခန်းကတော့တန်းလန်းနေပဲဟေးဒါဆိုဒီကောင်ညကပြန်မအိပ်ဖူးနဲ့တူတယ်ဒုက္ခပါပဲကိုဝါကြီးကတော့လုပ်ပြီသူမှညီးတွားလိုက်၍ကိုစောကကိစ္စရှိလား သူကိစ္စလေသူ့ကိုအလုပ်ပြောပေးဖို့ဒီမနေ့ချိန်လာတာဟာဒါဆိုဒီကောင်လုံနာဖို့ကွာကိုလုံရဖို့ကိစ္စလေးလေးလေးဆဆရှိရမှာပေါ့ဝါကြီးအကြောင်းပြောမနေစမ်းပါနဲ့ဒီကောင်ကဘာတစ်ခုမှအလေးထားတာမဟုတ်ဘူးအခုလဲဘယ်သွားချုပ်ပြီးအိပ်ပျော်နေလဲမသိပါဘူးဟာအဲ့ဒါတော့မဖြစ်နိုင်ဘူးကိုဝါကြီးကအဲ့ဒလိုလိုမဟုတ်ဘူးသူပြန်လာရင်ပြောလိုက်ပါကျမရုံမှာအဆောက်မယ်လို့အေးအေးပါ တို့ဒီခြာကနဲ့လက်ထက်သွားမှကိုဆိုင်အန်ဂျေဘီလက်သေးထောင်ရသည်ပြီးမှကိုစောကိုပြောပြသလိုနှင့်ထွေထွေလုံနေရာတောင်မြင်ကလို့ကျုံလုံးလေးကြက်တာတောင်မရဘူးတော်တော်ပဲငါတဲလေးမပြောချင်ဘူးခမရအဲ့လိုစိတ်ကောင်းမရှိလို့မိမမရတာအလိုပါခမရလိုစိတ်ကောင်းရှိတော့ရောကိုစောပြန်ချေပတ်ဖို့အလေအဆောင်ဝင်ပတ်မှမဆောက်ဝီဝင်လာသဖြင့်တချို့ရဲထပြီးကအခန်းတကဆွဲပိတ်ပြီးတော်သည် ဖာလေဟာဒီလူမြောက်တည့်ရဲ့ဘာဖြစ်သွားမှမသိတော့ကိုစောကြောင့်ကိုဆိုင်ဒူဒူထားရ။အိုးမရဲ့ဖူးစာရှင်လေးဟိုက်။ဝှေ့ပြန့်လုံးတော့ဆောင်းရက်နဲ့အိုးအားရပါရရှူရှာရင်မကြုံစဘူးထူးကဲလုံးနဲ့ဆောင်းရသည်ပဲဟူတွေးကဇင်ကလေးနဲ့ဆက်ကွေးဖို့ဆောင်းကိုလေပင်ထိဆွဲကခြုံလိုက်သည်။တိတ်စိတ်သောအခန်းလေးရဲ့တရှူးရှူးမိသန်လေးကလည်းတွန်းနှင်းစွာပေါ်ထွက်နေ၍ ပြောင်းလေရဲ့ဂီတတန်စေလေးတောင်ကြောက်ရသဟာလို့ဖြည့်တွင်းနေခိုင်သူဤကြောဖက်စီမှဤကြလာသောနှွေးထွေးနှူးညံ့မှုကြောင့်မြင်မင်းမျက်လုံးတွေပြူးကျဲကားသွားသည်ဖို့တော့ထားပါလေဖဲနေရလေထိုခိုက်မှာပင်သူဤခန္ဓာကိုယ်ရဲ့တအီးဤရွှေလျားနေသောအရာမှာငုံညံ့သောလက်ဖွားတစ်ခုဆိုတာခံစားလိုက်ရမိသည်နှင့်တပြိုင်နက်အသက်ရှူလန်းကြောင်းနှလုံးသဲဆိုင်တွင်မြောက်ခနဲခုန်တက်ပိတ်ဆို့ပြလိုက်သည်လား ဖျားသခင်ဖျားသခင်ကဲတော်မူပါမြမင်းအသက်ကုန်ထပြီးစောက်တရားမဲ့သောစိတ်တွင်နှင့်ဂရင်ဘေးသို့လျှောကဆင်းလိုက်သည်ကိုငွေနှင့်နှွေးနေသောဆောင်ကြုံနှင့်မှလွှတ်လာ၍စိတ်ငယ်နှင့်ဖြစ်လာသောအေးအေးတကြောင်ကိုပင်ကြုံပြင်းခန္ဓာကိုယ်ဗလာခြင်းနှင့်မှတိမြင်ကားသွားသည်ဟာတော်ပါပြီဘာတွေဖြစ်ကုန်တာလဲငါဘလိုလုပ်ဒီနေရာသူအတွေးပြက်ခါဘေးဘီဝဲရလှဲ့ကြည့်သည်ပြလက်လက်ခမ်းမိကကြည်လင်သောမြ
ไม่ใช่มีแฟนสาวราศีจึงงูขันอะไรดิมีลุงกูปุ่นลมยาวมามันนี่ก็มีกันเหมือนแต่ท้ายเลยทุกท่านก็หัวเวสีมาเป็นเบียงาซีโมลาดลูจันนี่ยาไปไหมจีเลนชมยาลงหาดิพอสักการ์เรมันนี่ก็สุดๆสักการ์เดสัตว์ตุยอัดวยอายุเนี่ยสุยจังเฮดพี่ มันเนี่ยเจ้าชาวชาวสาวด้วยพี่ตัวบาดีมันเนี่ยเด็กข้าอยากพูดดีๆเลยลูกชายเราเอาเมียนุกุนีไปเกิดดีทุนน่ะเมียก็มันตัวเท่ดีทุกวันนี้จะนี่ก็โหดีๆตัวพี่ดีพี่อ๋อที่เข้ามาเนี่ยสาวสาวเอ็มพี่ยาวพี่ยาล้ำเนี่ยที่เราไม่เสียจำมือพี่ยาเรามาพารีบ้านนี่เรื่องสุราโรตุมาดีมุกามุนีเกวีมุยเอ็นชูบีสุราเพ่แข่งกับกุศลสิยาเจ้าบุญนาวะ ตัวได้สิได้ตัวพลาดจังมุ้ยพลาดจังอยู่กันแต่ละสุราคะแนนเชียงแปะมาสาเจนี่ตัวเวสเอาจีอย่างเพียงตีได้ทั้งสองปีบีบมาเมียเมย์เป็นแต่เด็กแค่แค่สัวใช้ตัวเองข้างไอจีดีกบกยอนเนี่ยล่าจีนั่งหลานนี่ตัวเมียโน่ยเมียนาวเมียโน่กระซิงกระเลียพี่นี่ตัวเสียมียาเจ้าใจเอี่ยมมาเนี่ยวิขาดตัวดีมาเนี่ยกระดิบไปทับบีบีเนาะทับไปลงมาเลยลงมายาว
จะมาพบว่ามาถ้าจีมาส่งพี่เชื่อมุดคู่เว้ยไอ้ตะคู่ล่าลาปะปะต้องเปลี่ยนนายจะมาไอ้ริสยาโก้ลงว่าขวาชาบีไหมตัวมาสกัดแรงติดตัวดิตัวเล่ยังว่าบีน่าทำเนียมาเส้นสายเปลี่ยนดิแต่เนี่ยล่ะมันมาแกงสุดสวยเบี้ยสุดขยันมุดคู่ด้วยมันแกงเนี่ยกูบอกว่าตะคู่ลงกูพี่สิบี มันมาแกงต้องเปลี่ยนละสาเชื่อใจเหรอคู่เราตัวเจ้าตัวมันเนี่ยมองแค่อะไรตัวมาใส่ตัวบอลไปเลยชิชิตัวอีใส่กะตัวมาลูซานาดันถ้าตัวมีเสียดีใจงานเราเราโมโมยูเนี่ยตัวมาเบียดเราเขาเนี่ยก็ขาดลูกเชลล์ในเบรมีคู่ตัวมันมูรอบะชูเล่ไม่ยูรอบะทอบีเป็นโอกาสลูดาเซนเซียเนี่ยลูบีดาซวาในไทยลาดูเพื่อ ดูสิเนี่ยหน้าตาสวยดูขอจีไรดีแม่มาไปดูแม่มาเมนูที่เราเทิดาจะเสียงเลี้ยมันนี่ใช่ไหมทุ่มยามากะตัวอาม่าพอพี่ช่วยสั่งพี่ยังทักเลยดิใช่สิโรเมนูจะนอตะคุณตะคุณเราไม่ใช่เนี่ยตัวมาไม่เนี่ยมากำลังทำอะไรจีดิใส่ในเว็บพี่ยามีพี่มาเอ็มพี่เลยเมนูจะนอชิมละโอ้มาอะไรอยากจะเลี้ยไม่ยามไม่สักละ คู่รอที่เราเว้ไม่อยากเราไม่เมียนุพี่วะพอเราเบียร์มาเลยซาดูเรื่องว่าเราอ่อนเลยเสียใจเนี่ยคุยไม่อยากดูเลยคู่รอชุดวายกามีจะเอาเลทหน้ามาละฮอดด์พี่วะเฮ็ดจีโร่เดมิโกมิวะมาเอาเบียร์บีบีเลยกิซายจะคู่บีด้วยมาสนาใจไหมจะมาก็รอที่เราเก่าสมมติ ตัวเด็กชายนี่ตัวเชี่ยมาตัวมาโก้ช่วยบีตัวเห็นแบบบอลแล้วจะเพื่อตั้งบุญเลยอะเป็นคนส่งบอลข้างตีงาท่าดีจนนั่นเลยเมียนูชิดเองแต่ทำไมเอาซองส่งลายใหญ่เชี่ยมาเว้ยพ่อแม่ไม่มีอะเว้ยส่วนส่วนนั้นพี่เขยที่น่าไปมาแต่ในยาพิเศษอะไรไม่ยอมจีนายเสียอะไรแสดงพี่บอลอะไรร่างชิเขยแต่เชี่ยงาโนดิโอจะไปยัดตัวเขยตัวสุราคุ้มไม่มีตัวตัวเลยชิเนย มันนี่ก็รู้คนเสมีเต็งที่นั่นเลยเป็นแบบนี้ไหมเช่นนี้ก็ในยุโรปีทั่วทั่วโลกจะน่าดีเลยเช่นนี้เลยปีรอปุ่นชิดเลยคุณทัดที่เช่นนี้รู้ไหมน้าโกโย่ฮอริคานาโก้นูเบียร์ยากันเองโอ้ไม่ยอมอะไรที่ชุดวันมาเว้ยแค่ในร่างก็เอ็ดเราเชียร์ดูว่าวัดตั้งแต่ช้าทางเวสาไล่ดูยังไงเว้ยเชียร์เรามีพิกัดแต่สัวเราไม่เหนื่อยแล้วเมียนุย ตัวมาโกเลตัวน้ามาสักแค่ไหนกว่าทัดตัวดิมาเอาเมาท้าภาษาเกาหลีเชื่อมาเลยเมียนุเสียสก้าเพราะว่าตัดตลอดการงานเองดูว่าเมียนุว่าที่เนี่ยที่แกส่งนี่แกเราชินจีเมียนุตัวเปรอะมาไม่นานแค่ตลอดยังสายช่วงมาเว้ยที่โลเลยแล้วตลอดช้าเลยแล้วมูพันนี่ได้ยังเลยเนี่ยป่วยอะไรบีบีเดล่ะไอ้ร่างจังทางเวสันเนี่ยจินนี่ยามาลุจะนอนเบียวละโอ้ลาไม่เบียวเนี่ยมันจ้าจิ้ง ยังไม่จะเช็คยังไงดีพี่มาเกรงเชื่อสิตัวเองว่าสาวกายุบีเวสินไรดีพี่ตัวมาอีกยาวเวนจีอาเขียนบอกพี่เดมิไรดีมาถ้าพาลูกได้ยังไม่มาพี่เวตัวอีกพามีไอเทมมาฮันฟงโอนายุบีฟงขอไรไปดีฮัลโหลกูเสียสวัสดีฮักเก็บยาเกจโนดามเจบีตัวเสกูอาโลมาในดีกูจโนเปียบยาพี่พี่บีถ้าตัวลงวันแล้วมาแข่งบุฮักเก็บฮักเก็บวะ ยังไม่จะเพื่อเบียร์สูดเอาหน้าทางยังโน่หน้าจีไรไปดิอันนั้นแค่ตะคุลงเปียทว่าลงมาแต่พี่ไก่ทาบีตัวหน้าจีนี่ตัวมีเอาหมดสองอ่ะมีจ้ามีเหี้ยมีเป็นทว่าจานี่เลยดิทุนเอาตัวมันยาวเองโย่ก้าวสบีแค่เนี่ยบอกมาสินหลังเขวาดิตัวเลยสกัดและซาตลายดิโอเคที่เว้ยมาจะนอนมาเปล่าเนาะเฮ้ ถ้าฉันกลัวลุงนี่บ้านาจินเสพเห็นว่ากันอยากไปมีลงบ้าจุดถอดตัวแค่ดีถ้าเสร็จมาเป็นเผื่อเช้ามาเพียงแค่ไหนมีบีอยากไปเช้าสีเลือดถอดตัวดีเผื่อไปมีลงบ้าผิววาดวายเวทเท่าตัวอยากให้มาเดินสองลงจุดถอดตัวบีหูตัวดีไรบ้าดีอาจารย์นาดีถ้าเป็นแม่มันน่าจะรู้เบี้ยงเลยตัวมาเย็นในมีเทนเดอร์ในยาดมแห่งอ่ะและเทกาฟงโอไปไรดี ที่ฟงอ่ะก็ประมาณเมียนูต้องเงยเด็กฟงดูว่าด้วยยินเบียเบบจนเอากูเนี่ยมากว่าสาวน่ารักที่ฟงเนี่ยเมียนูจะเก็บไว้เสื้อตัวลูลูยาเรสุยินจนเอาเลยยามาว่า
မရရင်တော့မရဘူးပေါ့ဒါပေမဲ့ဒီကစားကွက်လေးကလူတရားရဲ့စိတ်ကိုဘလောက်ပောက်ကွဲပျက်စီးစေနိုင်လဲဆိုတာမျက်နှာသိသွားတာကိုကျင့်နေစေရပါသိချာတာကတော့ဒီထက်အဆင်မြင့်တဲ့ကစားကွက်တွေနဲ့အလှဲစားခံရတာတော့မပောက်ကွဲပျက်စီးရဲ့မျက်နှာကိုကျွန်တော်ချစ်နိုင်ခဲ့တယ်ဆိုတာပါပဲကဲကျွန်တော်အခုဘာမှမမြင်ရတော့ဘူးမျက်နှာမျက်ကမှန်လေးတွေလည်းမျက်နှာလက်ဆကောင်းလို့ထွက်ကုန်ပြီနဲ့တူရဲ့တစ်ခုပဲမြင်ရတယ်ကျွန်တော်စိတ်ကူအယုံထဲမှာမျက်နှာအရင်လှဦးတော်ပါတော့မောင်တော်ပါတော့ဟင်ရှွတ်သူပါဇက်ပိတ်ခံလိုက်ရပြီစကားတဝက်နှစ်ရက်သွားသည်ပြီးတော့သူမဤရေရွတ်ကိုရှိုက်တန်းပြီးတော့နူးညံ့စွာပြိုကျလာသည့်အထီတွေဝေခံရရင်တော့ချက်သေးသေးကကြောင်ရသွားခဲ့သည်ငါဘာဆက်လုပ်ရမလဲအဲ့ဒီမိကုံးကသူမအတွက်လားကို့အတွက်ပဲလားဆိုတာမသေးချာဖြေစရာမရှိသလိုငုံနေတော့သူမခဏလေးငုံကြည့်နေမိသည်တော်ရင်လှိုက်ခါနေတော့သူမခန္ဓာကိုယ်လေးစီနှစ်သိမ့်ပေးဖို့သူဤလက်တွေတရွေ့ရွေ့မြတ်တက်လာခဲ့ပြီးမှထိဖို့ခက်ခဲသလိုရက်တံငါသွားသည်ခင်မြေရေတွေကကိုလက်နှက်ပေးလာငါ့ကိုနောက်ထပ်ရုံထွက်နိုင်ခွင့်တော့မရှိအောင်ပေါ့ထိုတွင်နောက်မှာသူ့လက်တွေတင်းနေစွာတက်ဝင်လှောက်ရှားလာခဲ့သည်သူမအားသူ့ကိုယ်ပေါ်မှာအသာအရာတွန်းချပစ်လိုက်သည်ထို့နောက်သူမကိုကြောခိုင်ကအခန်းထဲထွက်ရှောက်လာခဲ့သည်အဲ့ဒါမှဒုက္ခမြင်းမင်းဟန်ဟန်ပပန်းနဲ့ထွက်လာပြီးမှထပ်ပေါက်ပမာမှန်းသူမသိသူနဲ့ရင်းနေသောနေရာလည်းမဟုတ်ပေရုပ်တရက်ရှာရခတ်နေသည်ပိုဆိုးတာကမြင်ကွင်းအားလုံးဖြူတူဝါတာရှိငါနဲ့ကွာကိုဘာသာညီးတော်ပြီးရန်တမ်းမှုံကရှောက်လာခဲ့သည်ဒုံအဆန်းကြည့်လိုက်တော့နေရကန့်ဘီရိုမနေညကအိတ်ခမ်းအဝင်ညာဘက်ဘေးမှာဘီရိုရှိနေတာအမှတ်မဲ့မြင်ထားတာကိုသတိရအခန်းအဝင်တကားကိုစဉ်းစားမိသွားသည်ဟုတ်တယ်ဒီတက်တဲ့ဆန်လန်းစာလောက်မှာအခန်းတကားဒုတ်အလလာခြေလမ်းရေတွက်ပြီးရှောက်လာတော့လဲဆောင်းလန်းနှင့်ဝင်တိုက်ခါရက်သွားသည်နှစ်ဖူးကနာနေတဲ့နေရာမဆန်းနိုင်တကားပေါက်ကိုအရေးတကြီးလိုက်ဆန်းနေ၍မျက်နှာရှောက်လန်းကအခန်းတကားဖွင့်မေးလိုက်ပါသည်မောင်ဒီပုံစံနဲ့အဆောင်ပြန်ရောက်ပါမလားမြမင်းအသက်မရှူဘူးမဲခက်သက်သက်ခေါင်းထိန်လိုက်ပြီပီးစီနဲ့သူမဖွင့်မေးရတော့တကားပေါက်စီမှအလင်းရောင်ကွားပြူကထွက်လာခဲ့ပါသည်သတိနဲ့ပုံမှန်လေးလှမ်းလာတော့ခြေလမ်းတွေရှိမှလေကားထစ်ပေါင်းများစွာစောင့်ကြုံနေမှန်းသူသိသည်သူမအခန်းကမြင်းကြီးထက်ကလေးလွာလားငားလွာလားအဲ့တော့မသေးချာသေချာနေတော့လေကားထစ်ပေါင်းများစွာကိုကောင်းမွန်စွာချင်းနစ်နိုင်ဖို့ပထမအဦးဆုံးလေကားထစ်ကသူ့ကိုဆုံးဖြတ်ပေးလိမ့်မယ်ပထမအဦးဆုံးဟာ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 ပထမအဦးဆုံးချစ်မိရဲ့မိမပထမအဦးဆုံးအတူနေဘူးတဲ့မိမပထမအဦးဆုံးကို့အသေးကို့ဘာသာခွဲတဲ့ကောင်မြမင်းကို့ဘာသာအယူတရလို့အဟိယီမောကပြောဆိုရင်ပထမအဦးဆုံးလေကားထိရှိရောက်သွားသည်ဒါအိုမြမင်းသတိထားမိပုံမရမှန်းမျက်နှာသည်ကပြေးထွက်လာသည်မောင်ခဏလေးမြမင်းရက်ပြီးလှည့်ကြည့်သည်နှစ်ခနဲရောက်လာသောဒရန်တစ်ခုနဲ့ကိုနဲ့တည်တည်လေးဘာဖြစ်လို့လဲမြင့်တို့ကျွန်တော်အတွက်ပထမအဦးဆုံးနေနောက်ောက်ကြနေလို့ပထမအဦးဆုံးလေကတိကနေချော့ကြသွားမှာစိုးရိမ်လို့လားကျမလိုက်ဖို့မယ်ခဏလေးဆောင်ပါလားထားလိုက်ပါမင်းအတွက်တိတ်အသုံးမတည့်တဲ့ယောက်ျားပဲနှမျောမနေပါနဲ့ညလုံးထွက်အောင်ညိုက်ထားပြီးပြီပြုတ်ကြပြီးတည်သွားတော့ရောဘာထူးမှလဲနေပါပြောပြီးမြမဲဆက်ချပြီးသူ့မလှမ်းဆွဲကဖတ်ထားသည်မောင်တော်ပါတော့မောင်စကားရင်းနဲ့ကျမသိလိမ့်မယ်သူမစကားရံတွေတိုးလျရပေမဲ့ခွဲခြားနိုင်လို့ဒီနှစ်ပြောခဲ့သောစကားတွေပါမောင်မေးပြစ်လိုက်ပါမကြခဲ့ဘူးလို့ပဲမှတ်လိုက်ပါအခုကျမအစ်စ်ပြန်ပြောပါမယ်သူမစကားဖြတ်ပြီးစိတ်ကိုတည်ငြိမ်အောင်စူးစမ်းခြင်းပုံရသည်သူလည်းတိတ်မထူးချစ်တာတေချာပြီးဖြစ်နိုင်တာတွေတေချာနေသောသူ့ဘဝအတွက်စောက်တရားခက်ခဲမှုကိုနားလည်နိုင်အောင်စူးစမ်းနေရသည်ခင်မြန်တို့ဘယ်ဘဝရောက်ရောက်ခင်မြန်တို့ကဘလို့မိမမျိုးပဲဖြစ်ဖြစ်သူစိတ်ဝိညာဉ်ရဲ့တဦးတည်းသောချစ်သူမဟုတ်လားကျမရှင်ကိုချစ်တယ်မောင်ခုအားစပြီးအတန်ရှင်းဆုံးချစ်ချင်းမျိုးနဲ့ပဲချစ်ဖို့ကျမစူးစမ်းပါမည်။မောင်ရည်တည်မှုမှန်ပါတယ်။တသက်လုံးချစ်ပြီးတသက်လုံးထောင်ဝင်စားနိုင်တွေ့ရမယ်မိမမဖြစ်စေရတော့မောင်ရင်။ကျမနှလုံးသားထဲမှာအညုံမဲဆွဲနေတဲ့အာဃာတတွေမဖြူစင်တဲ့မာမာနာတွေအလုံးမောင်ရှင်မှာပုံချလိုက်ပါမည်။မောင်စိတ်ကြိုက်နေချစ်ပြလိုက်ပါ။ဒါဟာကျမရဲ့စိတ်ရင်းနဲ့ပြောတာပါ။မောင်ကိုချစ်တယ်မောင်နဲ့လက်ထက်မဲမောင်စိတ်ကြိုက်ဖြူစင်တဲ့ဘဝကိုတိဆောက်ကြမယ်နော်မောင်ကောင်းပြီလေဒါမျက်နှာစီကကျွန်တော်ကြားရှင်ဆုံးစကားပါအခုတော့အဆောင်ခဏပြန်ရအောင်မယ်ဩခုမှသတိရတယ်ဒီနေ့ကုမ္ပဏီတစ်ခုမှအလုပ်လုပ်ဖို့ပြောတာရယ်ကိစ္စလေးရှိရဲ့ဗျ
ဟုတ်လားမောင်ခဏလေးပဲစောင့်လေလာကျွန်တော်ဒီမှာပဲထိုင်ဆောင်နေရောမင်းပြီးတော့အောက်မစင်းတဲ့အောင်တော့လိမ့်ကြလိမ့်မယ်ပြောပြီးတော့လက်စွာထွက်သွားတော့သူမရဲ့အရေးတရံလေးကိုမှတ်စာကြည့်ကမြင်မြင်ပြုံးပြီးရင်ထဲမှာလည်းမြို့ခဲထားရမှုအလုံးခြေပြက်ခါပေါ်ပါလန်ဆန်းသွားသည်ထိုစဉ်လေကားတိုင်းတက်လာတော့ခြေတန်နေကြောင့်ခင်းနေရစီလန်ဆန်းကရွှေယူပြီးလမ်းဖယ်ပေးလိုက်သည်ဘသူဘဝရီလဲဆိုတော့သ
ချစ်တဲ့နွေအားလုံးသူမအခန်းရှင်မှာရက်သွားသည်မက်ခင်မြန်တို့ရှိလားရှင်အော်အစင်တင်လိုက်တာကျေးဇူးပြီပြီကျွန်တော်တို့နဲ့စခန်းကိုခဏလောက်လိုက်ခဲ့ပါဗျာအိုကျမဘာကိစ္စလိုက်ရမှာလဲညင်းမမကြိုးစားပါနဲ့မက်ခင်မြန်တို့ကျွန်တော်တို့မှာဖန်ဝရဲပါပါတယ်ခမည်းတော်ပဲမေလာဝန်းနဲ့သူ့ဖို့နှစ်ယောက်ကိုလည်းမနေ့ကညဖန်လိုက်ပါပြီလေးလံမှုဆက်ရှင်မှုနဲ့ရဲကလို့ရှိနေတာကိုမက်ခင်မြန်တို့
ตัวอ่ะไม่ดูเลยเปียจมจมไม่สวยป่ะเย็นนี่อ่ะเลยตึกไม่จ๋าได้โหลที่เปตนาเนี่ยบะลุมาไม่ปัดตะเตะตัวป่ะจมอหมูด้วยจมตองวอยู่ป่ะมั้ยตะคู่รอกูนี่ป่ะตัวอ่ะเมลงอ่ะเนะเตะตัวရှင်ตัวตู่ส่องยาอ๋อไลฟ์โปไปจ๋าป่ะอ่าย่ะบ่าเลยเปียกูนี่ย่ะมาบ่ตัวมาโหละไถ่ค่ะไล่จ๋าพี่เทมมาเลยพ้าอีนูเนี่ยล่ะตัวตัวมาอีละกอกวนเนี่ยมาเอ๊ะเสร็จมาจ้อตัวอย่าตะคู่โหตัวซ้ําไม่ตัวดิ
ကျွန်တော်တို့နှစ်ယောက်အတွက်ဖြူစင်တဲ့ဘဝကိုတကယ်ရလာတော့မှာပါဗျာ။တည်လား။ဒီပြစ်တဲ့စွတ်ကြောပြီးရင်လေအနာလိုက်တာမှရဲ့ရဲတပ်ဖွဲ့ဝင်တွေကကျမတို့နှစ်ယောက်ကိုရုပ်ရှင်တွေတဲကလိုလမ်းဝင်မပေးဘူး။ကျွန်တော်တရားကတွဲခေါ်ပြီးသူမကိုဘယ်သူခေါ်သွားမှန်းမသိပါချေ။နောက်ဆုံးချိန်လေးနှစ်ယောက်တည်းတွဲထားပြီးရင်အဖေမြတ်ကောင်းလိုက်မလဲ။ခုတော့တရားတကွေ ကျွန်တော်တို့ရက်ွက်လူကြီးများကအနာကတစီစီစဉ်ပေးပြီးအဆောင်တို့ပြန်ရောက်လာခဲ့သည်။ဟာမြင်မင်းဖန်မှသွားအိမ်နေရလဲ။ကိုစားရတဲ့မှန်တီတော်လဲသူပြောရုံပြောငါသူ့အခန်းစီမှရဲ့ဆက်လျှောက်လာခဲ့သည်။ဟိတ်ကမင်းကိုနှိုးတီမှသွားတယ်ကွာ။ရုံးကဆောက်မဲတဲ့။ဒါကကိုစားရတဲ့ဖြစ်ဖြစ်ခေါင်းညှိပြလိုက်သည်။ထို့နောက်အခန်းထဲဝင်ပြီးအခန်းတကပြန်ပိတ်ခါချက်ချသည်။လောလောဆယ်သူဘသူနဲ့မှစက
ဒီကနေ့ကျွန်တော်တို့ရတက်တလုံးထောင်းဝင်စာတွေ့စီရမလို့ဆိုတာသိချနေပြီပဲအခန်းအပြင်ဘက်မှာကိုဆိုင်နဲ့ကိုစောရရဲ့ခါစဉ်းစားကြသည်ဒီကဘာဖြစ်လာတာလဲဗျလမ်းလျှောက်လာတာလေဝါတာတာနဲ့အော်ဝါကြီးပါဆိုမှဗျာဇလန်းလေးကိုအဆုံးထိနာစင်ပေးခဲ့တယ်ပရိသတ်များအားလုံးကိုကျေးဇူးထူးဝဲတင်ရှိပါတယ်ရှင် ပရိသတ်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံပါစေဟုဆုမွန်ကောင်းတောင်းမိလိုက်ပါတယ်